YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဒါပါလေတော့ဘယ်လိုတွေလုပ်ထားတာတော့ဒါဒီစင်းလာတာတွေပါရှင်ပြင်းလိုက်တာလေမြီးတို့လစာပေးထားတယ်ဆိုတော့အလကားပေးထားတာမဟုတ်ဘူးကွန်ပျူတာသင်တန်းမှာအပျော်တန်းစာရိုက်တယ်လို့ငါရုံးမှသာလုပ်လို့မရဘူးသမီးနားမဲ့လို့ပါခင်ဗျဟမ်ငါမျက်နှာသေးသေးချာချာကြည့်စမ်းအန်တီလုတ်ခွာမဲ့ရွယ်လာဟိညီနာမရဘူးမင်းပါရှင်မိမိတွေမက်မက်တွေနှုတ်မနေစမ်းပါနဲ့အေးဝန်နှန်းဝန်နှန်းသဘောပေါက်စမ်းပါဟုတ်ကဲ့ပါမမအေးအဲ့ဒါလို့လုပ်ပါဝန်နှန်းဆိုတာမျိုးကဝန်နှန်းပုံစံကြအလုပ်လုပ်ရတယ်နော်ညီကဘယ်သူနဲ့ပတ်သက်ပြီးတို့ရုံရောက်လာနွယ်နှောင်းနဲ့ပါရှင်နွယ်နှောင်းနွယ်နှောင်းဒါလာပြီမမဟဲ့ငါခေါ်တာနွယ်နှောင်းလေဘာဖြစ်လို့တန်ချောင်းကဝင်လာတာတော့မမခိုင်းပြဆုံးနေသင်လို့ပါဒီအခန်းထဲကိုငါမခေါ်ဘဲနဲ့ဘယ်ယောက်ျားသားမှဝင်ခွင့်မရှိဘူးမင်းသိတယ်တော့ဘာဖြစ်လို့ဝင်လာတာလဲပြောမမခိုင်းနေတယ်လို့လို့မလို့ဘူးသွားငါမခေါ်မချင်းဝင်မလာနဲ့ဟုတ်ကဲ့နွေနောင်ကမမနွေနောင်ညီနဲ့ပတ်သက်တဲ့ဝန်ထမ်းကိုပုံစံကြအောင်သင်ပေးဦးဟုတ်ကဲ့ပါမမနွေနောင်ရဲ့ကြီးရမခေါ်ပြောလိုက်ကြအောင်လေတင်ပေးပါဦးဒါစာပေတိုက်နော်စကလုံးသုံးလုံးမှားပါဘာဖြစ်တတ်တယ်ထင်တယ်လေဟုတ်ကဲ့ပြပါရမလေးဟုတ်ပြပါပြမကဲတော့ပြန်ရိုက်ခဲ့ပြီခေါ်ပါခေါ်ပါလုပ်ငန်းတော့နားမလည်ကြဘူးဟုတ်တယ်ကတိအလုပ်လာလျှောက်ကြတော့certificate တွေကိုပုံနေတာပဲတကယ်လဲလုပ်ငန်းတွေကိုဝင်လိုက်ရောနဝေးတိမ်တောင်နေနဲ့ပါအေးဘာဒီမှန်းကိုမသိမမအဲ့ဒါတိတ်ဆိတ်ပြတ်တာအဲ့ဒီပြပါလေမမချောရဲ့ရုံးရက်တက်တယ်နော်မမချောသားလို့နီးနေတာပဲဟုတ်လား
မဟိုကော်ဖီတောက်လိုက်ရင်တန်ကြာအောင်လေအောက်ကဆိုင်မှာခိုင်းလိုက်မယ်လေမမနေပါနဲ့ဤနီးလေစာစားခြင်းလေနီးနေပါမမလေးရဲဦးမိုးချောတာပဲတူလားဘုရားဆိုရင်မမတော်တော်ကိုဆုံးပါပဲနော်မဟုတ်မမကိုကြည့်ရတာလीနိုင်ငံသားလीတူလားနာမည်ကြီးမင်းသမီးတလက်လက်နဲ့တူတယ်လို့ပဲဟာအေးမျိုးမမငငယ်တော့လည်းတယောက်ပြောတယ်ပြောတယ်မင်းဖိုဘီကိတ်နဲ့တူရလို့ပြောကြတာနော်မမရဲ့အမလီကြိုက်လိုက်ကြတာမဝင်းဝင်းကိုလဲနေတာပဲအဲ့တော့ဒီလိုပုံကြီးတော့မဟုတ်ဘူးနော် slim မလေးအခုတော့လည်းနည်းနည်းတော့ပုံပြတ်တာပေါ့ဤအသက်တည်းရလည်းရလာကြပြီမလားအော်အားချောင်းပြောတာပေါ့ဘုရားသွားကြောင်းတယ်လीအဖော်လေးတယောက်တော့လူတယ်လို့ဒီရွေးကြတော့မှလည်းအရှာကျင်တော့ပါဘူးဟိုမမရေမမကမစင်းစားတာနော်မမကိုစိတ်ဝင်စားတဲ့လူရင်ခုန်တဲ့လူရှိတယ်မမကိုရင်ခုန်နေတဲ့လူတယောက်ရှိတယ်ဆိုရင်ဟဲ့ငါကရင်ခုန်နေလူရှိတယ်ရှိတာပေါ့မမရေအော်ဦးညလေဒီသက်ရွယ်မတော့လေအပူရှာကျင်တော့ပါဘူးကွယ်အမချောဒီလိုနေတော့မချိရလို့ပါခဏနေနေပါဦးကတိရရှင်ဟုတ်ထိုင်ပါဦးဟုတ်ကဲ့အဲ့ဒီရင်ခုန်လေးဆိုတာဘယ်လိုလဲအမစိတ်ဝင်စားလို့တော့မဟုတ်ပါဘူးကြိုတင်သိထားတော့လေရှောင်းတင်တဲ့လူဆိုရင်ရှောင်းအောင်လို့ပါအဟမ်းအမချောကလေဘသူရှိရမှာလဲလို့ဟိုဒီစားပစ်တိုက်ကြည့်ရပဲပေါ့သူမပိုင်မပြီးတဲ့လေဟိုအရေးပါတဲ့ပုံကူကြီးပေါ့မမချောရဲ့အဲ့ဒီဒါချုပ်ချင်းများလားအော်မဟုတ်ပါဘူးအဲ့ဒီဒါကိုကံပွင့်လေမမချောရဲ့အော်ကိုကံမွေးကအသက်ကြီးပါပြီဟောမမချောရလေကိုကံမွေးကအဲ့လောက်အသက်ကြီးရောမပြည့်စည်သေးပါဘူးရုပ်ရည်လည်းရှိတယ်အရွယ်လည်းရှိတယ်ဟိုမမချောကအသက်20ကျော်လောက်ဆိုရင်ကိုကံမွေးရမတကာကျော်လောက်3နှစ်လောက်ပေါ့မမချောရဲ့ဟုတ်လားဟဲ့ရှက်ငါအသက်40ကျော်လို့ညစ်သူပြောတော့အဲအဘဒူဘဒူဘဒူမပြောဟိုကီတီကီတီကီတီမဲမဲနေတာဟိုလေဟိုကီတီလေးနေတဲ့တာမစားသေးလို့ဟိုတောက်ခွင့်ပြုပါတော့နော်မသွားပါရေးသွားပါရေးဟုတ်ကဲ့ဟုတ်ကဲ့မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်တဲ့ဟမ်လဘိတ်ရတာပါပါဘူးကွာမင်းရလဲလကားတက်တယ်လဲမဟုတ်ဘူးနဲ့ညောင်ကြီးတို့မင်းတို့ဆယ်ရင်ဘယ်သူတွေလာပြီးွားပြီလဲဘာလို့မှမလာသေးဆရာအာဒုက္ခပဲဒီလကားထုတ်တဲ့ရေကွာလကားထုတ်ပြီးတော့စာအမှကျတော့လက်ပြေးကုန်လာမသိပါဘူးကွာလူတွေကချင်းမျက်ခွက်ကတစ်မျိုးပြန်ဆက်ခိုင်းမျက်ခွက်ကတစ်မျိုးဟဲ့ကဘယ်လိုပြေးရကောင်းလိုက်ဟုတ်ပြီတန်ကြောင်းမင်းတို့ကျင်နေတဲ့တော်ပဲတော့မဟုတ်ဆရာလေတို့နှစ်ခွဲဖေးရခဏမင်းကလည်းဖေးမလဲနိုင်ဘူးဒီမှာမင်းလာကားထုတ်ပြီလားဟုတ်ထုတ်ပြီးွားရဆရာအေးထုတ်ပြီးလို့ရှိရင်မင်းကြီးတဲ့အကျွေးတွေသုံးပုံပေါ်နှစ်ပုံစားခဲမဟုတ်လေဆရာဒီနေ့မှထုတ်တာလေဆရာဟုတ်ဆရာအခုတော့စက်လိုက်ကျွန်တော်တက်လာလို့ဘယ်လိုသွားစားမလဲဆရာကျွန်တော်ဒုက္ခရောက်လို့ပါမင်းအဲ့လိုပြောရင်ဘယ်လိုလားရှိဘူးလဲဟင်ဒီလက်ဆက်ပြောင်စားဟုတ်ဆရာတောင်းမှန်ဆရာရေတကယ်ဒုက္ခရောက်မှာဒါကျွန်တော်ညီမလေးဆရာမင်းညီမကဘာလုပ်ရမှာဆရာသူဆရာသူ့ညီမလေးအခုညီလာတောင်းတာသူတို့ဒုက္ခရောက်နေတယ်သူ့မေအသေးအတန်ဖြစ်လို့စိတ်ယုံတက်နေတာလားငွေလို့လို့အခုညီဆက်နေတာတောင်းတာပါဆရာအော်မင်းအဲ့လိုကြံတော့သိတတိရရဟောညာမဟုတ်ပါဘူးငွေနဲ့ဆရာတတိရနေအော်မာငါတုတ်လိုက်လို့ဆရာကြည့်ပါဆရာရေဟုတ်ဒီမှာဟုတ်ကဲ့သူ့မင်းညီမဟုတ်ရဆရာတဝမ်းနေခွေတာသူ့အဖေနဲ့ကျွန်တော်အဖေနဲ့ညီမအရင်ညီမကိုဘာလို့ကြိုးနေရလို့ကြီးကိုကြီးကိုဗျာတတ်တော့ပေါ့ကြီးပါဗျာဒီမှာဟုတ်မင်းညီမဆိုတော့ဟုတ်ပါဟုတ်ဒါမဲ့ငါမရင်းနေငါအလုပ်ချီဘူးလို့ဒီဆရာလေးအဲ့လေမရင်းနေအလုပ်မချီဘူးအော်ဆရာကျွန်တော်ပစ္စည်းပါပစ္စည်းပါဟုတ်တယ်ပြန်လာမရကြလိုက်ဟမ်ပြန်ဒီမှာဒါကိုပြောတာဗျာလေပြန်လေငါအားလည်းပြောတာပါပဲကျွန်တော်ဘာမှမပြောပါဘူးဆရာကမြင်းမြင်းပြန်သမာလေးတယ်ကွာပြုတ်ကြမယ်နောင်းရီဘုတ်တင်နာရတာဘာလို့တာတော့ဟိုလေးနေချိန်ကြည့်ရတာလေဟုတ်မင်းတို့ရွှေမဟုတ်ရဲ့ရွှေစစ်စစ်
ngajada. Ah, mesti bapa bapa ngajada. Ngamuda, ngamuda. Ngamuda ngamu siapa? Pelau yang mana? Siapa? Tahu ni? Oh, tahu. Tahu ni orang. Tahu ni, tahu ni. Siapa? ตะเต็งเนี่ยครับโอเคมาเลยเสียมาเลยเสียเลยเท่มาเสียมันไม่เอาลงล่ะไม่เอาลงมาดําเนี่ยกว่าเอ้าเราขี้มาว่าเสียเลยหึตัวเนี่ยต้องมาขี้มาว่ะเอ๊ะอะไรตะกูนี้ตะกูนี้มั้ยเดี๋ยวตัวเราทุ่งหน้าได้มั้ยเนาะไม่มีเสียเสียอลุทีนเนาะอตู้อยู่ครับที่ซีบ่ามีเสียเลยเดี๋ยวชุบๆตะกว่าตะกูเก็บพี่เหรอดิเปียซีโอเต็มเสื้อสุดว่างายงก็มาตั๋วซีจิมั้ยเนาะโหยเองประสันโทรมาโหยน่ะไม่ชิวไม่รู้เปียซีโอซื้อก็งาละแกเก็บม
เนี่ยมีหมู่บ้านขอเหรอมีหมู่บ้านขอเหรอมาแล้วตัวกูไปลุกกองลงมาดิฮ่าๆแล้วไปจัดการเอ๊ะเดี๋ยวเราไปจ่ายขอละเพิ่งต้องได้ไปเสียรู้เองกูไม่ได้กูต้องจ่ายบ่กูจะได้มาหมดลุกสิดีๆจ้ะเอาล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 ะ
哦，俺都啥，俺都洗嘛不过，没不把洗没，给。哦。我都留两地吧，我留留一票，你赶紧来的，你懂没有？没养起，打不起。都别担心了，我那高毛利交了，都有我这个，放心的。这包，这包，这包爸爸。回头去哪里？我担心你把我高毛利啊，脾气拉爆了。哎，有我这边有回头去啊。回头去也是了，提了，都是要去他去，俺奶奶陪上来听的。就弄这油条来了呀？没得酱烧饼干啥嘛？啊，那还搞嘛了？จะอะไรกันวะลูซิเมียอ้าวมีอะไรจะมีอะไรโอ้แซร์รู้ดิเนี่ยลากาเถอะนะถูกเลยถูกเลยอ๋ออะไรสิลาเบย์บุลีลังงี้ใช่ไหมวะดาคุกังวุ้นใช่ไหมนี่ตู้เซนเนี่ยมาโอเคกังวุ้นเซนเนี่ยเท่าไหร่ตั้งเสียกันสิไม่ได้อายุเต็มปีเต็มปีอ่ะอายุโย่บรรลุลูจิลามดีกว่าวูตาอากูกันสินะอ่ะนี่ลากาเถอะเนาะนี่ลากาเถอะเนาะกันลายาเจียจีนลาเบย์จูเลียมนายาตัวอ่อมเลยกันลายจูเลนเนี่ยมีดอกกันลายจูเบียนซะเลยอ่ะเนี่ยนี่ก็มั้
ီဆိုင်လေးပေါ့နော်။သူ့ရှိရနေပြီးတော့အရင်တဝက်ကိုအတိုးနဲ့ရှိတတ်တာ။ဟုတ်။အကျွေးမဆက်တော့။အကျွေးမဆက်တော့ဆိုင်ကိုတိုင်မယ်လေ။ဆိုင်တိုင်မယ်။အာယို။ဟာ။တဖက်ကြီးကလာတော့ကိုကံပွင့်အကျွေးနဲ့မကင်းဘူးဆိုတော့ဒီလူကြီးဘယ်လိုလူကြီးလဲ။ဟာ။ဘယ်လိုလူကြီးရမလို့အရင်ဘွားတုန်းကချစ်တီးသေးလို့ဝင်စားတဲ့ကလာကြီးလာမှမသိတာ။အားရပါလားဆာ။လက်သမောင်းငါကျွန်းတော့အတိုးရောမလာဘူးဆာ။ဟာ။အတော့ကိုအရင်ကမရဘူးအချာအဲ့တော့ရှိတဲ့ဒါကရတဲ့ငယ်အေးနင်မရှိတဲ့ဒါကရတဲ့မှာနင်မဘာရှိတယ်လားပြောတာငါကရှိတာကခလေးကိုရောက်နေမိမရှိတယ်တခါတည်းတင်းသွားတစ်ခေတ်ဂရီးမဖြစ်နဲ့နော်အခါတည်းလာယူသွားတခါကြောင်းကြောင်းဒါရက်ကြောင်းဒါရက်ကြောင်းဒါရက်ကြောင်းဟာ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 မာဘာရဘောကြနေကြဟင်အဆိုင်ကဆိုင်ကဟိုလက်ဖိတ်လားကော်ပီလားဘာမှမတော့ဘူးငါမှပါလာတယ်ကော်ပီငါရေလို့တစ်ခွက်ပဲပြီအော်အော်အဲ့ဒါအဲ့ရေလို့တော့ဟိုလို့တီလေးပေါက်လိုက်တာလားအာမထက်နဲ့မထက်နဲ့ဘာမှမပေါက်နဲ့ပေါက်မျိုး150ပုံဝင်နေရအောင်မယ်လေအချာလွတ်ပေးပါကအာစတီလို့တော့နော်ဤဆိုဆိုင်ပြုတ်ပုံပဲရှိတယ်ပြုတ်ပါစေကွာကဲဘုကပွင့်ခင်ဗျားကကြည့်မယ်ဆိုတော့ကြည့်မုတ်တလုံးတော့စားနေပြန်ဟင်ဟင်မစားနဲ့မဖြစ်လို့မစားနဲ့ဟိုအော်ခင်ဗျားလေဗျာဤစုကမြအထင်ကြီးလို့ဒီဘုတ်နဲ့လင်းလိုက်ရှိပြီလို့အော်တိုတိတ်ဖြစ်နေပြီသိုးနေပြီမစားနဲ့တော့ကျွန်တော်ချိပြီးပန်းလိုက်မယ်တော့စားရခင်ဗျားကြည့်မယ်ဆိုတော့ချိပန်းပြီးသိသိဗျာကျုပ်စားမယ်ဟမ်သိပြီစားမယ်ကြည့်မလားကစားကြစားမယ်စားဟုတ်ပါတယ်တလောက်တော့ငါကြည့်ကြတာဟိုကပသရာရေးစာပြောနေတာလေစမ်းတန်တွေတန်ခဲဖြစ်နေမှာပေါ့ညုံပါပဲညုံပါပဲဒါညုံကတော့စားအောင်ပြေအောင်မယ်ဘုကမို့ခင်ဗျာဗျာလူမျိုးကြီးရတယ်လူမျိုးကြီးနော်ငိုစားမယ်လူလည်းမရှိဘူးရီစားမယ်လူလည်းမရှိဘူးအဲ့ဒါဗျာဘာကြောင့်တလောက်တော့ကတ်စီးနေပြီးချေချို့ချို့စုနေတာဩခင်ဗျားတို့လည်းခက်တာပဲခင်ဗျားတို့နောင်ကြီးဆိုတော့ဘာမှမတွေ့ဘူးနော်ဒီမှာအိုစာမင်းစာဆိုတော့ရှိသေးတယ်လေမင်းလေတော်စားမှာပေါ်တရားကတ်စီးနေရဲ့ကတ်စီးနေနဲတယ်ပြောစားမှာနဲတယ်ဗျာနဲတယ်ဗမွေအားလုံးခင်ဗျားတော့တော့စုနေပုံထားရခင်ဗျားမိမလိုချင်နေချင်တယ်မိမမြန်မလိုချင်ပါဘူးဗျာအဲ့ဒါတက်ကိုလာပြောမနေနဲ့နော်ကျုပ်ကအုပ်ကြီးအိုမမအဲ့ဒီမိမသူများသားသမီးယူပြီးလှုပ်ကျွေးနေတဲ့ဂိမ်းမျိုးတော့မလုပ်ဘူးပြောဟောခင်ဗျားကြမှာဟိုကိုထမင်းကိုစားပြီးခင်ဗျားကိုယူမပြီးမှခင်ဗျားစောင့်နေတာပေါ့ဒါပေါ့အဲ့လိုတဘောမျိုးလည်းပုတ်ဘူးလीဗျာဆရာတို့ကလည်းဗျာဆရာတို့ပဲမောင်ကန်ကွန်းလေးလိုဝက်သမ ्या လေးဆရာတို့လည်းသိရတယ်ဖြည့်စည်းပေးပေါ့အဲ့ဒါလို့လုပ်စမ်းပါ
ဝင်ခန်းလိုက်စမ်းပါအခုတော့ဗျာခမရလေအတော်ကုန်ခန်းနေတော့ပုတ်ကိုထူပုတ်ကညက်ကြီးကြာတယ်အဲ့ဒီလေးခံလို့ဟဲ့ကြောင်လာတော့ကြောင်လာမလားမိမလူချင်လားမလားတင်းတော်လေးတွေ့ရင်တော့လူချင်တာပေါ့ဗျာမတင်းတော်လေးတွေ့ထားတယ်တွေ့ထားတယ်ကျွတ်ကျွတ်ခမရနဲ့တင်းတော်တော်ကိုတွေ့ထားတယ်ဟုတ်တယ်လို့ငယ်ဟုတ်ပါဗျာဟုတ်ပါဗျာဩကိုငယ်ကြီးရဲ့ရုပ်ရှင်အဲ့ဒါဆိုတော့အဲ့တော့မင်းသမီးပဲနဲ့ပေးစမ်းလို့တူတယ်မလုံးတဲ့တော့မင်းသမီးဆိုကျွန်တော်မကြိုက်ဘူးဗျာ။ဟုတ်ပြီခင်ဗျားလည်းပဲမင်းသမီးကမကြိုက်ဘူး။အခုကလည်းအပြင်းလည်းပုံပေါ့။ကျုပ်ကိုကြံနေလိုက်တာ။ကြံနေလိုက်တာ။ဟုတ်တယ်။အဲ့ဒါဆိုကိုတကူးလက်မှမင်းမီဦးကိုပြောရခင်နဲ့။ဟာအဲ့ဒါလုံးမနေတော့သူကတကူးလက်တွေဟိုပါလေးမဆုမလေးကြိုက်ဘူး။သူကလူယူစစ်စစ်အပြုတ်စစ်စစ်ကိုပဲကြိုက်တာ။ဟုတ်ပါပြီ။ခင်ဗျားလူယူစစ်စစ်ဖြစ်နေတဲ့ကျုပ်တို့ကလည်းဟိုသုံးမာတို့တကူးလက်တော့မပေးသမှာဗျာ။တကယ်အပြုတ်မအပြုတ်စစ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 ်မိတာနဲ့ပေးသမှာ။သူတို့သူတို့ခင်ဗျားတပည့်တော်ကြောက်တာကြောက်ပြောပြလိုက်ပြောလိုက်ဒါပလီပလာပြောတဲ့ဒေါ်နီလာချောစရာဟင်ဒါနီလာချောတယ်ဒေါ်နီလာချောဟုတ်ကဲ့ဆရာတကယ်ကောင်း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 လိုက်ထားကိုကံပွင့်အဲ့ဒါရေမလို့ပါနဲ့ကွာအဲ့ရပစီပစကလည်းများအသက်ကလည်း40ကျော်50နာကနေပြီခမျောတော်တယ်စဉ်းစားလိုက်ပြောကြအောင်နော်ဒီလောက်အင်တာနက်ကွန်ပျူတာခရီးကြီးထဲမှာကျုပ်ကိုဂျုံတုံးကြဘုံကိုချင်းတော့တွန်းချမ်းမလားပြောအဲ့လိုပြန်မဟုတ်လေဗျာဒီဘုဘူကြီးကတွင်းဟောင်းကြီးဗျာတမတန်အေးတာအေးစိတ်ပြီးတော့ကြောက်နေရပဲခင်ဗျားတို့ကအောင်းမှုလေပေါ့အေးကြောက်ကြောက်နေတယ်ခင်ဗျားတို့ပဲအောင်းကြကျုပ်ကတော့မအောင်းနိုင်ဘူးဟုတ်ပါဘွားပြီခင်ဗျားလည်းထားလိုက်ပြောလေရရှင်းတော့Thank you.
ဒါနဲ့ဟေးပေးပြီးပါလန်းလို့ရှိတက်တဲ့ဘက်ကိုကြည်လိုက်ရင်တန်းတွေ့တဲ့ရောင်စုံနှခန်းတွေကြည်ရွေးလိုက်ပါစိုက်ဆောင်ဂိုက်ဆောင်မော်ဒယ်ဒေးတမ်ဆောင်မေဘယ်လင်းရက်ဗလန်လောရန်နဲ့ဆိုဂျော့ကက်တွေပါလန်းအေးမင်းတန်တလို့ရှင်လို့မဟုတ်ဘူးရန်ကိုမိုက်လာပြီးရှေ့ကိုထွက်ခဲ့မတ်မဲဖြတ်လျှောက်သွားရင်ဟုတ်ပါခမထွက်လာပြီခမထွက်လာပြီဟေးဟေးဟေးဟိုဘာကာလာမှမရှိဘူးနော်
တော့အပြူလေတော့တော့ဒီကောင်ကတော့လုံးဝမယောင်နဲ့လုံးဝမယောင်နဲ့မင်းပါတို့လိုက်တာလေအမနေပြပြပါကြီးတေးပါကြီးပြတေးပါကြီးဟာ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 မင်းမရိုင်းလိုက်တာကွာလူတယောက်လိုရက်နေတော့မင်းမမြင်ဘူးလားကွာဆက်ပဲစီတော့မင်းကဘာလဲအာရုံဝင်စားတယ်ဟမ်ပြမင်းကောင်ဖက်ဒီလိုမကောင်းနဲ့ကွာငါမကြိုက်ဘူးကြောက်အဘေဘေညာတယ်ကွဲသွားဒီကောင်ကောင်လေးပွဲသိမ်းပြီဆိုတော့ငါဆိုရင်လည်းပွဲရသိမ်းပါလေမဟုတ်ဘူးလေမင်းတို့ဒီလောက်ပြုံးမုံထောက်အဲ့ဒီကဘာမှမဟုတ်ပြန်လာမှန်မင်းကလည်းကိုယ်ကမလေးကွာဟောအရင်ဘယ်လောက်လာလဲဆောင်းမဲ့မင်းအပိုင်းကိုတွေ့တဲ့ဟောရတော်ပြီ target ဒီရတော့တွေ့တယ်ဟာလေတော့ကြောက်ကြောက်ကြောက်ပြန်ပြန်ဘလို့လေ okay လားဟာဘယ်က okay ရမှာလဲကွာဒီကောင်ကတော့ဝင်နောက်တာငါဘာဘောင်းအောင်ပါအောင်းမှာငါဘာလို့ဟောအတော့မကြတယ်အတော့မကြဘူးဟာဘာအတော့မကြမှာလဲဟေ့ငါစီကြတဲ့ဒိုင်ယိုလေဒီကောင်မင်းကဝင်ချွေသွားတယ်ငါသွားပြီငါတင်တယ်ငါတင်တယ်မင်းတင်တဲ့အလန်းလေးရတကယ်လမ်းနေကွာမင်းချစ်သူရဲ့အလန်းဘွဲပေးတဲ့အလန်းမျိုးဟေ့သွားမသိတဲ့နော်အရန်ဟိုမာနာကြီးတာဟာဟေ့အဲ့မာနာကိုပြုတ်တော့လိုက်မှာကွာဟင်ဟေ့ပြပြောတာရဲလိုက်တာဟမ်ငါတို့တန်ကောင်တော့အခုခံလာရတယ်နော်တူးမလားမင်းတို့ကတူးမလားအနေသားတော့အဲ့ခရစ်စတင်းဆိုတာဘယ်နိုင်ငံကပြီမျိုးရတယ်ဟေးပြီမှာတော့ရေလေရှန်တာတဲ့တထေးသမီးတဲ့ဟာသူချားတော့ငါချားတာပြလိုက်တာပေါ့ကွာဟာလုံးဝလုံးဝပဲဘဝင်ကကောင်းရင်ကိုတက်ကန့်နေတာဟွအဲ့တော့လေကွာကောင်းရင်တက်ပြီးတော့ကက်လိုက်တာအဝေးကြီးအဝေးကြီးနော်မင်းဒိုင်းတွေချွေလို့အမြုပ်ထွက်ပြီးတော့ဘီယာကွက်တာဖြစ်သွားမယ်မင်းကိုဟိုဟာမစကားတစ်လုံးတော့ပြန်ချွေမှာမဟုတ်ဟာဟာမင်းအရန်ကန်ကောင်းနေသူ့လက်ကွာမင်းပါအောင်လာကက်လောက်အောင်ဟာတောင်းလားလောင်းနေဟာအဲ့ဒါလောင်းနေပါတည်းဟာနော်ငါသူ့အနာကိုကတ်လိုက်တာ ਨੇ စကလုံးတွေကပြားလို့ဝဲပြီးအပြုံးတွေကပန်းလို့ဝေသွားစီရဘာဝေမလဲမင်းပါနာကိုဖနက်တွေဝေလာတာကိုပြောတာအဲ့ဒါကြောင့်လောင်းမလားလို့မေးတာဟာလောင်းပဲဗျာเดี๋ยวพี่จะมาดูแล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 พี่จะมาด
သိတာဗောအူလီတုံးလာမှာခဲ့တယ်ဗျာဖေဖေနဲ့တွေ့ခဲ့ဖေဖေကဘာမှလိုက်သေးလဲဖေဖေကဘာမှလိုက်သေးလဲလို့ဩဩဒီချက်ပိုင်းအတွင်းငွေပို့လိုက်မယ်အဲ့ဒါငွေထုတ်တဲ့နေမှာသွားထုတ်ပါရောက်ကုန်ရင်တော့မသေးရဲ့ဟိုခရစ်စတီးယားလေးအရင်ဝင်ဖို့တည်းလို့ဒီနေ့နေအောင်အရင်ဖုန်းဆက်တော့မလို့နာမည်ကခရစ်စတီးမဲလားအဲ့နာမည်ကချစ်သိမ်းပါအပြောရပြောရပြောရအဖွားပြောရအပြောအဖွားမှားလိုက်ပြီလေအဖွားနဲ့လည်းတွေ့ခဲ့အဖွားဘာမှမရှိနဲ့တနေ့တစ်ကြီးမှနေရတာဆိုတော့ဂုံတော်ပတိကိုစိတ်ဝင်မိပါလေအဖွားအရင်လို့ရှိရင်လေအဖွားကပြောပြီနော်ဂုံတော်မိလဲစိတ်တယ်ပထမလေးရတယ်ပေးချပြောပြီနော်။ပြောလိုက်ပါပြောလိုက်ပါစိတ်ချဒီကောက်ပြူရောက်လို့ရပြောဦးပြောလိုက်ဦးပါ။အခုနာမည်ကကိုနာမည်ကမင်းချစ်သူပဲ။ရှင်မင်းချစ်သူ။ဟုတ်တယ်ဗျာမင်းချစ်သူပါ။
အခုနာမည်လည်းခေါ်မှာအသေးရပြန်အသေးရကိုဝင်မယ်ကိုဝင်ဟာဟုတ်တယ်ဘာမှမသိနောက်နောက်နေတယ်ဆစ်ပြီဟုတ်ရှိပါတော့ကျွန်တော်ထည့်လို့ရအောင်ဟောစီစဉ်လို့ရနော်ဟုတ်ကဲ့ဟုတ်ကဲ့ဟေးသူတက်တဲ့ရေကူကောင်မွန်တယောက်မမြင်ပါလားဖဲသွားနေခွင့်ပြန်ကျာဆိုရဲဒီချစ်တီးလက်တဲ့ကူကောင်ကဘယ်ကြောင်သွားပြီးဘီးစိတ်တိုက်နေတယ်မှမသိတာဗျာအဲကြောင်မှာဘီးစိတ်မတိုက်ပါဘူးဗျာစူပါကော်ဖီမိကကျုပ်တို့ကြာနေနောက်ကျောကောင်ကအပတ်စဉ်ကြော်ညာချက်နေတယ်ကူအဲ့ကြော်ညာကိစ္စတည်းသူသွားတာဟင်ခမရကြော်ညာတာဝန်ခံလေအဲ့ကိစ္စခမရလုပ်ရကိစ္စသူကပါအောင်သွားတာခုကွန်းပဲဩအကြောင်းကြည့်အကြောင်းကြာသူအပြစ်ဖြစ်နေလို့နေမှာဗောဒီမိမိကြာကြီးอ่ะဖြစ်ချင်းနေအခုဘယ်လိုပြောရတာကိုကံပွင့်ကမင်းမရှာကြီးဟုတ်တယ်ဟုတ်တယ်မင်းမရှာမှမင်းမရှာစစ်စစ်ကြီးမလို့ကျတော့မင်းဆိုင်ကြီးဆိုတော့ဟောဗျာတပီးသေးပြဝေတောင်းမလားဟင်တစ်ချင်းဆုံးပြမယ်နော်စူဘူးလေးမာစူမင်းစစ်စံသူတွေ့ရဲ့ချစ်တင်ရဲ့စူထားရင်စူဘူးလေးမေကွေစူဘူးလေးမာစူမင်းစစ်စံသူတွေ့ရဲ့ချစ်လေးများစုတာရဲတဲ့မှာပြွှင်နေကွင်ခေါင်းကြီးခင်ဗျားတို့ကဘယ်လိုခေါ်လိုက်တယ်ဘယ်လိုခေါ်လိုက်တယ်မင်းမရှာကြီးမလို့မင်းမရှာကြီးလို့မင်းမရှာကြီးကိုခေါ်လိုက်တာနားစရာလားမင်းမရှာကြီးခင်ဗျားတို့အဲ့ဒါကိုညာခင်ဗျားချုပ်ကိုတက်တက်သိခါချာချုပ်ကလူပြိုကြီးစစ်စစ်အာသာမောင်းတဲ့ယောက်ျားကြီးဗျခင်ဗျားဘာမှမလုပ်ဘူးခင်ဗျားတို့ကလေးဖြစ်မဟုတ်ဘူးဟုတ်တယ်လေဟုတ်တယ်လေခင်ဗျားကအာကောင်းတဲ့ယောက်ျားကြီးမိမလည်းမရှိဘူးကျုပ်တော့မိမရဲ့ကလေးနေနဲ့အာမကောင်းတော့ဘူးအဲ့တော့မိမမရှိတဲ့ခင်ဗျားအပြင်ထွက်ထွက်ပြီးမိမရှာတာလေအဲ့တော့ကျုပ်ကမိမရှာကြီးလို့ခေါ်တာကျုပ်မားတာကဲပြောသားမအောင်ဟုတ်မိမရှာလို့ဟုတ်တယ်ဟုတ်ကဲ့အဲ့မိမမရှာဘဲယောက်ျားရှာနေလေလို့ဟင်ခင်ဗျားလည်းပေါ်ဆိုးကုန်ပြီနော်ချက်နေဘူးမပြောခင်ဗျားလည်းဗျာဒီမှာပုံကမှုမင်းဟိုအေးဆယ်မကောင်းလို့ဒီဆိုင်ပဲလက်ကိုလို့စိတ်ကူးနေတော့ဟာစိတ်ရဆူဟိုဘော်ဒီရှောက်ကြုံနေလေဗျာခင်ဗျားတို့အတက်ပြမဗျာပဲမင်းဝေ3000ပေးထားတယ်ဒီနေ့2000ပဲကြံတယ်ဆိုတော့မဟုတ်သေးဘူးမင်းဘီကတော့နိုင်ငံသားမှာသူစားပန်းဆောင်မှာပြင်းပန်းခံပြီးစီးပွားရေးရှာလိုက်ရအခုလဲသူငွေမပုတ်နိုင်တာ2လရှိပြီမင်းကတော့ဘာလို့တော့လို့လဲမင်းကိုပြောမမေရလေဒါပတ်စံကိုအလကားဆုံးတော့မပေါ့မမေရဟိုဒါ speaking တန်းတက်ရလေဟာပြောကုမရာတန်းကတက်ရလေဟုတ်တယ်မလားဟိုပပိစီကိုသွားဖို့ဆိုတာဘယ်လိုခုလည်းမတော်တော့ဘူးမမေဟိုလေဟိုတားနိုင်ငံသားကိုသွားလို့ရှိရင်ဟိုမျက်နှာမငယ်အောင်တားစူးစမ်းနေတာမမေဟိုပြီးတော့ဟိုမနေ့ကအေးချင်းဝင်တော့လေအပါတဲ့ပတ်စံနဲ့အကုန်ကုန်ရောဟာဒီနေ့ထပ်ဝင်ရအောင်ဟာပတ်စံထပ်ပြောသုံးတော့လေသုံးဖို့တားရင်ဒါပေမဲ့မင်းဖြစ်ငွေမပို့သေးရင်တော့မင်းချင့်ချင်ပြီးတော့သုံးတဲ့လေမမေမှလည်းလက်ချံငွေရဘယ်လောက်မှရှိတော့တာမဟုတ်မမေရလေမမေဒီမှာမရှိလို့ရှင်လေမမေရဲ့ကိုတထည်ဥက္ကံပွင့်စရာဆွဲလိုက်ဆွဲလိုက်ဆွဲအမလေးတော်ရဲ့မင်းမို့လို့ပြောရတယ်မင်းဦးလေးဥက္ကစီစရာလေမေမေငွေသွားချိမဲ့အစားကြာမိတာပြေးဆွဲလိုက်ချင်အန်ဒီဟမ်ဟိုကြာမိရှိသေးတာအော်ဟုတ်ပါဘူးဟိုဆရာဥက္ကံပွင့်ရုံသွားပြီလားလို့မေးလို့ဟာရှိတယ်ရှိတယ်ဦးလေးရုံသွားတော့ရှိတယ်ဟုတ်ကောင်းပြီးတော့ရတာဘူးဟုတ်တယ်မတန်တော့ဟုတ်အော်လာမင်းလည်းဒီကားလေးဝင်တော့ပါတော့ဟုတ်ဦးလေးဦးလေးတွေကူတန်ကြောင်းလာဦးလေးအမတန်ကြောင်းမင်းငါ့ကိုစောစီးကြောင်းပြီပါလားဘာလို့လဲဟုတ်ဟိုစာပြီးကြောင်းပါလေပုံလေးတက်ကိုပြင်ပေးထိုင်လိုက်တာရပြီလားမင်းလည်းတော့ခင်ဗျဟုတ်ဦးမကောင်းပြီးလာတော့လို့အေးမောင်တော်ကတော့ငါ့ကိုကြိုးကြိုးမှလက်ဖိတ်ထားလိုက်ခဲ့တယ်ငါပိုက်ဘူးဆရာလေဆရာတိုက်တာမဟုတ်ဘူးလေဟိုတည်းကအမ်မမိုက်တိုက်တာဆရာလေလေးလေး
ဒါလေနိုင်ငံသားတော့ရနေပြီလေ။အဲ့တော့ဘာဖြစ်တော့မင်းပြည်နယ်မှာပေါ်လို့တဲ့အချိန်တန်းတော့မင်းနဲ့နိုင်ငံသားတို့လုံးလာပဲ။မင်းနေမတော်မင်းမိသားပေါ်တော့နော်။အဲ့ဒီမှာဘူးယုံမတွေ့ရမလား။မကြီးမငယ်တဲ့စပင်းတို့အဒီဆိုးထားတယ်။ငါမပြောလိုက်ချင်ဘူး။ကိုမျော့လည်းဒါပဲပြောနေရပဲ။ဟုတ်။မာလီကလည်းဟုတ်ကိုလူကကိုအဲ့ကိစ္စပဲပြောလို့ပါ။ဟုတ်။ကိုနေ။ဟုတ်။ဘာပြောလို့လဲ။ဟုတ်။အခုမင်းခုလာတောင်းချင်အကူကြီးငွေရေးကြေးရလို့တိုက်တဲ့အကူကြီးတောင်းငါပေးမယ်ကဲတာအမေပြောတာဟုတ်တယ်မလားကိုလေးရဲ့ကို့တူလေးနိုင်ငံသားသွားမယ်ကိစ္စပဲကို့သွေးသားချင်းကိစ္စကိုလေးမကူကြီးမပေးရင်ဘယ်သူကကူကြီးပေးမှာလဲဩသွေးသားကိစ္စအေးနင်းသားသွေးလို့ရင်ပြောငါသွေးပေါက်လိုက်မယ်ပတ်စံတော့မချိနိုင်ဘူးนี่โนบะตันจีไลเลยอโตยะโบนี่ล่ะอะเย็นเอาเบนาตั้วเหมี่ยวมามันไม่ดีกูเลยอ่ะแหละหมองตมะจีนแม่หาวเดี๋ยวหลอกกะเล่ดอกมาอยงจีไม่ရှိหรอกอ๋อหมองตมะจีนนี่โนอ่ะง่อบ่บลอกตองเลยโดง่อบ่บลอกบิ้วใส่เลยโดนี่โนบาเลยยงจีอ่ะมาโดงาเลยดีเตะดูเยอะมากูเวกูชอกูตะเบี้ยกูเช็ดซ้าแม่เก๋งเนาะหึบอกจีงาดีมาเนี่ยอ่ะดิอสินต้องไม่ดีกูเลยกูเลยอสินเปลี่ยนจีนกูเลยอปุสุขันจีนแม่มาอยู่เลยป่ะล่ะโหบ้าเหรอဒီမှာငါမင်းတို့ညာနေလို့နော်ဟွအဲ့တော့လာကြငါမျိုးတွေကဘလောက်ဆုံးတယ်ဘလောက်ဝိုးကြီးလဲဆိုတော့ပြောပါလိုက်စမ်းပြောပါလိုက်စမ်းကိုလေးညီမလေးတို့သားမင်းနဲ့ကိုလေးကိုလေးညာနေစရာကုန်မလို့ကိုလေးကိုယူမဲ့မိန်းမညာရှိလို့ရတော့လေကိုလေးယူတာယူလိုက်ယူလိုက်ပါနော်ယူမယူမငါမင်းတို့ရွေးပြီးတော့ယူမနော်အဲ့တော့လာကြသွားမယ်ဒီမှာနေအောက်ကူတို့ညာတယ်သွားမလားတိုင်းအမေတို့တော့ကြားမိစွင့်နဲ့ကြားမိကြီးကတော့ပြတ်သွားပြီ။ဒါဒီနေ့သားလူရဲ့အတုံးစီအတွက်အမေဘယ်လိုလုပ်ပြရမလဲ။အဘာလို့လဲ။ဦးလေးကံပွင့်ရင်သူ့ကားထဲထွက်တာတက်စီရှိတယ်။အဲ့ဒါကိုတော့တော့ဖြောလိုက်ကြောင်ပါလေရက်ွက်သေးပါဟိုဒီရှောက် Let it hey ဒီဒီရောက်ပြီးတော့ခုနောက်တရောက် Let it hey စိတ်ပင်မမှုထွက်နဲ့မော်ရီပြင်းနေတာ Let it hey ဘာပြောပြောခုချိန်ငါထွက်ကတော့ Let it hey ရက်ွက်သေးကိုခုငါစင်ငါနာကြီးမတင်လမ်းပေါ်ကလျှောက်တဲ့ခြေလမ်းတွေနဲ့ငါမျက်စိကမကင်း Might be hot man it hot တကယ်ကိုကြိုက်တယ်ဗျရောင်စုံတွေကြားတဲ့ခေါင်းတွေဒါသုံးလားကပေါ်တယ်ဗျအမအဲ့ဒီဖက်ဘုဘကျန်မင်းချက်သူအဟောပါလေကျွန်တော်မင်းစစ်တူပါဘာကူညီပေးရလဲဟောလေမမဇင်းကပြန်လာတာဟုတ်လားအဲ့လေမမခဏခဏကတော့ကြောက်ပါသွားလို့အာပစ္စည်းရတယ်အများကြီးနဲ့မနိုင်မနေဖြစ်နေဘလို့တော့အမှန်ပြဖြစ်နေတယ်အဲရပါလေမပစ္စည်းတွေကိုအိမ်ပို့ပေးမယ်ရတယ်ခဏကလည်းဟိုကြောက်ပါသွားလေအဲ့ဒါဟောရတယ်အဲ့ဒါလည်းပြဿနာမရှိဘူးအိမ်ဖက်နဲ့ကိုယူပြီးတော့ဖက်နှက်ချုပ်ကလာပို့ပေးမယ်ရတယ်ခဏကရေးမကြည့်ဘူးလေလူကရေးကြည့်啊ဟိုလူဘာတခါလဲအိမ်ထိလိုက်ပို့လိုက်ပါလိုက်ဟင်ဗျာကုညီမဆိုအော်ကုညီမပါမမရဲ့မမအတွက်ဆိုရင်လေအဲအိမ်ရက်တောင်ထိပြီးလိုက်ပို့ပေးမှာအိမ်ရက်တောင်ထိမှာတော့မမဆွေမျိုးရမရှိဘူးအိမ်မှာလည်းရှိရအိမ်ထိပဲလိုက်ပို့ပေးနော်ဟုတ်ကဲ့ဟုတ်ကဲ့ပါဖေ။ကြောက်ပါလေရက်ွက်ထဲမှာဟိုဒီရှောက် Let it hey ဒီဒီရောက်ပြီးတော့ခုနောက်တရောက် Let it hey စိတ်ပင်မမှုထွက်နဲ့မော်ရီပြင်းနေတာ Let it hey ဘာပြောပြောခုချိန်ငါထွက်ကတော့ဒီစပယ်မှာအမလီရက်ပြီးရက်ပြီးဟာတော့ခွဲသွားပြီ။ဘာလဲမမစက်ဦးတွေပါလို့လားမဟုတ်ဘူးစက်ဟာကစက်ခွဲသွားတော်မကြည့်နော်မမကျွန်တော်မကြည့်ဘူးဟာမလေးမမမမအထုတ်တယ်အဟုတ်ကဲ့ဟုတ်ကဲ့မမအထုတ်ရကျွန်တော်မကြည့်ဘူးနော်မမကျန်နေတယ်လေမမဟာကျန်နေတယ်ကျန်နေလားอ๋อโอเคมาว่าโอเคยอมว่าเดี๋ยวได้ล่ะโอเคโอเคเดี๋ยวยอมว่าเดี๋ยวได้ยอมว่าย่าไปเอ้าสู่ต้านแล้วเนาะตะล่ะตะล่ะชื่อจะมาเลยได้แล้วว่าอ
လူလေးအာယောင်မရှိမဖြစ်မလို့နေသေးလေစက်ပြင်းပြင်းနေဟာမင်းရပြန်ပြင်းပြင်းနေတာဘောကမင်းဟုတ်ပါပြီမင်းတက်တာရင်ပြီးရပါပဲမြလာချောင်းနေရသေးတယ်ငါလည်းစိတ်ခံပြီလို့ပေါ့ဒါနဲ့မြအိမ်ရဲ့နှမငါ့ကိုဂေါမစုံလေးပါလေးနဲ့ပြောရဲတယ်တော်ပါသေးရဲ့ငါဖုတ်ထားတဲ့တက်စီလေးအိမ်ရမြောင်လုံးခိုးမရောလို့အာယောင်ယောင်ယောင်ဘာလဲမင်းကလေးကားထဲကိုတက်စီတွေထည့်နေပြီကွာမင်းကတော့တော့ထဲမသိပါဘူးဘာဖြစ်လဲဟာဘာဖြစ်လဲမလုံးနဲ့လေမင်းမဲသူဖွဲ့ထားတဲ့စီကိုငါ့ကိုခိုးရောင်းခိုင်းပြီးတော့ပုံထဲကိုရေပြန်တဲ့အခိုင်းနဲ့ပြီးတော့သူဖွဲ့ထားတဲ့နေရာမှာပြန်ထားခိုင်းတာလေကွာအခုကားထဲကိုထည့်တာဓာတ်စီတွေမဟုတ်ဘူးကွာရေတွေအဲ့ဒါကပြန်နာတက်ပြီပြန်နာတက်ပြီဘာပြောဘာတက်မှာလဲဘာပြန်နာဘာတက်မှာလဲမင်းကလည်းအဲ့ပိုက်လိုင်းညောင်းကနေတဆင့်ပြီးရေတွေတက်ပြီးတော့ကာပရိတ်တမ်းမှာကြီးတော့ဆူတော့ပြန်နာတက်ပြီငါဘာလို့ရောလဲ။ဘာလို့ကွာ။အဲ့ဒါလေဘူးမသိဘာမသိနဲ့ဆက်ကိုရမ်းနှုတ်နေလေ။အဲ့ကာပလိုက်တာအုံကြီးပွင့်ထွက်သွားလိမ့်မယ်။ဟုတ်တယ်ဟုတ်တယ်။ဟမ်။အဲ့ဒါဆိုလို့ရှိရင်ဟိုကတ္တနာမတက်ခင်။လေ့စားလေ့စားလေ။မင်းကြီး။မင်းကြီး။လာအောင်ဒီယို။လာလေလေ။လာပြီလာပြီ။ဟုတ်တော့ကွာယော။ယော။တက်တက်တူတူကွာ။လေ။မင်းနဲ့ဘာပြင်တာ။ဘာပြောနေလဲ။ဟင်။မင်းတို့ခိုင်းတော့မယ်ဆိုရင်ပုံစံတစ်မျိုးပြောကြည့်။ဘာပြောနေလဲ။ဟိုလေးလေးကဘာပြစ်တာ။ဘာပြစ်မှမသိပါဘူးကွာ။ငါကားထဲကိုစီးပြေးခဲ့ထည့်ပြီးပြီ။ဦးနှိုးတာနှိုးလို့မရဘူး။အဲ့ဒါငါကာပရိတ်တာဆေးဦးမယ်။မင်းကားထဲကိုထိုင်နေ။ငါနှိုးဆိုရင်နှိုးလိုက်တော့ဟုတ်ကဲ့လေလေ။နှုတ်ပါစို့နှုတ်ပါစို့လေနှုတ်လေရှင်တွေကောင်းတယ်ထဲ့ပြီးဒီလိုလုံးလို့လားဟုတ်လေဟုတ်လေဟုတ်လေဒီမှာရလိုသိနေတဲ့လူလိုသိနေတာလိုသိလို့ပါပြောလိုသိလို့လို့လေသူကျမ်းမလေးတွေကွာငါ့ကိုဘာမှမသိဘူးကိုယ်လည်းလည်းဟာဒီကျမ်းမဒီတော့ငါ့ကိုဘာမှမသိဘူးကျမ်းမတပည့်တော်များမသိဘူးခင်ဗျာဒီကျမ်းတပည့်တော်ဟုတ်ဘယ်နဲ့တပည့်တော်ကမှာတော့ဘာကြောင်လဲဆိုတော့မိကလေးတွေအတက်ပြီးနော်ဟုတ်တယ်နော်ဟုတ်တယ်မေးဟုတ်တယ်လူစင်းလေးကလည်းမိဘောင်းလေးဟုတ်တယ်ဟုတ်တယ်လူကလည်းမိဘောင်းကသူ့ပဲတူတယ်မင်းတို့မင်းတို့လည်းတော့ဆောင်းရလိုက်ဆောင်းဟာဟာThank you.
ော့ဘဘကြီးဟာဘောဘဘကြီးဒုက္ခပါဘွာတစင်နေမသိလို့ပါဘာကြီးအာတစင်ထနေဆမ်းမအောင်ကွာဟုတ်ညောင်ကြီးရယ်အာအညာလေးတန်လဲမပြောက်ဘူးညောင်ငါဘလွဲဆောင်မသိလားမသိဘူးခင်ဗျာအေးမသိတာပဲကောင်းပြီမတွေ့လားတပင်းလေးတပင်းနေမဘူးမဆိုင်နေတွေ့လားဩသတော့ဆိုင်နေဟင်အဲ့မှာဇွဲတွေ့တာဘူးဇွဲတော့မဟုတ်ဘူးပိုင်ရှင်တစ်ထည်နိုင်လားဟောမသိလို့ပါသတိမေးရဲ့သိလို့ပါကိုလေးကျွန်တော်လေးဟိုစီးရဲ့ပြည့်ဂျာနယ်မဂ္ဂဇင်းစာဟေးဆက်ပဲဂျာနယ်ငါမရောမဟုတ်ဘူးသတိမေးရဲ့ကျွန်တော်ဂျာနယ်ဝင်မဟုတ်ပါဘူးကျွန်တော်ပြောချင်တာစီးရဲ့ပြည့်ဂျာနယ်မဂ္ဂဇင်းစာပြီးထုတ်လုပ်ဖြန့်ချီတိုက်ကိုကျွန်တော်တွားကြည့်လို့ပါအဲ့တော့များစိုးစိုးစီးစီးရဲ့ပြောရကိစ္စမင်းမာရာချွေးနေဟောရောမကြည့်လိုက်ရှေ့တကုံဖေးရအရှင်ကဘယ်ဟိုက်ဆိုဆင်းသွားလဲ။ကြာအရှင်သွားလိုက်ရဲ့ဆိုဘူဂျူစီ။အဲဘူဂျူဘူဂျူစီကနေဖျားပြီးသွားရင်ဘာလဲ။ဆူလီဝိုင်း။အဲဆူလီဝိုင်းပါလာစင်မကြည့်။မင်းတို့ခမ်းမ။အဲမင်းတို့ခမ်းမရှေ့ဟိုက်တဲ့လေ။လာခဲ့။အဲလာခဲ့တယ်ဘာလို့ရောက်မလဲဆိုတော့ရွှေကုန်းနဲ့အဝိုင်းနော်ရွှေကုန်းနဲ့ရွှေကုန်းနဲ့အဝိုင်းနေပြီးတော့ဟိုက်ပကူဖျက်ပြီးတော့အဲရောက်ပြီ။ဟာ။အဲ့ဒါတကယ်ရောက်ပြီးရောလား။အဲရောက်ပြီ။ဟာ။ကျေးဇူးတင်လိုက်တာမမကြီးရေဘယ်တော့မှကျေးဇူးပြုအောင်တော့ကြီးမဟုတ်ဘူးတောင်ကြီးကလမ်းပြက်လို့ကြီးလမ်းပြောင်နေမှာအေးအဲ့ဒါသူတော့ပြီကြာအေးအေးနောင်ကြီးတော့မဟုတ်ဘူးအေးအေးအေးဆိုင်မှာရောင်းလို့ရတယ်အေးအေးနောင်ကြီးတို့လက်တော့မှာအော်ရပြီအေးသွာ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 းပြီနော်အေးအဲ့လက်စုံအေးအဲ့လက်စုံအေးအဲ့လက်စုံရောင်းလို့ဆိုရင်မင်းကမကားတိုက်ရင်တိုက်မတိုက်ရင်ရဖမ်းလိုက်မသိလားဟုတ်ကဲ့ဟုတ်ကဲ့ဒါဈေးရောက်တဲ့နေရာမဟုတ်ဘူးဒါဂျာနေတိုင်းကရောင်းရင်လက်ပြေးစင်ရောက်နော်ပလက်ကောင်းသွားရောက်လို့ရတယ်ခုလို့ဈေးရောက်လို့ရတယ်ဒါရောက်လို့မရဘူးဘုရားခင်ဗျာတော်ကြီးတော့စုခမ်းမှာဟုတ်ပါဆရာဟိုကျွန်တော်ဈေးရောက်လာတာဟုတ်ပါဆရာဘာဖြစ်လို့လဲဒါလျှက်တစ်ပြက်ဂျာနေတိုင်းပါလို့ဆရာလျှက်တစ်ပြက်ဟုတ်မဲ့တင်အော်ဟုတ်ပြီဒါဂျာနေတိုင်းလျှက်တစ်ပြက်ဂျာနေတိုင်းဟာခန်းစားလိုက်လေဆရာရေဟုတ်အဲ့ဆိုရင်ဒီဂျာနေတိုင်းကစာရေးဆရာအေဒီတာကြီးဟိုဥက္ကံပွင့်နဲ့တွေ့ကြလို့ပါဥက္ကံမရှိလားကြာဟောရှိတော့ရှိတယ်မရှိဘူးဒါဆိုသူမလာဘူးပေါ့နော်ဆရာနားတော့လည်းမလာဘူးကဲတော့ပါလေတင်ညာသွားရောက်မှာညီမရောက်လို့မရဘူးကြာအဆောခံလေးဟာဘိုးလေးလေးဟာဘယ်လိုရောက်လဲသူတို့တကောင်းနေဆရာတော့ကြီးပဲလေသူကြီးမာမမာဒီဒီတင်ညာကောင်းကြီးကိုပြောပါဘူးဒါလေးလာရောက်ပြီဆရာစောင့်ကြီးကောင်းပါဗျာရောက်နေရောမပြောဘူးကျောင်းဇေယောလာဘောဆာအမေဇေယောပြဒါရေဘလို့ယူလာဇေယောနေအောက်မှာဆင်းအောင်အောက်မှာဆင်းအောင်ဒါဇေယောနေနေရမဟုတ်လေဟမ်ဆရာမားနေရှာမမပါဘူးဇေယောဆင်းအောင်အောက်မှာခုံးလို့ရှိရင်ဗျာခုံးမလို့ဘူးမမပါဘူးဒါဂျာနေတိုက်လျှက်ရတဲ့ဂျာနေတိုက်ဒီလျှက်ရတဲ့ဂျာနေလျှက်ရရက်ချက်တောက်လို့မလားဘယ်နဲ့ချက်ထုတ်သွားတယ်လဲပြောဟုတ်ဟုတ်ဒါရေမလတ်အောင်မောင်းနေပါဦးဟုတ်ပါဆရာဟမ်ဟုတ်ပြီကျွန်တော်ကလေရှင်းကြည့်ပါဦးဟုတ်ကဲ့ဗျာမင်းအမေရေပဲစချို့လို့ရေပဲစချင်ရင်ကွာဇေယောမှာမဟုတ်ဘူးလို့ပြောနေတယ်ကျွန်တော်ဇေယောဝင်လာလည်းမဟုတ်ဘူးဆရာ။ဟိုဒီဂျာနယ်တိုက်ကိုလာတာဒီဂျာနယ်တိုက်ကစာရေးဆရာအက်ဒီတာကြီးဥက္ကံပွင့်နဲ့တွေ့ချင်လို့ပါ။ဥက္ကံပွင့်ဟုတ်ကဲ့။ကိုညာဆိုင်ဘသူလဲကကျွန်တော်ကိုတွေ့ချင်တယ်ဆိုတာ။ဒီမှာလေမင်းကကျွေးရှင်လားမသိပြောင်းဘူး။ဟုတ်ပါဘူး။ကျွေးရှင်မဟုတ်ဆိုလို့ရှိရင်ခင်ဗျားတို့လိုရှိမှလူပြောရှင်ညာတာလေ။ခင်ဗျားနေမှာတိတ်တိတ်ကိုခုတ်ခတ်တဲ့ကိစ္စခင်ဗျားသားဖြစ်နေ။ဒီမှာခင်ဗျားကလည်းအောင်မင်းတို့လား။ဆရာဟမ်ဒါဆိုင်ဆရာအေဒီတာကြီးဥက္ကပွင့်နော်ဟုတ်တယ်လေဟုတ်တယ်တည်ကြပြောဆရာကြီးတည်ကြလေတည်ကြတည်ကြတည်ကြလေဆောင်းမမိပြီဆောင်းနောက်ဆုံးဟမ်နားတော့ဆောင်းနောက်ဆုံးခလုံးပြီဆရာဩဟုတ်တယ်ဘာသာလဲလို့ပြောကောင်းမင်းရာဟဲ့ကောင်းမင်းဟာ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 မင်းဘယ်ရဘူးလေကျွန်တော်ပကုတ်ကူပြည်စီရောပါဆရာ။ဟမ်ဒီလေဘာကြီးခင်ဗျာဥက္ကံဘွဲ့အတွက်စာပေးလိုက်ပါဆရာ။ဘာကြီးခင်ဗျာပကုတ်ကူကဒီမှာမနေဖြစ်တော့။အိုးဂျီ
ီတကျောကဘာကြီးခံရင်ကြီးကိုမင်းကအောက်ဘူးပါဗျာဟုတ်ပြီတမောင်မင်းကမင်းသားလို့မလို့ဟုတ်ပါတယ်ဆရာဟင်ကျွန်တော်မင်းသားအရင်ဖြစ်ရှင်လို့လေဆရာတို့ဒါတော့ကျွန်တော်မင်းသားဖြစ်ရှင်ရန်ကုန်လိုက်လာခဲ့ဆရာတို့ကူညီပေးမယ်ဆိုလို့ကျွန်တော်ရောက်လာခဲ့တာပါဆရာ။ဟုတ်ငါအဲ့တော့အဲ့လိုပဲပြောမိလား။ပြောတော့ပါဆရာလေ။အဲ့ဒီကတော့လေကျွန်တော်အရင်ချက်ပါကြီးရိုက်ချက်ပြီးတော့ဆရာတို့ကိုကျွေးလိုက်သေးတယ်လေ။ဒီနောက်ပြောင်နေတဲ့ဆရာကြီးလည်းတော်တော်စားပါလေ။ရှင်းပြောင်းတာပါနောက်ပြောင်းတော့မဟုတ်ဘူး။ဟာရှောက်တယ်။အဲ့လိုကြီးကြက်ကြိုက်တယ်။ဟုတ်တယ်။အဲ့ကြက်ပြောင်းရမယ်သတိရလိုက်တယ်။ဟိုကလေဥပခိုင်ဟုတ်တယ်မလား။ဟိုလေကျောင်းဆရာကြီးလေ။ဟုတ်ပါတယ်ဆရာ။တို့ရင်းစုံမှာစားပြီးဟိုပြောဝဲလို့ကတို့တွေ့လို့ပြုစုလိုက်တာ။ဟုတ်ပါဆရာ။မှန်ပါဆရာ။မှန်ပါဘူး။အဲ့ကျွန်တော်မင်းသားဖြစ်ချင်လို့ပါဆရာရေမင်းဆောက်အကူပေးချင်တော့ရေတက်လာပါဆရာဟုတ်မေးလို့မေးလို့မင်းကောင်အာကူလို့မရငါ့ဒီမှာလည်းငါမိသားစုရှိတယ်အဲ့တော့မင်းအာကူချင်လို့ရှိရင်ဒီမှာကိုညာစိန်တို့ကိုငတ်တို့အာကူသူတို့ကရုပ်ချင်တဲ့လူပညာကိုခိုင်တဲ့အဲဒီတာတွေသူတို့အာကူအာကူရစရာဘာလို့လဲကျွန်တော်ကဟိုကျောင်းညာကနားခိုင်တာကျောင်းညာကနားခိုင်တာဆိုအခုကနေသူပါလေဟိုငါကြတော့ဟိုကဘေးရင်နဲ့အားကစားကိုကင်တာ sorry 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 ရမင်းသားဖြစ်တယ်ဟုတ်ပြီမင်းသားဖြစ်လို့လားလွယ်တဲ့ကိစ္စတော့မဟုတ်ဘူးဒီမှာအရေးကြီးဘယ်လောက်ရှိလို့လဲသင်ပြောပြပါလားဆရာအေးအဲ့ဒီစိုက်ကြိုးလေးလက်ကောက်တီးကအစ်စ်တာဟင်ဒါကြီးအစ်စ်လို့ပါဆရာဟုတ်ပြီးတော့လေအဲဒီထဲမှာလည်းဝေသားအိတ်ပေါင်းနေတယ်ဟင်ဟောအိတ်ဘိုင်းခံလည်းမလိုက်ပါသေးတယ်လုံရင်ထပ်ပြောပို့ပြီးပါဆရာကဒီကနေ့မင်းသားဖြစ်ဖို့ကျွန်တော်တာဝန်ယူလိုက်ပါဟင်မင်းဈေးနဲ့ဘာမှမဆိုင်မင်းကဒီမှာကြာနေတဲ့ငါတောက်လို့မရဒီမှာရုပ်ရှင်နဲ့အတုပညာအေဒီတာတာဝန်ခံနော်တာဝန်ယူတယ်အမေနဲ့တာဝန်ယူတယ်ဒီမှာဒါတော်တော်များများဝေးဟောပေးထားတာနာမည်ရွေးပေးမယ်လာကားစီတာတာဝန်ယူတယ်ဟုတ်ပါတယ်တာဝန်ယူတယ်ဆရာတာဝန်ယူတယ်ဘောဆရာတို့ရေဘာသူဝေးတာဝန်ယူပါကျွန်တော်ဆရာတို့အရင်ကျေးဇူးတင်ပါတယ်ဆရာတို့လေးစားနေတဲ့ကျွန်တော်ပတ်တိုင်းပစ္စည်းလေးနဲ့ဂရုကျင်တော်တည်းရဲ့ဆရာဟာပြောဂရုပါလေးပါလေးပါဟာပါပါပါဆရာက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 ဘယ်နဲ့လဲကိစ္စိတ်ဖြစ်အောင်စူညာနေပဲဘာဒီလို့မှန်းမသိဘူးစူမှာဖြစ်လားဒီကလေးလေးကကျွန်တော်တို့လေးစားလို့လုပ်တဲ့ကဒီပစ္စည်းတွေနဲ့လာကြတော့တာလက်ဆောင်ပါအများကြီးခင်ဗျားတို့လေးစားလို့ကောင်းလေးရတယ်မှာငါလည်းပါတော့ဟုတ်ပါဆရာတာမကြရဘူးအတိုင်းရမရဘူးဆရာတော့ဆရာကဘာလို့ပြောလဲစနေမှာတော့တော့တယ်ဟုတ်ကဲ့ရုပ်ခိုင်ပြတယ်နော်တို့ကြွေးမှာပေါ့ဘာစားမလဲအဖားတော့မလဲအပူလားအေးလားကော်ဖီအေးရဲ့ကွကီးရဲ့စားလိုက်ကြရင်ဖုန်းမပေါ်โอเคအဲ့ဆိုရင်တို့သွားယူပြီးမယ်ဘဲမထွက်မပြေးနဲ့တော့အကယ်၍ဒီစပွဲကိုတွေ့လာလို့ရှိရင်ဒီစပွဲမှာတူရှိတယ်ပန်ရှင်ရှိတယ်ပြောလာတော်တော်ကဲနေပါစားယူပါဟုတ်ဟုတ်ဟာဘဲမထွက်မပြေးနဲ့နော်ရောက်လေဟုတ်တယ်ဘာလို့ပါလဲငါပဲပါရပါဟာအခုသူမဟုတ်ပါဘူးနေရာရှိသားရပါနေပါလေရှင်ကအသက်လွတ်လာကြောင်းတော့မရအောင်ပါအခုကြေးရစစ်ပါပါအခုတိုင်းနေနောက်မှနေစားချင်တာဖြစ်မှာလေနော်နားမလားခိုင်ဟုတ်
ာပန်းရှင်လာပြီကိုလေးကလည်းပြောဟိုဘာကိုင်းမြို့လဲကိုလေးဘာမခိုင်းဘူးဒီမှာမနေ့ကတော့မိုးရွာလို့ဆိုပြီးတော့ငါလက်ဆောင်ရထားလို့ဝိုးမဲ့မိုးကအိမ်ကြီးပြီငါအပေါ်မှာချိန်ထားတာဦးသွားကြည့်တာမရှိတော့ဘူးဟိုဩမလို့နဲ့အဲ့ဒါနင်းသားလက်ချက်ပဲဒီမှာလဲတော့လိုက်ဒီကောင်ကိုလေးရဲ့ကိုလေးရဲ့အိမ်ကြီးကလူငယ်ဆန်းဆန်းနန်းနေရောလေဟိုမှာသူကျူးွက်သွားဖြစ်မှာဒီမှာလမ်းနာလက်တာတွေငါ့ကိုဆင်ရင်မပေးနဲ့ဟင်းဒီကောင်လာပါစေဦးငါနဲ့တွေ့မယ်ငါပေါင်းမယူလဲခိုးဝဲသွားတယ်ပြီးတော့ဖင်ုံလဲဖျဲပြစ်တယ်ဟာစိတ်ညစ်တယ်အဲ့ကလေးလေးတယောက်ကလည်းလေဒီမကြိုက်တာကိုပဲလိုက်လိုက်ရုပ်တယ်ငါတကယ်ပဲဟဲ့ဒီမလေးလာဘာဖြစ်လာလဲဘာဖြစ်လာလဲတားရဲ့ဟိုလေအဲ့ငါ့မှာသက်ပြီးစီးနေတာထုံးဖို့လဲကြောက်ဒီနားဒီနားဒါနစ်ဦးလေးအင်းကြီးမလားအေးအခုခေါ်ပါမိုးမီလာနေပြီချွတ်နည်းနည်းချော့ဆမ်းပါအခုမစိတ်ညစ်တယ်ချောင်းဒီနေ့ဘာစိတ်ကြောက်လဲကောပါပြီးရောလို့ပြောဆက်ရညာသားဟုတ်ကောင်းကြဲဦးလားဟုတ်ကြောက်ပြီကိုလေးရောက်ပြီဟုတ်ဘယ်မယ်ကောင်းဟမ်ဘယ်မလဲနေပါဦးကိုလေးကလည်းဟိုမှာကျူးစင်းမှတက်လာအောင်မှာနေမကောင်းဖြစ်လာဘူးလေခေါင်းနဲ့ကိုက်လာတော့ပါဘူးလေအိုးချက်ချင်းကောင်းကြဲသွားတယ်ဟဲ့လားဟင်တွေ့မယ်ဒီကောင်ငါနဲ့တွေ့ဦးမယ်ရောက်ဒီကြီးပဲငါပို့သွားတော့နားသေးမှာစပြတ်မှုတော့မလို့ခေနော်တဲဘုံကြီးရှုံးမစပြတ်မှုမရှိတော့ဘူးဟုတ်ပြီကိုလေးအဲနားနေကြီးလို့ပါလူပြရာခန့်နေပါလေဒီလိုကမှာဒီနေ့လည်းလေအကျဉ်းတော်တရားမရှိဘူးဖေးသက်သာလောက်ပါလားငါ့ကိုဩကိုလေးကလေညီမလေးလည်းဖြစ်ဖြစ်သက်သာလောက်ပါကိုလေးကိုယ်တိုင်ကွာဖြစ်တယ်ညာလာစမ်းဘာငါဖြစ်တယ်ရမှာလို့ဟာဩလေးကွာလာဒီလေးအဲ့ဒါဆိုသားလို့ဝင်မယ်ပဲတော်မင်းကနာမကနဲ့မင်းငါအတော့လုံးဝမထင်နဲ့ငါအခုလို့ဖြစ်တာမင်းညောင်ဖြစ်တာလေးလေးရယ်တော်ပါလို့လေလေးရယ်မင်းပါလို့လို့လေဟင်မင်းငရဲ့သုံးကောင်ဖမ်းလို့လေမင်းကြီးစားတဲ့ငါ့ကိုလူမပြီးတမလိုက်တာတွေ့တယ်မလားမင်းငရဲ့သုံးကောင်ဖမ်းလို့မဟုတ်ပါဘူးလေးလေးရယ်ဘာမဟုတ်ပါမလဲအဲ့ဒါနဲ့မင်းစားမလို့ငါကြီးစားလိုက်တာပြောစမ်းဟင်ပြောလို့မရဘူးလေးလေးရယ်လေးလေးရယ်လူပြိုကြီးဆိုတော့လေးလေးဟာဖြစ်ရှင်နေဖြစ်ဘာလို့ငါတပန်ကျင်းလိုက်ရဟင်ဒီမှာဟိုဘက်ကျန်ဖတ်တီမမင်းစားမလားမဟုတ်ပါဘူးလေးလေးရယ်ခင်းလာပါဟင်ဒါသူတင်နေတဲ့တဲ့ကောင်မလေးရောအဲ့ဒါပေါ်တာဟိုပမင်းကြီးကောင်မလေးရောအဲ့ဒါပေါ်ကျွတ်ဘာပေါ်ကျွတ်လဲမင်းဟာလေဘော်ဒါတွေရောပေါ်ကျွတ်တွေရွှေချက်ကိုခတ်နေတာပဲမခတ်ပါဘူးဟိုကျွန်တော်ကသူတို့ရိုးသားသားခင်တာသူတို့ကသူတို့ညှော်လင့်ချက်တွေထားတယ်ကျွန်တော်လည်းမတက်နိုင်ဘူးဩဒီမှာမင်းချစ်သူမင်းအဲ့လိုရှုပ်ရက်ခတ်နေကြလေမင်းမိကောင်းဖောက်ရင်တားသီးမဟုတ်ရဲ့လားပြောစမ်းကိုလေးဘာလို့တောင်းစုချင်းစုလေဘာဖြစ်လို့သူ့အဖေနဲ့ညီမလေးကိုပါကိုလေးကထည့်ပြောင်းနေရလဲဟာပြောသင့်လို့ပြောတာနင်တို့အသုံးမချလို့ဒီကောင်ကိုနေတားသီးမတွေကိုဒုက္ခပေးနေတာဒီမှာဟဲ့ကောင်မင်းအဲ့လိုလုပ်တာလေအခုလည်းမကောင်းတန်လျာမှာလည်းမကောင်းဘူးလက်တွေမတော့ငါခံလိုက်ရပြီဒီမှာတွေ့တယ်မလားမင်းကတန်လျာမှာတဲအိုးတဲ့ဆင်းမဲ့ကောင်ကိုလေးကလည်းလေညီမလေးတောင်းကိုအရန်ကိုအယုံကြည်ကင်းမဲ့တာပဲမဖြစ်ဘူးမဖြစ်ဘူးတားကိုကိုလေးနဲ့တူတူထားလို့ကိုမဖြစ်ဘူးနိုင်ငံသားမြန်မြန်ပို့နိုင်အောင်ကိုစူးစမ်းရမယ်တူတူရှိပြန်တော့လေဘာမှအခုညီမပေးဘူးဦးလေးတယောက်နေနဲ့အေးနိုင်ငံသားကိုမြန်မြန်ပို့သူ့ရယ်မကောင်နေမှာလိုက်သွားနော်ဘိုးယူမလိုက်သွားသွားမှာသွားမှာသွားမှာသွားအဲ့ဒီအတွက်ကိုလေညီမလေးကတားနဲ့တူတူလိုက်သွားဖို့ passport ကိုအခုထည့်ရအောင်လုပ်အောင်မှာလုပ်ပါဒီမှာကိုလေညီမလေးတားနဲ့တူတူလိုက်သွားဖို့အတွက်ကိုလေးက300ချီ300ကပီးရတဲ့အထက်အပေါ်ကလည်းသွားစီနေပြန်ပြီ။ဒီနောက်မှလုံရှင်းတယ်ထူပါဘူThank you.
မပြေနဲ့လေတဲ့မမတပြေနဲ့ငါတပြေနဲ့သခေါ်ပြောသခေါ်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 ပြောသခေါ်သခေါ်ဟိုတယောက်တည်းမအေးရဲလို့ကိုရကြောက်လို့ငါနဲ့လိုက်โอเคပဲလေးလူချင်းမူရတဲ့တဲ့မရှင်တဲ့ရင်ရှုပ်ရှက်ကမဲ့လောကနဲ့နဲ့လိုက်กว่าမင်းစင်ကြည့်ပြီးကားလိုက်စမ်းပါမောင်လေးွယ်လေးလို့တွေ့မယ်အေးပြူရောင်လေစိတ်တော့ရင်မောရမယ်ညာငိုသွားဖို့ခင်ရရှိတဲ့အဲ့တော့သူ့ကိုပြားမှုမသွားစေနဲ့မသွားပါဘူးအိမ်မှာပဲရှိတယ်ဒီတက်ကြီးမှာဒုက္ခရောက်တော့မယ်ဘုရားဦးခင်မဝယ်ပြောနေရလေဒီမှာတွတ်ပြော်လိုက်တွတ်တွတ်ဟဲ့ဒီမှာကခင်မဟမ်သူကမူညာပေးနေကြမို့တဲ့နှစ်ဆပ်ဘူးမဲ့ဆန်နဲ့ချစ်လဲငိမ့်နေလိုက်တယ်ငိမ့်ကတော့တော်တော်ပြည့်နေတာမလတ်ပါနဲ့တဲ့ရီရတယ်နော်ကျမလေးဒီကောင်တို့ကညံ့ညံ့လို့ထတာပြီးကြောင်တက်တယ်ကြီးရဲ့ဟာထားကြအောင်လားပြတ်ဆက်နေလေ့ကျင့်နေကြတာဟုတ်ကဲ့ဘယ်လိုဖြစ်လဲဒီနေ့တည်းရပြီလားနားလာကြည့်အကျန်ရပြီဘာကျန်လဲခင်ဗျာကျိုးတို့အိမ်မှာအိမ်မောဆိုပေမဲ့ဒါကျိုးတို့မိသားစုဟုတ်တော့အဲ့တော့ဒီညကျိုးခဲမှာလားဟမ်အခန်းထဲမှာသူ့မိန်းမနဲ့ဟာဟာဘယ်သူကြောင်မင်းကိုအုံးကြည့်ရပါဟာกินเนจ๋าอยู่เว้ยตื่นแล้วบ่โอเคบ่าวอันนี้อ่ะโอ้ตะเนี่ยดีชั้นตะเนี่ยไปซาเจาะจุ๊ดท่าอ่ะนะอะกูตะเนี่ยก็ปี่รอมาอ่ะตรุ๊ดเนี่ยลากะตูตองอยู่ตะบิรุ๊ดเนี่ยแหละไม่ไปไหนเนาะตีอ่ะนี่ปังไปอ่ะมากิ้งใส่นี่นะเมจิโอละหน้าเมียมะเน่ตัดฉินอ่ะตองอ๋ออีตะมี่มิมิซุนโลอันนี้ไอ้กิ้งซะลาอ่ะตะมี่มิมิฟ้องเสร็จดิหึมิมิจิฟ้องล่ะเอ๊ะบ่าได้แหละนี่ตะมี่เนี่ยเลขสารเนี่ยฟ้องนัมเบอร์กูตีจินน่ะเด้อันดีอ่ะเลยนี่บางตะมี้เนี่ยไต่นัมเบอร์ก็อันนี้นี่နေတာเนี่ยดิมินิเปียมินิก็ฟ้องเปลี่ยนเสร็จคายท่าตะมี้มิมิเนี่ยฟ้องเปล่าจริงอันนี้ชาเนี่ยไต่ก็ลาส่องมาล่ะห่อๆลาขึ้นมั้ยเบจี้ซะแม่เลยเซนายควยมานี่แหละชาจนอดีกะลุไปอ่ะมาก็จนโลไต่ก็ถั่วแต่ชาเนี่ยดิส่องอีตู้ตะหมู่ซินโหอติจาไฟล์ตะไฟล์ลุไปได้จริงพี่แล้วคอมพิวเตอร์ซาซีมาวนนั้นตู้ถั่วแต่เคสอ่ะเราก็ไฟล์ตะตะลุไปบานาวเนโกซเลดิวนโหซินโหเลยไฟล์ตะตะลุไปได้จริงကျွန်တော်တို့ရရှိမှာလေနော်အော်ဟုတ်ကဲ့ဟုတ်ကဲ့ဆရာဟိုချောပါအေးကျမကဒီငွေစင်းတွေကိုကြောင်ကြောင်ကျင်ကျင်ရှိထားတော့အခက်အခဲမရှိပါဘူးဆရာအော်ဆရာဟိုဆရာလူစင်းတဲ့ငွေစင်းတွေကိုကျမဖိုင်တက်တက်ထုတ်ပြီးတော့ပို့ပေးပါမယ်နော်ကောင်းပါ
Anila, how did you do that? ไปแล้วเดี๋ยวเช้าเนี่ยล่ะอนุญาตช่วยเดี๋ยวแล้วพอบอกว่าเนี่ยจะรู้ว่าเว้ยอ๋อเฮาตาเว้ยช่องนี้มันมีเนี่ยพุ่งสั่นมาอ๋อต้องมาบิล่ะนี่บลาเด้ตะมีเอซิเซ่ไว้มาเข้าเอซิเซ่ว่ะแล้วสุดเอซิเซ่ถ่ายซะอยู่อ้ามานานเลยเนาะอันนี้เอาเลยเนี่ยรู้แล้วฮ่าๆๆ ไม่รู้พี่จะเลิกกูกับมึงจะอะไรกูรู้จักมึงเพราะฉะนั้นไอ้มึงพวกกูเก่งๆฉันเอาสามีได้สารสิวชิงก่อนกูมาติดใจยามนาหรอกโอเคยูนี่ที่จะไปดูดูใครเนาะก็มาไม่ใช่ก็มาดีฮัลโหล ไม่แม่ล่ะตั้มมี่ตั้มมี่ช่วยหนูบ้างไม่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 
မယ်ဟယ်လိုမဲသမီးကငွေပေါ်လာသေးလားကိုတိမမောကိုမင်းကိုတိနေတာကြားလာပြီဟုတ်အခုပြောနေရစမြန်ပါလေဒီစာပေတဲ့ကြီးသေးတာ channel list တယောက်ပေါ့နာမည်ကဟုတ်ကိုကံပွင့်နဲ့ဆရာမင်းကိုကိုတွေ့ချင်တယ်အေးစစ်စစ်စကားကြီးလည်းအများကြီးပြောချင်တယ်ခွင့်ပြုမှာလားပြောမှလည်းအော်ပြောစရာတော့အများကြီးပေါ့တွေးမှပဲပြောမယ်လေဟိုမင်းနာခွင့်ပြုမယ်ဆိုလို့ရှိရင်လက်ပံညံ့နေကြလို့ရှိရင်ကံတော်ကြီးကမြက်ကန်သာစားတော့ဆိုင်မှာတို့ကြမယ်လေအဲ့လိုမင်းလာခဲ့နော်ဘယ်မှနိုင်ရဲ့ဆရာညနေ6နာရီပေါ့ဆက်ဆက်လာနော်တွေးမှစကားတွေအများကြီးပြောမယ်ဟုတ်ပြီလားအဲ့ဒီခေါ်တယ်မှာမင်းကိုအဲ့ခံမယ်နော်လို့ဟုတ်ကဲ့ရှင်မင်းတို့လူရှင်ပြီကိုစကားတွေဘာနဲ့စပြောမလဲဆိုတော့ကိုဟယ်လိုဟယ်လိုမချော်လေးစေမချော်လေးစေကိုခံပွင့်နဲ့မချော်လေးစေမချော်လေးစေရောစရာတကယ်ကား
ကံဝင်ကံဝင်မိတိတခါမှမပွင့်ဖွင့်စရာလည်းမရှိတော့မှတ်ထားအေးဟေးသမီးဟိုကြောညာမှာဂျာနယ်ထည့်ဖို့ဆက်တာအဲဟိုလေအန်တီတို့ဂျာနယ်မှာကြောညာထည့်ဖို့ဆက်တာပါသမီးရေဘာမှရေးရရမပြောအရေးမကြီးဘူးအရေးမကြီးဘူးမင်းကြီးကဖုန်းကငါတော့မထင်ပါဘူးနေရတယ်။ငါတို့ကမကောင်းဆိုတော့သူပြန်လိုက်တော့မနော်။အော်ချုံးပြန်တော့မလား။ဟုတ်။အေးအေးအန်ဒီလိုက်ပို့မှာပေါ့အောင်တယ်နော်။ပါပါ။မိဘကိုဒီလိုစိတ်မူနေနော်။ဟာအန်ဒီငါလာလေလည်းပြောခပ်ပြီးဖုန်းကတော့ပို့တော့။ဟုတ်။အော်မင်းတို့ကမမမင်းကြီးဓာတ်ကြီး။ဟုတ်ရဲ့လားကိုကမွေးဟာ။အကုန်မလေးကဟော့ရှော့နေနော်။ချောတာလည်းတော်တော်ချောတယ်။ဟိုကျုပ်တို့နှစ်ယောက်တောင်မှဟိုဒေါ်လီလိုင်းနဲ့တွဲစင်းလာတာတို့လှမ်းငန်းလိုက်သေးတယ်။ပြီးတော့ကမလေးကိုကျွန်တော်ဟို beauty style နဲ့ပြင်ပါ့မယ်။ကိုကာယအလှဆောင်မှလည်းတွေ့ပြီးသူ့တက်ပေါ်တော့တွေ့ဦးလေကောင်း။ဘယ်တော့သူ့နာမည်ကချောနုပိန်ကြီးဆိုလားချောနုနေနီဆိုလား။ဟိုဘာပဲဖြစ်ပါဗျာ။ကျုပ်ကတော့နေနီလို့ပဲသိရဲ့နေနီလေးနေနီလေး။ဟမ်အဲ့ကောင်မလေးဆိုရင်တော်တော်ချောတာညာ။ဟိုနတ်သမီးလေးကြာညာ။တော်တော်ချောတယ်ချောတာ။ဟုတ်တယ်ကိုညာစိတ်။အဲ့လိုနတ်သမီးလို့ချောတဲ့ကောင်မလေးနဲ့ကျုံနေရသည်။ဟောနတ်သားကြီးရဲ့ဖန်တီးပြမှုကြောင့်ဂျာနယ်ထဲပေါ်မှာတွေ့ပြီးပြီဗျာ။ဟောမနေ့ပြန်တော့မှသူနဲ့ကျုပ်နဲ့စားတော့ဆယ်မှာငကိုကြားတွေ့ပြီးတော့စကားတွေပြောဖို့ချိန်ပြီးပြီဒါဟင်ဘလို့ခမရတယ်ဟုတ်တယ်အဲ့ကောင်မလေးဟုတ်တယ်ဘယ်ဆိုင်မှာဟိုဘာရှုခင်းတာဘယ်နာရီ9နာရီနှစ်ယောက်တည်းဟုတ်တယ်မယုံဘူးမယုံဘူးမယုံဩခမရတော့မယုံဘူးပေါ့မယုံတာလောင်းလားဟာလောင်းနေတာလေဗျာမနစ်ကတည်းကလောင်းနေတာဒါမျိုးကိုယ်ကျေစေခင်ဗျစဉ်းစားစားလို့တော့ခင်ဗျရှုံးပါရှုံးပါရှုံးပါသေးအဲ့ဒါမျိုးရှုံးရှုံးလောင်းမယ်ဗျာလောင်းမယ်ဟုတ်ကျွန်တော်လည်းလောင်းမယ်အေးလောင်းမယ်ငါတို့ကပါပါမယ်နော်အေးလာလေးခဏနေခဏနေဒီမှာလောင်းတဲ့ပုံတော့ပြောပြောခင်ဗျပြောသလိုအဲ့ဒီကောင်မလေးနဲ့ခင်ဗျနဲ့ခင်ဗျပြောတဲ့ဆိုင်မှာ ECP ရိုက်ပြီးတော့ခင်ဗျတို့နှစ်ယောက်စားနေတော့ကျုပ်တို့တွေ့ရင်ခင်ဗျားတို့နှစ်ယောက်စားကြပုံကြစိတ်ကိုကျွန်တော်တို့ရှင်းရှင်းလေးပေးကြတယ်ပေးကြတယ်ဟာအေးခင်ဗျားပြောလို့မဟုတ်ခဲ့ဘူးဆိုရင်တော့အဲ့ဒီနေ့ကျုပ်တို့စားသမားပုံကြစိတ်ကိုခင်ဗျားရှင်းအောင်ရှင်းဟာရှင်းတယ်ရှင်းတယ်နော်ကိုယ့်ဆရာသမားတွေကိုအထူးလို့တို့ရောင်းဖြစ်သေးတယ်အေးတော့မရတယ်ဗျာပြန်ပါဦးလားအဲ့ဒါရှင်းတော့ပါဦးလားပါပါရှင်းရှင်းရှင်းတယ်နော်ပါပါဗျာလူရှင်းကိုယ်တော်မွေးလူရှင်းလူရှင်းပါပါပါဆိုင်လို့လေအားတော့ပါပါလေးပါပါဘယ်လိုဝတ်တော့တာဝတ်တော့ခါကြဟောဟောခရီးတွေ့တယ်ဟောတယုံလုံးကောဟုတ်ပြီကြားတယ်လေဒါတော့တွေ့မယ်နော်တွေ့မယ်နော်ဟောငါလို့နော်အဲ့ဒီအဲ့ဒီမှာပတ်စံသာအဖြစ်ဖြစ်လာခဲ့ပါပြီသားဗျာဒီလူတွေငေါ့မယုံဘူးကွာကျွန်တော်တော့ဆရာကိုယုံတယ်နော်ဒါဟောမနေ့ကကောင်းမလေးကချင်းလာတာတကယ်ချင်းတော့လားမင်းကဆရာတော်လည်းမဖြစ်ဘူးသူဘာဖြစ်လို့လဲမင်းကဘူးမှုချုပ်ဟေးပါဆရာဆရာမလေးဆင်ဝတ်ချံကလုံးထွက်နေတယ်ဆင်ဝတ်ချံဟုတ်ဘေးထဲမှာလားနေတဲ့မှာဟောလည်းနေတာဟုတ်လားဟောတော့ဘာတော့မတတ်ဘူးဟုတ်တယ်ဘူးဘူးဘူးဖြစ်နေဒါဖြစ်တော့ဘေးမှာထိနေတာဟေးကျွန်တော်ဆေးရှိဟေးအဲ့ဆရာအခုငိမ့်နေဟေးအဲ့ဆီကိုတောင်းလိုက်ဆရာဝန်သွားဒီတောင်းရင်ကြာသွားတယ်ကျားလည်းချက်ပါမလို့ချက်သွားပါဘူးလူသားပါကွာလူပြို့ကိုလူပေးအေးပြေးသွားပါပြေးသွားပါအကြမ်းမှကြည့်တယ်ရမောင်းမပေးဘူးရှင်ပဲဆိုင်အဆင်ဘုနဲ့တော့တည်းပဲအေးဒီရုပ်ပုဂ္ဂိုလ်တွေကိုညကြံတော့လားဘုသုံးတော့သွားမယ်အဲ့ဒီခါကြလို့ရှိရင်ဆရာမျက်နှာမှကြည့်တယ်သင်ွက်ချက်တက်ကြရကြသွားမယ်ပြေးစမ်းငါ့ကိုပေးလိုက်ဒီနေ့ငါလည်းတို့မယ်ဘူးလိုက်ဖို့မျိုးချပြေအောင်ပါအပူတို့ဝင်နေသွားလိုက်တာအနီလေးနဲ့တွေ့ရတော့မယ်我叫你就欠花了ရှိလာပြန်ပြီ
ကျန်ကျန်ဘယ်ချိန်ရှိပြီတတ်မှတ်ချိန်တော့나이ွက်ကြော်သွားပြီဗျခင်ဗျာလူကြီးဟိုဘဟုတ်သေးလားဟမ်သူပြောတဲ့ဟောရှင်မလေးလည်းမတွေ့သူ့လည်းမတွေ့ကဲဘယ်လိုလုပ်ကြလဲအဲ့ဒါပဲလေဗျာကိုလူကြီးကြောင့်ကိုတီဆုံးပါလို့ကြောက်တော့တာဗောဗျဘယ်နဲ့ဗျာအလကားနေဟိုမရတာယူနေတာဗျအဲ့ဒီလိုမျိုးတို့ဟိုစိန်ခေါ်ပြီးလာလောင်းနေတာဟိုဆန်ဆန်နဲ့ဟိုဆန်နဲ့ လုံးလုံးကျွန်တော်ဗိုက်စာနေပြတယ်အခုတော့မှာကြည့်ပါလားအာမင်းကလည်းငါကြည့်ကြတာကွာအလကားနေမင်းကစားနေတာပဲမင်းအဲ့လိုတစ်ခုခုပါစားလို့ဟိုလူကြီးရောက်လာလို့ဘာလို့ရှုံးတာမင်းကြော်လားအေးအမှုန်လေးဟိုဆရာတို့ကလည်းလိုက်လာတာလေဆရာတို့ဘာဆရာကြွေးပေါ့ဒီလိုလုံးပါလားဆရာတို့ရေကျွန်တော်ကလည်းလေဆရာတို့ကြီးကစားအမှန်ကျွန်တော်လိုက်လာတာဗိုက်ကလည်းတအားစားနေတယ်အဲ့တော့နည်းနည်းအစားပြေးလေးအင်တာကုလို့ရအော
ပေါ့ဥသားမင်းမရလဲမင်းပဲကွာကလန်ဒေတန်ကိုကြည့်ပြီးတော့မှားလိမ့်မယ်ဟုတ်ပါဘူးအန်တီဘာပြောဆောင်လဲကွာအော် sorry တော့မမဘာပြောဆောင်လဲခဏနော်တယောက်လာအောင်အော်ဟုတ်ကဲ့ခဏလုံးလုံးစေကုတ်တဘူးရင်ချပေးပါအော်ဟုတ်ကဲ့ပါခဏဘိတ်ကထန်တာလာပြပြီကွာကြည့်သမောင်။ဩစီကိုဖိုက်ပါအကွက်ဝယ်ထားသိတာပေါ့။တော်ကောင်းပြီနော်။ရေးစိကံ။ဩဘာလို့ရှုပ်ပြီနော်။ကိုလူကြီးမလာသေးလို့အချိန်မေးနေတာခမရတမျိုး။ပြောတာတမတ်ချိန်နဲ့45မိနစ်ပိုသွားပြီဗျာ။အဲ့ဒါဆိုရင်တော့ကိုလူကြီးမဟုတ်တော့ဘူး။ဟုတ်တယ်။ဟင်တို့နိုင်နေပြီ။ဒါပေါ့ရှုပ်ပြီလေ။တို့ဦးကျုံးသွားပြီ။ရှုံးနာမှာအပြတ်အသတ်အလဲအကွက်ကိုရှုံးသွားပြီဗျာ။လောက်ကြမယ်ဘာလို့မလဲအခုရှင်ကစားပြီးတော့စိုက်တာမှာပြီးစိုက်တဲ့လောက်စားပြီးတော့အဲ့လိုလားအဲ့လိုအဲ့တော့စက်တာမှာလောက်ကြပြီဟုတ်တယ်ရပြီညီလေးရက်ရက်တလုံးခုနကတော့ဗိုက်စားတယ်ဆိုဗိုက်စားတယ်လောလောဆယ်မစားခင်ဥဖေးခြင်းလို့ဥဖေးခြင်းဟုတ်တယ်ဟုတ်တယ်အဲ့ဒါတော့ဗိုက်စားနေတယ်မာကြမာကြအဲ့ဒါဆိုဘီးတစီတလုံးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ငငကြားဗိုက်စားဖို့ပေးရတယ်ပြရလေလို့ပြရလေလို့ဘယ်ပါဘီးတယ်မှာဘီးတယ်မှာအမိမအဲကြောချက်ခေါက်ချက်ကင်ချက်စီချင်းစားဝက်ပြစားချက်စတုဝက်စတုမစားတက်တာပါဟမ်တက်တာကွာမင်းတို့ဟောင်းနေလေကွာမာစီစားချင်တာကိုညှိပြီးတော့အဆုံးပါလိုက်လေဦးတယောက်မျိုးရှောက်ပြောနေမင်းတို့ငါးရလိုက်စွတ်စားရောက်ပါကွာကဲလာလေးပါညီပေါ့စီရဲ့ကောင်းကြီးရောက်ပဲပေါ့စီရဲ့ရောက်ပါဘာလို့လုံးလုံးရောက်ပါလဲမေးရတယ်ဆောင်းဆောင်းဝဲမှာပါဆောင်းရဟိုဝီစကီနှလုံးချနော်နောက်တော့ဆော်ရာရေခဲဆော်ရာရေခဲနော်ကုတ်နော်နောက်ပြီးတော့ဟိုပါကွာချက်နဲ့ပတ်သက်တာဘာလို့လဲမမသိကြီးစိုးကာလနာကြာဩကစားနေတော့ဟိုဘယ်တော့ကြလဲလို့ပြောမလို့ဩโอเคနော်ဘေးပြောရအောင်ကဲမအောင်နေလို့ဒါရမသိဘူးကွာမမဒါကုန်စားပါဦးဒါကုန်စားအများကြီးတော့ပါအဲ့ဒါဆိုလေအဲ့ဒီကုန်ကမွေးဆိုလေဆိုသေကနာနီးရတနာယူလုံးမယ်อ๋อ oh, ดูยูโรโกซ่าล่ะดิว้ายูซ่ายูซ่าล่ะแกยูเลยยูซ่าคุณเราดูสิโปรเลสิแม่นน่ะเราสิโหนี่เราดูเสียรู้ดิต้องบอกว้าเนาะกูเจอแล้วสุดเลยเหมี่ยวโพ้เซ็งไก่เนี่ยดอกว่านี่แล้วพี่คุยคุยป่ะเหมี่ยวกะล่ะเหมี่ยวกะล่ะกะอายุยีတွေ့တဲ့မြမိတ်ကလေးသူပိုင်နေဆိုပြီးအမြဲတမ်းအပိုင်ကျန်းနေရ။ဘောပါဦးဆရာတော်ကျွန်တော်ဆရာကျွန်တော်သိတယ်။ဟို तू က small လေးတွေ့ तू ကစလန်းတာ။အဲဒါတော့တဖို့တော့တဖို့တော့ဟာတော့ဖက်တာ။အဲ့တော့ကိုနော်လူမျိုးကိုကလားလို့ကြတော့ဒီလိုခေါ်တယ်ဘယ်လိုခေါ်တယ်။တဏာယူ။ဟောလူပါလားဘာ။ဟမ်အာယူမျိုးဘယ်လိုနိုင်လို့
ဒီမှာနိုင်ရှိရည်ပြငါမသိရတော့ဆော့ပါသေးတယ်ဟမ်ဆော့သေးတယ်ဟဲ့လို့ဘီယာဘီယာစကောလေးပဲလို့ပါငါသွားပြီသွားတာတော့သွားပြီဘာလို့သွားတာတော့ဒီချိန်ဆိုရင်ဒီလူကြီးဒီကိုလာစရာအကြောင်းရှိတော့မလားတော့မလားကောင်းတယ်လေမလားကောင်းတယ်ငါတို့နိုင်တာဗောဟုတ်တယ်ဘယ်နဲ့ကောင်းဘယ်နဲ့ကောင်းပါလဲဘာလို့လဲဒါလေးဘယ်လိုရှင်းပါဟဲ့ဟဲ့တူလာမတူရှင်းပါလေဟုတ်သားပဲဘလို့ရှင်းပါလေဟဲ့ရှင်းပါလေညိုရာစိုရာကြတာအများကြီးပဲကနာမကလားညီတော်လဲစိုပါလေစိုနိုင်တယ်ဟဲ့ကောင်းတာဟုတ်ကတနာပဲကွာအဲ့ဒါတော့ကအမှုကြည့်ပြီဟိုဝေဝေရတဲ့တရားတော့လာပါဦးဘေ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 အေးပါလားမလေးအစင်းလေးကိုတောက်ပြရရဟမ်ဟာ7000 6000 900ကြတယ်ယူပါလားကဲမလာရောကိုရှင်းရပါကဲမင်းဘယ်လောက်ပါလဲငါပါ1000ပါတယ်ဟိုလေ1000လောက်တော့လုပ်ပါလားလေတာတာ1000ပဲပါလားမလို့နင်းနေရစီရတော့ခေါ်လာလို့200ပဲထက်လာလေ200ပါလောက်ပါတော့မင်းအဲကလည်းကြည့်လိုက်ပါကလည်းကြည့်လိုက်ပါနင်းကစိုက်ကလေးကလာအမ်လပေးဆိုင်ကနေပြီးတော့ရွှေတုပ်ဖို့လေတီးချူပဲပါဟာပါလို့ပါလေပါလို့ပါလေချွတ်ချွတ်မင်းပါလေချွတ်ပါလေပါလေတံမွန်းတဲ့ပဲဝါမင်းစီရနေမင်းနောက်မှရှင်မင်းဘယ်လောက်ပါလို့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 လဲမင်းကျားတို့ကိုလိုက်လာတာလေရအောင်ပါဟာလေးကြီးချုပ်ပါတရားဦးချုပ်ချုပ်ချုပ်တော့ငါနိုင်ချုပ်မယ်နိုင်နေမရဘူးလက်စပါချုပ်ဘာဘာလက်မချုပ်မယ်ဟောငါပြန်မချုပ်နောက်မှကိုတို့လာပြီးပါလားအေးကျွန်တော်တို့ချုပ်ပါအေးချုပ်အေးကျွန်တော်တို့အဲ့တဲ့ချုပ်ချုပ်ချိုးလို့ပြောနေနိုင်ပြီနိုင်ပြီနိုင်ယူတော့ဘာလို့ပြောနေနိုင်ပြီဒီဘက်ကြောင့်ပြောနေတယ်သူဘာပြောတာလဲဘယ်နည်းနည်းအားလာတယ်နော်ဘယ်လိုပြောနေလဲကွာအတူဒီမရှင်းတော့ကြာတော့မတန်းရော့ပြန်မယ်去吧。哎，姐，哎，今晚都没下来。那可不，别说今晚都龙文王都拿着，够拿点小来的。哎，多呀。对呀，地震的，我没有机会离开了，他妈的，我没有修理。对呀。要是不光那么些，我偷偷搞，偷偷搞出来，搞出来，修修不他那个。我给他钱，都没有。ကိုကဟာလည်းကောင်းတယ်ဟုတ်ကဲ့အရှင်မင်းသားဘုရားဆက်ကတ်ယူဟုတ်ကဲ့ဆရာအဲ့လိုဒီဓာကြီးကလုံးကျက်နေတာဟုတ်ဆရာတော်ဆိုကျွန်တော်မင်းသားပြေပါဆရာဖြစ်ရမယ်ဟာလေကကုတ္တမင်းသားဟာလေသူ့ရဲ့ဒီဖြစ်ပါလိမ့်မယ်အကြီးကြီးမင်းသားကမင်းသားပဲဟာမင်းသားဟမ်ဘာဇူးနဲ့ဆံမျိုးကျွန်တော်ဒီရင်နေကြတာဆရာကြောက်ရဲမင်းသားဟုတ်တယ်လားဟုတ်တယ်ဟုတ်တယ်မင်းသားဖြစ်ပါရဲ့ထင်ကြီးတာအထင်ကြီးစားပြုတ်လာပြီဒါမင်းသူတို့ဖြုံသွားအောင်မင်းမှရှိတဲ့ကိုကားအားတွေအကုန်ထုတ်ပြလိုက်မင်းသားဖြစ်သွားဆရာကျွန်တော်ခံနေတာမဟုတ်ဆရာကျွန်တော်ဆားနေတာဟမ်ဖိုက်နေတာဆရာအေးအဲ့လိုလေသူများဖိုက်နေလို့ဆိုကိုမကိုကားဘလို့ရှိရဆိုအရင်ထုတ်ပြလိုက်ပြီဒီမှာဒီမှာဗဲဒီဗဲဒီဒီဗဲဒီကြွတာကြွတာဟုတ်အဲ့ကြွတာတွေဘလို့ရှိရဆိုအဲ့လိုပြပါမယ်အေးအဲ့လိုပြကျွန်တော်ဟုတ်ဆရာโอเคကျွန်တော်ပြလိုက်တော့ဆရာပြပြဟုတ်ပြီဘာပြန်လဲဟမ်ဟဲ့လေဂျိုနေလိုပဲဒီမှာဘိုက်ကဘိုက်လည်းလုံးလေဟမ်ဟမ်ဟမ်ရေရေရေဆရာအဲ့ဒါနော်အင်းမန်ဖီနေလိုပြောကြီးဟမ်ရိုက်စားတယ်ဆက်ထုတ်တာမန်ဖီစားမန်ဖီစားတကောင်းပြီโอเคကောင်းပြီစားမန်ဖီစားဟောကလေးတွေကငါမင်းသားမဖြစ်တော့ဘူးဆိုပြီးတော့လောင်နေကြတော့ဆရာဟမ်ကျွန်တော်ကိုယ်ကံကဘလောက်ကောင်းနေဆိုတော့သူတို့သိပါဦးကျွန်တော်ဘာလီကိုတစ်ချက်လောက်ထိုးလိုက်ပါဆရာဘာလီမဟုတ်ဘူးမင်းကလည်းဘယ်လီဘယ်အချွေလေးရောက်ကုန်ပြီအဲ့မဆိုင်ညာလေးကိုမဖြစ်ဘူးမဖြစ်ဘူးမဖြစ်ဘူးငါကိုယ့်ဘက်ကိုယ်ကမထိုးရဘူးသူတို့ပြနေလို့ပါဆရာမဖြစ်ဘူးမဖြစ်ဘူးထိုးပါဆရာကိုယ့်ဘက်ကိုယ်ကအဲ့လောက်မနှိမ့်ဆက်ခြင်းကွာငါမထိုးတော့ဘူးဆရာဒါကထိုးလိုက်ပါဆရာမဖြစ်ဘူးမဖြစ်ဘူးရှင်းရှင်းရှင်းမထိုးနဲ့ငါတော့မထိုးနဲ့ငါတော့ထိုးလိုက်ပါထိုးပါလေထိုးပါဆရာတော့ဆောင်းတယ်ဟာရှိလူနဲ့တိတ်ရောပြောင်းမင်းကလည်းไอ้เคลียร์ดิฮะฮะป่าวเหรอดาลูกนี่จะมาฮะตั๋วโบ้ไปซะแล้วก็ป่าวเรนเจอร์ไปนี่ในนี้ดินั้นโบ้อ๋อป่าวเรนเจอร์ไปเอ้าจ้ะตาเราไม่สนเลยอุบายโทรโทรโทรจ้ะไม่มาหรอฮะอ๋อตาโมโบ้ไปมั้ยโมโบ้ไปมั้ยเย็นมั้ยเนาะถ้าไปมาบ่เฮ้ยๆๆๆๆๆโอเคโทรๆตาโทรโทรจ้ะโทรอ่ะจ้ะอ๋อนี่แหละคลีโทรอ่ะเนี่ยไอติมขันจ้ะชักกูโอเคဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဟုတ်ပြီဟုတ်ပါမယ်ပေါ်ရေးလိုက်ပါဟာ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 
โอ้โหมาทุบอะไรลูกเสียคลีทุบอะไรไม่จีบอูคลีทิมจีบลูกจีบทุบเลยเสียฉันจะต้องทุบเลยเสียทุบเอากว่าทุบทุบเสียเลยดีลงมาดิลูกจะต้องไม่เอาคู่กันซ้อนก้อนเลยส่วนเปียอะไรจีบเสียทุบเสียทุบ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 เสียตุ๊ดจีนี่ลูกจะต้องไม่เอาลูกไม่จีบเสียเปียเปียมาไม่เปียมาเนี่ยลูกเสียเฮ้ยคุณมาดิลูกเดียวตู้ขอไปทุบให้ก่อนเสียลูกบอกว่าไม่เอาเลยลูกบอกเสียเฮ้ยตุ๊ดจีนี่ลูกจะต้องจะเชื่อเรื่องจะต้องส่วนเปียอะไรจีบเสีย เขาเหรอเสียเดี๋ยวเบี้ยวเสียอีกโอ้กองกองกองเนี่ยไปเล่าหน่าเลยงั้นพอเลยจ้ะขนาดไหนจ้ะจู่ไปกูลาทูซังฮ่าดีมาเล่าหน่อยจ้ะขมิ้นยาวกว่าจะนี่เปล่าอย่างนั้นทำไมอย่างนั้นงั้นเอาไปไหมจู่ไปกูลาทูตะเก้ตะเก้บ่เปล่า พี่บ้าบลาเหรอเอ๊ะไม่ก็รู้เว้ยล่ะวะเอ๊ะพี่บ้าบลาพี่บ้าบลาเอ๊ะพี่บ้าบลาพี่เด็กเสียพี่เด็กเอ๊ะยากเลยเสียเหมือนจริงเลยเสียพี่บ้าบลา จะมาเบิดทัวร์มาเลยเสียไปกูเอาเด็กดีๆเล่าชีวิตจริงฮะจริงๆเลยเนาะยากเลยเสียถ้ากูเสียเฮ้ยไปทำไมเนี่ย ตอนนี้จ้ะที่ได้ยงละก็ไล่ละสาวอ๋อรู้จักเลยรู้มั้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 
Hello? She may be a little like Dale. Yeah? Mania, she may be a little bit of a chain of a chain of a little bit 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 ลาไม่ถูกไปถั่วมาเลยอกูไม่อะแต่ๆพี่โลซื้ออุ่นเลยย่าเลยอะถั่วขึ้นน่ะถั่วลงไม่เอาผิดตัวเลยกูต้องมาเลยนี่นี่เอต้องมาเนาะกูนี่นี่โหลบ่ต้องมาเลยกูเรียกาเรเดี๋ยวดูท่อไปต้องมาสุดแล้วต้องมาเลยนี่เนาะกูขึ้นโหลบ่ถ้าสุชินทีนี่อ้าล่ะอ้าล่ะบ่อ้าเลยนี่นี่เอกูนี่เนี่ยกูเนี่ยเทตุจินะสกายเลยอายเปียวจินะอ้าเลยอ้าเลยถ้าเพียงแล้วมะเนี่ยชินชิ้นเนี่ยเนี่ยโหไปลาแกยะนี่ง้าหน่าอีจม้าลา
ဆက်ဆက်လာခဲ့မယ်တွေ့စကားတွေအများကြီးပြောမယ်နော်ဟိုညီနဲ့ကိုနဲ့မြောက်သေးကိုတွေ့တင်တာဟိုအခက်နံပါတ်ခုနဲ့ဘာနိုင်တော့ကိုတော်ကျူရောရုံနေမှနေကြီးလာမေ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 းစိတ်ချစိတ်ချစိတ်ချအမေအမေရဲ့အမေသားကံမွေးရလေပူဇော်ကံမကုန်သေးဘူးဗျကောင်မလေးတွေ့တင်နေဆိုပြီးပူဇော်ပေကောင်းတော့ဆိုပြီးပတ်မှာထုတ်ပြရတယ်။အော်ဟိုငါငါကလေဟိုပြန်နှုတ်လို့ရှိရင်တွန်းပြီးတို့ရမှာ။အဲ့ဒါကြုံစင်းမှကြတာအစီပြေတယ်မလား။ပြပါဆရာ။အေး။အော်မင်းတို့ဆိုင်မှာ Lucky 7 Booking လုပ်ထားတယ်။လူရှင်းရလား။အော်ရှင်းပါကြ။ဟုတ်ပြီရမှာ။ဟုတ်ကဲ့။ Thank you thank you.
ซาตุยบลูนุสเซนกาวมิงลาบาเอลิมกองดีบาบานาอปอกซองเนตูลีซองนี่กองเนนเนาะเอลิมฮุบยีเนอไตเมลูเปลี่ยนเปลี่ยนงาบลูเปลี่ยนโยอาตอมเลยจ้ะอ่ะจรไม่มาเลยเสียอ๋อมาเลยดิมุงนะเล่เจ๋งนี่ล่ะโหดีฮะไอ้เด็กตามาไม่รู้งาล้างขอไล่เนาะโอเคเสียโหน่ามาตอนนี้โอเคเสียจ้าวใหม่เอ้าบอกโอ้ดนยาช่อเปรือลาละเลยน่ะบานเสียเองเสียไปจี้ท่าไปแล้วหึโดนนี่ละโชว์กูตัวชิงหนูเลยเสียแล้วครับนี่นี่โฟนลงมาชิงเหรอนี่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 โหนี่นี่กูจะว่าชิงเนี่ยโฟนมาแท้ชิงหนูล่ะนี่หึมันเอาหน่ะกว่าล้วยพี่นารออจี้เจ๋ล้วยพี่พี่อ่ะพี่อ่ะทุกข์ครับโอ้โหนี่โอ้ไปหน้าล่ะลูกไปหน้าล่ะลูกอีกนักหน้าบ่เลยมันเนาะเจอหน้ากันมั้ยငယ်ရှိပါတယ်ဓာတ်မိုင်းကထိုင်ပါဦးအငယ်ဒီတိုက်မှာအေးဓာတ်ယောက်ပါပဲဒီဘက်မှာငါ့ဓာတ်မိုင်းအရင်တစ်ခါကလည်းဒီတိုက်လာဦးပါတယ်ဟုတ်ပါတယ်အနေဒီလားဒီလဲလာတာပေါ့ဟိုဓာတ်မိုင်းနာမည်ကချောနာမည်နေပါရှင်ဟင်အော်မနီလာချောနဲ့နာမည်ချင်းရစင်တော့ရွှေမြို့နဲ့တူတယ်ရက်လူရဲ့မြို့လို့ပြောလို့ရပါတယ်မမေနဲ့အနေဒီလားနဲ့တငယ်ချင်းနေလေဩဒီလိုကိုဟုတ်ပါပြီဟုတ်ပါပြီငါဒီမလေးကနာမည်နဲ့လိုက်အောင်ချောတယ်လှတယ်ဗျာဟောဒီပါဟိုမနီလာချောမရှိပြီမဲ့အဆင်ပြေပါတယ်အဲ့တော့ဒီမကြီးဓာတ်ပုံတွေထားခဲ့မှာဆိုလို့ရှိရင်ဒီလာအတွင်းအမိပေါင်းလို့အန်ကယ်ကြိုးစားပြပါမယ်ဟုတ်အဲ့ဒါဆိုကျေးဇူးရမ်းတင်ပါတယ်ထားခဲ့လိုက်မယ်နော်အန်ကယ်အေးထားခဲ့အဲ့ဒါဆိုတော့ကြည့်ကြည့်ပါဦးအန်ကယ်ကောင်းပါပြီဗျာใจเลยสุดเลยใจเสียเฮ้
ကိုကျစိတန်ကျော်လို့ပါလားထိုင်များထိုင်ထိုင်ဘလို့ပြတာအိမ်သားထဲမှာချော်လဲလို့ဩဖြစ်မှာဖြစ်ရလေညာကိုကံမွေခမရအသက်ကလည်းငယ်တော့တာမဟုတ်ဘူးဗျဒီရွယ်မှာလေးနေရာကဆင်ကြီးရတယ်ဒါမျိုးဖြစ်လိုက်ခောက်ခနဲပဲအဲ့ဒါကြောင့်ယုံမတတ်နေတာဗျို့အေးခမရယုံမတတ်မှာပဲလေခမရကောင်းပါလေးနီးနီးကျုံ့လို့ဂျိုင်းတက်ကိုရောက်လာတယ်ဗျာဟင်နီးနီးလာတယ်ဟုတ်တယ်ဟုတ်လားတန်းဟုတ်တယ်ဆရာဟုတ်တယ်ဒေါ်နီလာချောကြီးကလည်းခွင့်ရက်ချေယူထားတယ်ဗျဟဲ့ဟိုကောင်မလေးကသူ့ရဲ့ကာယအလှပုံလေးတွေကျုပ်တို့ခြံထဲကိုထည့်ဖို့တွေ့လာပို့တာဗျဟိုဆရာဟို तू ကဒီအီရိုပိဆရာမနော်ပြီးတော့ဒီကုန်တယ်ကြီးရဲ့ promotion ပွဲတွေမှာ तू ကစူပါမော်ဒယ်ဆရာဒါပေါ့ကွာစူပါကံကွန်းချိန်မှာတော့စူပါမော်ဒယ်ပဲဖြစ်ရမှာပေါ့ဒါနဲ့ဆရာဆရာချင်းနဲ့သူ့ချင်းနဲ့မတူဘူးနော် तू လည်းနေစားကိုမလုပ်ပါနဲ့ဆရာရေမိမိတက်ကိုပြေးတာမနေစားမှငါသိတယ်ဒါပေမဲ့ငါတို့ကအခါပေးဆရာညာရှိတယ်ဆရာညာရေဆရာတပည့်တို့ပြမထားပါနဲ့ကျွန်တော်အကျဉ်းချင်းမှလည်းပေးပါဦးဗျအကျဉ်းချင်းလေးပေးပါဦးဟုတ်ပါမယ်ခင်ဗျားကအဲ့ဒီကောင်မလေးကိုတကယ်ခိုက်တကယ်ခိုက်တာကျွန်တော်မလေးစားလေးဒီစိတ်တွားလေးလေးစိတ်အဲ့လိုလိုဒီစိတ်ပဲလုံးဝထမ်းဖို့မရဘူးခင်ဗျားဒါကြောင့်မင်းဆရာမလွဲတော့နော်အဲ့မထူတော့ဘူးကွာကောင်းမဒီလိုလုပ်လိုက်လို့တော့အကောင်းဆုံးကြံပေးမယ်ခင်ဗျားအဲ့ဒီကောင်မလေးဖွင့်ထားတဲ့အီရိုပစ်တန်တန်ကိုတွားတက်လိုက်တော့အာဖြစ်ပါမလားဆရာရေဒီသက်ဒီရွေးကြမှာမကောင်းထင်ပါလေကောင်းပါလေဆရာရေဟိုမြန်မာစကားပုံရှိတယ်မလားဟိုအချစ်မှာအရှက်မရှိဘူးဆိုတာလေဟောမျက်စိမရှိတာကွာဟုတ်ဟိုကဘို့ရေခင်ဗျားမှာမျက်စိမရှိလို့လေမမြင်ရတဲ့ခါကျတော့ဒီကောင်မလေးခင်ဗျားဘယ်လိုချင်မှာတော့အော်ဟုတ်တယ်ဟုတ်တယ်လာပြလာပြပြညဟိုမမင်းကလေးလေဟောပြလေရပါဘာမလာပါကွာဟောတော့ဘူးပြောပြတာတော့ပြကဲနေနေနေတော့ပါလေပြလာပြပြဒီမာဒီမာဦးလေးတော့မင်းလေးတွေရေကူးတဲ့နေရာဘာဖြစ်လို့လဲ။ဒါကြည့်လား။ရှာ။ဝါဒနာပါ။အခုဘုံဘုံလေးပြဖိုက်ဆောင်လို့လား။ဒီလိုပါ။ဒါကျွန်တော်ရဲ့ဆရာ။အင်းအက်ဒီတာစာရေးဆရာ။ကိုကံပွင်းနဲ့အခုအားကစားနေပတ်သက်လို့စောင်းမတစ်ခုရေးဆရာကြည့်လို့ဖရိယလေးအားကစားမှုချုံနှုနေနေဆိုတာရှိလားခင်ဗျာ။အရှိရှိရုံငန်းနဲ့မှရှိ။ရှိတယ်တဲ့။ဘုံမလေး။မင်းတို့ရေကူးတာကောင်းနေနော်။အားကစားတွေ့။အရန်ကိုလုံးတာလား။နေရကစားနော်။呀呀呀不能干的你能不能管住他们要要要他们要不要要不要要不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 ဆရာ爸爸ไปดาตุโลงกันเลยเสี่ยเอมิงกูมิงเนี่ยเปลี่ยนจี้อูเนาะยีนี่แท้ๆจ้วยซะอยู่ป่ะอะเสี่ยจ้ะหึอ๋อหมดป่าวเสี่ยจนเจ้ามาเสี่ยจนเจ้ามาเสี่ยไปค่ะจําเลยเนาะเสี่ยจนเลิกออกมาเสี่ยมิงนี่ลูกไปผิดมั้ยงาแท้ๆไม่รู้ผิดมั้ยมิงอ่ะเลยเสี่ยบ้ามากกว่าเนี่ยจนตาวินเนี่ยสิทธิ์ชาซะมาเสี่ยเสี่ยลิบเสี่ยเนาะเฮ้ยเฮ้ยตันจ้าမာတာဝန်ရှိရလို့တွေ့ကြလို့။တမီးကဒီမှာတာဝန်ရှိရလို့ပါပဲ။ဟိုမကိစ္စရှိလို့လည်းမလို့။ဩလာ။မဟုတ်ဘူး။ဟိုတမီးတဲ့တာဝန်ကြီးတဲ့လူ။ဟိုတမီးအထက်ကအထက်က။ဩ။ဆရာမချောင်းနေနေနဲ့တွေ့ကြတာချင်းလေ။အေးဟုတ်တယ်။ဟိုဆရာမတင်နိုင်ငံထဲမှာ training ပေးနေလို့ပါ။ဩ။အဲ့ဒါခဏဆောင်ပါနော်။ဒီမှာတော့ခေါ်ပြီးပါမယ်။ဆောင်မယ်ဆောင်မယ်။ဘာပဲစားဘာမှလည်းမပြောဘူးအထက်လူကြီးနဲ့တွေ့ကြတယ်ပဲပြောဦးအထက်လူကြီးဆိုလို့ရှိရင်ဥရှိနေရုပ်ဘိုးအောင်လို့ဖြစ်မှာဟိုဟင်ကနေပါဆိုင်အရှင်ရဲ့နောက်နေဟိုမှာဧည့်ရထိုင်ဆောင်နေအဲ့ဒါဆိုရက်ွက်လူကြီးဖြစ်မှာဟင်ဟာတော့ပါဘာလို့ဆန်တာရှိလို့ပါဟုတ်အငယ်နာမည်ရလေးဦးကံဘွယ်ပါဟိုနူးသစ်လွင်မဂ္ဂဇင်းအက်ဒီတာပါမဂဇင်းတက်ကအဲဒီတာပဲအဲဟုတ်တယ်ဟုတ်တယ်အမင်းမင်းထားခဲ့တဲ့ပုံလေးတုံးပြလားမသိဘူးအော်တုံးပြတာပေါ့ဟောတုံးပြတယ်တုံးပြတယ်ဟုတ်ကျေးဇူးပါပဲအခုအင်္ဂလာမဂဇင်းနဲ့ဆောင်လာပေးရတဲ့နဲ့ဟုတ်တယ်
့ပေးမလို့ဆိုပြီးအစင်းလေးလောက်ထားတာလေထွန်းနဲ့ခံဒီမှာမေးလာနောက်တစ်ခေါက်လာပြီမယ်နော်ဟာဒါဆိုအညာလာတဲ့ကိစ္စဟိုအငယ်ကြီးကိုကြည့်ပါဦးသမီးရယ်ဟုတ်တယ်ကြည့်နေပါလေဟိုဟိုလေဟိုအိုးအငယ်ကြီးရလေဟိုအစီဒီပိတ်ပြီးတော့ဝါလာတယ်ပြီးတော့လှုပ်ဝါရှားရလည်းမကောင်းပြီးတော့စာရေးစရာဆိုတော့ဟိုညံလေးကလည်းအတွေးမထွက်တော့ဘူးဟိုစာရေးစရာဆိုတော့အစီဒီပိတ်တော့ဟိုရေးသားတွေမကောင်းတော့ဘူးပေါ့သမီးရယ်အဲ့ဒါလေဟိုသမီးတို့ဟိုတင်နှမ်းပါလေအစီကြအကျော်လျှော်တွေအကတင်နှမ်းလေးမြတ်တဲ့ကောင်းမလားလို့ရှင်းအင်္ဂိယဟိုအေရိုဘတ်တင်နှမ်းတက်ချင်လို့ဟုတ်ပါတယ်ဒီမကြီးရယ်ဟိုအဓိကတော့လေအင်္ဂိဒါသမီးတို့တင်နှမ်းမှာတက်ခွင့်ရမယ်အနီးကပ်ရှိတယ်ဆိုလို့ရှင်သမီးတို့တင်နှမ်းအကြောင်းမဂ္ဂဇင်းထဲမှာတစ်ခါတစ်နာထည့်လို့ရတာပေါ့အဲ့တော့သမီးတို့တင်နှမ်းလဲနာမည်ကြီးသွားမယ်ကြော်ညာကြလဲမလို့ဟုတ်တယ်မလားဟုတ်တယ်ဟုတ်ပါတယ်အင်္ဂိယဒါပေမဲ့လေဟိုသမီးတို့တင်နှမ်းအမျိုးသမီးတွေရေပဲအသေးတန်းတင်နှမ်းဖြစ်နေတော့အင်္ဂိယတို့အဆင်ပြေမှာမထင်ဘူးအော်ဒီလိုလုပ်ပါလားဟိုအောင်ဆန်းကွင်းမှာလေအမျိုးသားတွေအတွက်တိတိတင်နှမ်းရှိတယ်အဲ့အမတတ်လိုက်ပါလားအောင်ဆန်းကွင်းအဝေးရွေးသမီးရဲ့အဲ့လိုမသွားပြရသေးနဲ့နော်ဟိုအန်ကယ်ကြီးလိုယုံမနဲ့သမီးတို့တနေနေနီးနီးလေးအဲ့လိုအန်ကယ်ကြီးဒီမှာပဲတက်ပြရသေးသမီးရဲ့ဟိုအဓိကတော့အန်ကယ်ကြီးရတယ်သမီးတို့ဟိုလှပပြီးတော့ပေါ်ပါတွက်လက်ချင်တာပါအန်ကယ်ကြီးတနာပါသမီးရဲ့နော်တနာပါနော်ရောလို့ကဲပါနီးနီးရဲ့အန်ကယ်ကြီးရလည်းလောက်စိတ်အားထက်သန်နေမှာတော့ဟိုငါတို့တင်နေလဲတော့ညာရပါအောင်အန်ကယ်ကြီးကိုတင်နှမ်းသားဖြစ်လုခံလိုက်ပါရဲ့အင်းကောင်းပြီလေအဆောလို့ရှင်လဲအင်္ဂိယိုအထူးတင်နှမ်းလာဖြစ်နေဆက်ရှင်ခွဲပြီးတော့လက်ခံလိုက်မယ်ကွာဟုတ်တူဝင်းကိုတင်ပြီနော်ဟုတ်ကဲ့ဟုတ်ကဲ့ချတော့မှာချတော့မင်းမချောဒီစားနေစားလို့ကောင်းတယ်နော်မချောနော်ကောင်းမှာပေါ့ကြီးပေးရတဲ့ဈေးကလည်းကြည့်ဦးဟောမချောကလည်းဖိုက်စားတဲ့ချိန်မှလေးအရသာရှိပြီးစားတာတန်ပါတယ်မချောရဲ့တပြားမှမထုတ်ရတော့တန်တာပေါ့ကြီးရောအေးမချောကစ်တီလေးအခုထုတ်တော့မယ်သီလားဟ
ထုတ်နေပါလေကားထုတ်မှာပေါ့ဟုတ်ပြီမာချောရဲ့ဒီစားရလေးရလဲကောင်းနေစားလို့လဲကောင်းနေအဲ့အဲ့လားလေးတွေပေးထားတာလေးတန်သွားအောင်ဆိုပြီးတော့လေတန်းစီကလေးရလဲကောင်းမှာဒါကိတိတော့ထုတ်လိုက်မယ်နော်မာချောနော်ဟုတ်ပြီရရှင်းရှိအရင်ကဖတ်နေတယ်ကနလီပါမာချောဘယ်ဝင်ရှင်အဝင်ရဲ့ ทีย้อมหลูล่ะมวยเด้บ่าวชิซ้ําตัวย้อมบ่ติยั่วจั่นตะตะสันสุดุเว้ยลีงาอะซะคนนี่อะซงมวยหลูเด้บ่าวชิอะหมุบ่าวกูทีย้อมไงเนี่ยย้อกูมาบิตุกูนีละช้อมูล่ะชิเอ้ฮ่าๆแม่มีดาล่ะดูเลยเอ้ไอ้บดุแท้หญิงสุดไอ้อเปียงลีโหม่มิเด้ม่มิเด้ลงงาเนี่ยอะนึ่ซะลูกกะลีมันตะเลมาเซ่นั้นอองกี้ดอก ဒီပြုံးလေးနှစ်တည်းဘလောက်ပြောင်းပြောင်းဒီအပြုံးလေးကပြောင်းလို့မပြောင်းအဲနီလာတို့အိမ်ကိုရောက်ဘူးလေဟိုနီလာချောက်ကိုလေအောင်မြင့်နေအော်အခုအောင်မြင့်ရဲ့တငယ်ချင်းကိုမှတ်မိဦးလေးနာမည်ဘယ်သူလဲဘယ်နဲ့ဦးလေးတို့နေ့ကူနေမှာတငယ်ချင်းလေလူတို့တော့သိပါတယ်နာမည်မေ့နေလို့ဟွန်းရက်ကြီးကိုကြက်ကြီးလေအာဟုတ်ပြီဟုတ်ပြီအဲ့တော့အိမ်မှာမွေးရခွေးလေးလဲဂျက်ကြီးပဲတွေ့လိုက်စမ်း ကထပါထပါတော့အောင်မြင့်တရားကိုနေကောင်းလားအခုကမန္တလေးမှာပဲအိမ်တော်ကြတယ်သူသားသမီးတော်ကြီးကုန်အော်အောင်မြင့်တော်မှာသားသမီးတွေပဲရအောင်နော်ခေတ္တတော်တော်ပြောင်းတာသင်တရားကြပြီလေသင်တရားကြပြီအရင်တော့ပိုးပြီးတဲ့ကိန်းနဲ့တူတဲ့နီလာချောတော်မှာပဲကြီးတော်ပုံပေါ့မလေးဦးလေးလည်းသဘင်းနဲ့ဖြူနေပါပြီနော်အမုန်းငါဆန်ပွန့်တာဒါဆန်ပွန့်တာတို့ဘုရားကြမ်းနေ ဘဝအရန်ကြမ်းဒီတော့ဆိုရှင်နေနေတော့မန္တလေးတက္ကသိုလ်တက်ဖို့ဟာပြင်ဆင်တော့ကိုယ်လည်းအမှတင်းမောဘောတက်ဖို့ပြင်လုံးဆင်တော့ဘောဟုတ်တယ်ဟုတ်တယ်အဲ့တော့ဟိုစိတ်ကြီးခဏလို့တင်းမောတက်ဖို့စူးစမ်းနေတာဟုတ်တယ်ဘုရားစိတ်ကြီးခဏလို့ရမှာတော့နိုင်ငံခြားတင်းမောနိုင်ငံခြားတင်းမောပြင်လေလှိုင်းလုံးကြီးကြားတယ်မနေ့ဖက်ငါဆိုတာဘာမှမရှိဒီနေ့ဆိုတာဘာမှမသိဟမ်ဦးရောပါမှာအဲ
ไอ้ลูกจันจันเนี่ยเนี่ยดิจ่อဖြတ်ပြီးတော့အခုဖြတ်တမ်းမှုရအကိုလေးအခုမြန်မာပြည်ပြန်ရောက်လာတာဒါပြည့်ဦးချက်ကြီးမှလည်းတာသမီးနဲ့ကြီးရောပေါ့အကြီးကောင်ကကိုယ်တန်းငယ်ကောင်ကငါတန်းဟိုဘာလို့ပြောနေတာတူးသူခက်ပေါ့သူတွေသူမနဲ့ရောကုန်ဟာအမတို့ပါမရှိဘူးပါမရှိဘူးနော် အနည်းနဲ့ဆိုတော့ပြန်တွေ့ရတော့အနည်းနဲ့ဆိုတော့ပြန်ပြီးတော့ငဲတယ်လို့ပဲအော်ဒါနဲ့နီလာချောနီလာချောမှာအိမ်အောင်ရက်သားများအိုးကျမအဲ့ဒါစိတ်ဝင်စားပါဘူးခုချိန်ကြီးအပြိုပဲအခုချိန်ကြီးအပြိုဟုတ်တယ်ဟာဘေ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 ာဟေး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 
Okay, okay. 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 ညမျိုးတရားကြီးဟာဝိပဿနာတရားအာမထုတ်ပါနဲ့ဟုတ်ဟာဒီမှာနေလားအကိုတော့မင်းနဲ့ဆိုရင်ဒီမှာအသက်ကိုတော့ငယ်သေးတယ်ကိုယ်တဲ့တော့ဘုံငယ်လို့မညမဟုတ်လားအကိုအသက်တော့မှာငယ်ငယ်ပဲရှိသေးတယ်ငါညမဆိုအကိုတဲ့ဘုံငယ်တော့မှာပေါ့ဒါဖြင့်နီလားဘာကိုစဉ်းစားမှလဲဦးချက်ကြီးဘာစဉ်းစားမှလဲဦးငါညမရေလူဝယ်လို့ဖြစ်လာလို့ရှင်နော်လင်းသားမွေးနော်တကုတ်အလုပ်ကြီးကို့မှာတာဝန်ရှိရလीနာနာ
Ini orang yang tak mesti. Kau ada lubiu. Ia menyayat itu. Kek, aku sah belusin. Kau di sana juga belusin ya? Oh, si mina li. Oh, si di sana. Asal tinggal dalam sini, nanti tinggal dalam mana jadi nak lah. Aku bawa bu. Saya pasien tak teri. Tak teri. Tak teri. Kiri, siapa mak? Malu mana liat aku yang tengah je mak. Malu. Boss. Okay, boss tak teri. Mak malu no. Oh, tak teri. Tiada nak cari dah. Cuma orang dari kau si mibi, nama aku kau lagi. Aku lara nenek nak jadi malu minum si mida kita. Okay, tak teri. Tapi minum nak mesin aku no.
งาอกรุงชิมตางวนอยู่เด้ฮะแกตะนี้มาชิ้นเอาล่ะดีไซน์ขนาดขนาดลาไปแล้วซ่าตางวนอยู่เด้ติล่ะเฮ้ยเจ๊กี้อะกูจะมาปลาซ่าแมกกาซีนไตกูตั้วไล่ออกมาเพิ่นพี่โอ้ล่ะตะทีตั้วออกมาเนาะน้ำลาแม่เนาะติเอ้อ๋องาหน่อจ้ามาบ่อยากกดล่ะแต่ไม่ติเข้ามาอีเด้ลูกเดี๋ยวล่ะ ยูแม่โหลามาบ่ยูว่าดีมายูกูแม่นแต่นี่ล่ะดิมีแม่ส่งไปมะลูกโอ้ชาดีงานบ่มึงติงเอ้ยโหยดิแค่ตัวเสียมามึงอ่ะเสียเปียมะรู้ดิเนี่ยมึงไหนนั้นจ้างก็ไม่ติดล่ะกว่าเจ๊ซองก็อะตุ๊ดดิบ่ไอ้มาเจ๊ซองมึงนี่ยูมายูกูน่ะเปียวมิ้วนี่อ่ะไอ้เนี่ยมันไม่ใช่ใจจริงมาเอ้ยสุดจ่อเจ๊ซองก็จ่อเอ้ยมีแม่น่ะไม่ติดอยู่ล่ะ ที่สกาลงมาไม่รู้งาไข่งานน่ะเข้าอย่างนั้นเนาะโอเคไปเจอเจ้าอ่ะไอ้นาวตัวโอเคต้องดีหมดงาไข่งานตัวกระทำไม่เป็นเลยไม่มาพี่จะทำไม่ได้พี่จะเจ้าเจ้าโอเคได้ทำไหมเนาะยาล่ะจ๊ะ ตู้รู้เปล่าวะลุงจงยิ้มตีบ่าวปะตะน่ะตัดเนี่ยโหมเอ้ยตู้รู้จงไม่ตู้รู้จงมาเลยตู้รู้จงไม่จองมาเลยน่าล่ะจ้ะดีไล่ว่ามาดิเดี๋ยวน่ะมาสิเนี่ยดีไล่เลยก็ก่อนมาจ้ะเอ้อถ้าก้าวนี่ตรอก้าวนี่พี่อะถ้าตรอก้าวนี่ล่ะตรอก้าวนี่ล่ะเสียเสียเสียนี่เฉยมาไม่กะเลดิยีกูน่ะไหนงานจ้าตา ฟอรินาลาเลยล่ะตู้สิทธิ์ช้างหนองท้าบ่าเข้าไปเนาะโอเคโอเคมาสิโอเคมาสิเลซ่าเลซ่าเลซ่าบ่าวเลซ่าลงจังยาเดี๋ยวเสียนอกสู้นอกสู้เบิกกันลงเปล่าล่ะ มอบลักลักตะกั้นกุฏิตะกั้นกุฏิตะกั้นโอเคอะไรกันแล้วก็ได้นะวอจิมาดิจาวไอ้กายยิงตะกั้นกั้นอารมณ์ดาบารุอัจฉาอัจฉาบารุนี่กันลากบ่ได้กั้นกั้นลูกหลานลูกดีกันเลยอีอ๋อตรุหล่าเอาไปฮะพวกกันฟรอมเป็นไงงาบาเลยครับเนี่ยกุกุยิงอืม ไม่พาไปไหนจ้ะมาคุกคุยดีจังเลยฮะทำไมไม่มาเอาหมดเอาหมดลิบลิบลิบนะไอ้ยามาช่อโอ้นี่แหละจ้ะดีไซน์มาให้ซ้ำเหรอเนาะก็มาไม่รอดเหรอดีไซน์มีอย่างนั้นเอาปูเนี่ยพี่เราเลยเอาหมูเสียอะไรที่อย่างนี้อ๋อมาช่อเลยเสียจีด่าดีกันจ่าหมูมาช่อปูด่าดีกันแต่ว่ามาช่อเลยลาบ้าลาบ้ามาช่อเลยนี่มาช่อจะมาเทียน มามาเลยรู้ป่ะอาตรงเราเนี่ยว่าตะเที่ยงกูจะกี่สิล่ะเขมียตะเที่ยงอ๋อตะเที่ยงกูจะกี่ดิตะเที่ยงอ๋อแม่งอะไรสิสิเดี๋ยวเราเอาอะไรงาเอเดรีน้อเนสิตัวมีออนี่เดเอเดรีโอเคตะเที่ยงจม้ารู้อะไรแต่ซันเนซีนี่มางวยไล่ตีนน่ะอะไรเนี่ยนี่ล่ะดีมาซ้าแม่สู้แล้วลาล่ะฮัลโหลโอเคตะเที่ยงมาจอกซ้าไม่ได้คิดใจดําหมาว่าถ้าสู้ยิงอสิงจอตะเป้ ต้องมองจีจอตะเป้อตาลงจอตะเป้ต้องย้ายจอเป้จีจีสิผู้เป้จีจีนะมะม่าบ่มาอูเลยอ๋อเบ้กินสิล่ะเอ้ชื่ออะไรแฮเอ้ตะกาวตะกาวอ๋ออ๋อชื่อเหรอชื่อแต่แม้เบ้กินอกองไล่กะดิกูเยกูนี่แหละกันเอาอยู่เยกูอ๋อแฮมาจอมามาอูเลยกูมาเห็นนี่กูกองซ้าเนาะอ๋อมาจอแหละกุ้งมาดิมาซ้ากินมายินช่างตาอ๋อกุ้งนะบูโอเคนะครับพี่มาจอเฮ้ๆโหชื่อกินอะไรขนาดตาเหมือนเนาะเฮ้ยเดี๋ยวดู มาจวนเลยนี่มาทายอาสาเลยกุ้งแชร์ดีเลยดิล่ะอาจารย์มือมาซ้ากินเลยตายอยู่นะเจ้านี่ชิ้นเนี่ยเนี่ยแต่สิ่งงานขนาดตอนไหนเนี่ยนั่งมาเฉยนะเย็นจังที่ก้าวเลยเบ็ดออกมาเตรียมมาลากันเนี่ยตัวอ๋อตะเที่ยงเลยเฮ้ยนี่ละโชว์มาซ้ากินดีบ่ดิยังแบบก็ไม่ชิ้นเลยจ้าดีนี่ตัวชิ้นตัวบ่มาจะมาชิ้นแค่บาร์เลยเบ็ดออกมาฮัลโหล บอกชาวต่างชาติได้เลยนะจ๊ะชาวต่างชาติอะไรไม่รู้ไม่รู้ไม่รู้ไอ้นั่นตัวนั้นไม่รู้กูจะกินเยอะจังนะก็
ကြည့်ကြည့်ရလေလူမျိုးကြီးညချောကလည်းအပြိုကြီးအဲ့ဒီကိစ္စကိုရှင်းခဲ့ပါလို့အဲ့ဒါပြောတာမလေးကျမအပြိုကြီးဖြစ်နေတာဘယ်သူထိခိုက်နေလို့လဲဘယ်သူကမကျေမနပ်ဖြစ်နေတာလဲကျင်းတော့ပါလေအေးလေကျင်းတော့ပါလေဒါပေမဲ့ရှင်းရှင်းနဲ့လေတလူလေးဟိုကနငငရင်းနဲ့လူမျိုးကြီးပါနည်းနည်းထိခိုက်နေသလားလို့အမလေးနီလာချောအပြိုကြီးဖြစ်နေတာနိုင်ငံရေးတွေလူမျိုးကြီးတွေထိခိုက်ရအောင်ဘယ်လိုများဖြစ်လို
ที่เยาว์มาสูงยิ่งกุยดอลเล่มาสั่งมีสันดอลเล่มาคุยมีบ่เนาะงาตูรบ้ายอกยาไม่มาสูเรอันนั้นเราอัดจัดตัวเนี่ยงาตูรบ้ายอกยาไม่มาสูระยุ่งเช่นกาจีเลยแกมีดาวยาตัวเดียวฮัลโหลงาจะมาจีไรยาบ้านอ๋อลุยงงามยาบ้านเนาะดูบ้าแกยาบ้าวีคุ ฉันเบียวเจนี่จะมาตีบ้านเลยโอ้บ้ามาเบียววะที่บุรีเอ๋เลยได้ไหมกูจะกินเบียวเจนี่จะมาอีสานจะเบียวเจนี่มาละโอ้ทีนี้ช่วยตัวไรจ้าตัวไรจ้าไอ้ลูกตัวลงมาจีดูเลยมากูจะกินอะไรไม่ได้สิเนี่ยทีนี้ช่วยเบิกกูจะกินกูดูแกเส้นสับปีบ้างจะมาเส้นอะไรสุดาเทจะมาหมากระอุ้งเท้งตัวจีเมชิ จีเมียเก่าเนี่ยสวยเก่าเลยยุ่งเลยจีเมียเต้นเนี่ยสวยอ๋อเอาบ้าไปจีจีเมียชินีเราจีจีเมียชินเก่าบ้าไปแกจีจีเมียจะบอกดูเลยสวยนี่ละชัวนี่เส้นสามนี่ละชัวก็จะกี่เส้นสามยี่ยวจี้เส้นสามอ่ะว้าวอะไรท่า Wah! Hah? Bos, teri jauh ni, bos. Bos, teri jauh ni. Apa ni ni? Oh, mama ni tu lo yes saja lah dia. Mama ni lah, dia dia wanita dia tu kan, tuan lu dah oh dia. Lo sejana dia lo salah jalan. Eh, sejana dia ni, aku tu piami, piami. Tuan nengah nyata lah dia, pianda dia. Tuh le. Wah you, wah you. ตัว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 ตั
nak kacau lu kena demi nak ni dah. Okey, aku mana sahaja sama, kopi dan teh dah. Oh, kalau mungkin coba tu mula, mungkin saya sama lah, kau sedut sama. Kau, mungkin kau nak jadi sini lepas kuah. Aku pasang, pasang biasa. Eh? Pasang. Mereka lori, pasang tamu berdiri deh. Ngamali ni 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 Lungen lu jisur oleh, saya u lida tu mule, saya anak orang Benim le, kaku kami dah boleh. Ma lida bukan ni mu, ngah tu mule kiri je na, pemu ni si je na, lepung tu ni je na, alu ni je na, ma lida je mu. Lepung, aku lecium, di ni, tenar begi le, ngah balu om dekai. Ada, hmm, cina macam yang begi dia. Balu, macam yang, lepung tu ni nol dia. Eh, pemah tua dia malu, saya anak u, saya guru desa ini. นี่นี่เสียแนวยาวล่ะเสียมั้ยเสียเออเอาเปล่าไม่เอาเกยไม่มีเอาเปล่าไปซื้อซิไม่รู้เลยเอาเปล่าลิเอาเปล่าจะเนาะอาจารย์อย่าพี่เสียเสียอนาโหนี่ๆๆกลุ่มดีไซน์เนี่ยละปวนตรีลาเตยอ่ะแม่ตะเจ้าตาวีเว้ยตะเจ้ามีมาแล้วไม่รู้เนาะจอกแกโหตะปวนแล้วเสียตะปวนแล้วจอกแกโหนี่ๆหน้าเข้าเข้าล่ะเลยโกแกนปวย Mimi Leong Ji, Sarah, Mimi Leong Ji, ikut. Kenapa kamu cari dulu? Ayah, yuk jangan yuk, aku jual lagi.
Koro ini koro ni semua lude mampu nanti. อ๋อเป็นแบบนี้ตัวนี้ปุ้ยป้าตัวบ้ามันน่ารู้อ๋อบ้าพี่รู้เลยคุณน้องเสียกันเสียกันโมแล้วใครน่ารู้ล่ะไอ้มาเยี่ยรีวันนั้นเลยอ๋อยาขันยาเลยน้องไม่ไปที่ไหนพายเช่าโยนี่ละโอ้ยรู้มันนี่มันนี่ยังมันนี่กับมันนี่มาช่วยเนี่ยเส้นเลยไปเช่าไปเลยนี่อีกเดือนหนึ่งน้ำละมันน้ำสักกระดาษเลยเปล่าอ๋อที่มันนั่นที่มันนั่นมาเลยต้องมาพี่ละช่วยดิคุณน้องมาสั่นเลย เขาจะมีเงาจะรอสักเอาไปเอาหน้าท้องมาเลี้ยงตัวเลยเลี้ยงตัวเลยพี่มาพี่อะไรชื่อน้องมาพี่บ้านมันนี่ดีเนาะมันนี่ใครจะน่าเลือกแต่มันนี่จะเป็นยังไงดีเขาเดี๋ยวนี้คุณดูเลี้ยงพี่ดีมันนี่มาเต่ามันนี่มีอะไรชื่อเดี๋ยวนี้เจ้าพ่อเจ้าพ่อมันนี่ดีน้องเสียกันเจ้าพ่อจะมาจีจังไรด่าชื่อดีกว่าขอแค่บ้านละอ่ะจะน้องไม่ดีละขนาดสองน้องไม่ดีลูน่าดีลาบยาละลีพี่ดีลาลีเขาได้ไปมันได้บาร์บี้ย้อนนี่มันไม่ตีบ้าเล
ီဖြတ်သွားလို့ပဲ။ဟဲ့ဟုတ်လား။ခင်မဖြစ်ရလို့အစင်ကောင်းကြရဲ။ဒီလိုကြရင်တနာပါရဲ့နော်။အဲ့ငါတို့မှတောင်းရှိတယ်။ဘယ်လိုလုပ်ကြလဲ။ဒီလိုလုပ်ပါလား။ဘာမလေးဦးဟာဘူးရောင်းလေနင်ကလည်းလုတော်မယ်ဦးလာဘူးပါဟဲ့ဟုတ်တယ်ဦးလာဘူးဦးလာဘူးအဲဦးလာဘူးရလေမတို့တင်းနန်းနားရဲ့မားတဲ့ဘယ်ဦးသွားချင်လဲတဲ့သူကားနဲ့လိုက်ဖို့ပေးမယ်တဲ့အာမတို့တွေသူကားနဲ့သွားလိုက်ရင်မကားဘူးလားကောင်းတယ်တော်တော်လေးကောင်းတာစဉ်းစားနေအချိန်ကြာတယ်အခုကသွားမယ်လားဟုတ်ပါမှာဟုတ်လားပါပစ်လည်းနေနေဒီနေ့ဝါဘာလို့မရမလဲပြောလေဘာလို့ရမလဲဘာမှလုပ်ကြအောင်ခင်ဗျားလည်းဘာမှမဆိုင်ဘူးဗျာနော်ပါပစ်လို့ကျွန်တော်ဆရာအရင်အရေးကြီးနေလို့နော်ခင်ဗျားကားသမားဒရိုက်ဘာဒရိုက်ဘာတို့နေဟုတ်ပြီလားခင်ဗျားဒရိုက်ဘာလည်းဝါအာရရာဝါတဲလေထိုင်ဝမ်ကတီတီနေပြောပါတော့ဒီကူတူတာမသိဘူးလေဟုတ်တယ်ညားဟိုဒီကအင်္ဂရီကလေဟိုလေးလေးကန်လို့ပဲနေနေတော့တင်တာမှနောက်ဆုံးလက်ခံထားတဲ့အသက်ကြီးတင်တန်းတာထိုင်ဝမ်လားဒီအင်္ဂရီကဩထိုင်ဝမ်ထိုင်ဝမ်တဲဩကိုဘာပြလဲ။ဘာပြလို့ဘာလို့ပြရမလဲ။တင်းနေတယ်လို့လို့ကြည့်ရင်ဘာလဲဖျက်ပေါ်ရမလား။တီးဆိုင်အချိန်ုံသွားပြီလား။ရုပ်တင်ကြည့်မလား။ဘာလို့လဲ။ဒီမှာနင်းနေတဲ့တန်းနာတယောက်နင်းမကောင်းဘူးလားကြည်။အဲ့တော့သူပတ်လိုက်မယ်လေ။မဆိုင်ဘူး။ဘာလို့လဲ။ခေါ်ပါဦးလေ။ဟိုတန်ရောင်းလေခေါ်လိုက်ပါဒီလိုညမျိုးအသက်ကြီးပြီခေါ်ပါပူကောင်းတာ။ဘာမှမဟုတ်သူတမ်းကြည့်ဦးလေ။ဝါတယ်မလား။ဟာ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 ဟုတ်တယ်我不能看了，妈妈，别让我，大家都妈妈。妈妈呢？这样过完，咱妈都不接。不如找我姨妈嘞，不如找我姨妈嘞，不如找我姨妈嘞。我不接妈嘞，我叫你，我听不过嘞。哎，妈咪讲不如不接，我叫你妈姨妈嘞。哦，你，你老板姑娘吧？我说，妈不管嘞，妈咪，你这事儿老板不管嘞。你别的说了，阿勇叫你出来，要么你得给我解释了，ဟုတ်အကျောနဲ့ပတ်သက်ပြီးတော့အကုန်ကြွချင်တဲ့ပညာရှင်တူဦးပါဒါကြောင့်လဲဒီထိုင်ဝမ်တထဲကနေပြီးတော့သူနာလေးမှာအလုပ်လုပ်ခွင့်ရတာပါအဲဒီထိုင်ဝမ်တထဲဆိုရင်လဲဟိုချမ်းသာတယ်ဆိုပြီးတော့ဘာမှမသိဘူးလို့မထင်နဲ့ဒီအစိုက်ပညာအကျောပညာနဲ့ပတ်သက်လို့အကုန်ကြွချင်တဲ့တထဲပါတရုတ်ပြည်မှာကြီးမှာအစိုက်ပညာနဲ့ကြွချင်တဲ့ပညာရှင်ကြီးပေါ့ဘိုးဘွားပြီးပင်လက်ထက်ကလေးကတတိနားလေလာခဲ့တဲ့ပညာရှင်ကြီး။အော်မစ္စတာဝမ်အကူညီပေးလိုက်ပါဦးမစ္စတာဝမ်။ကုညီရမှာဩနင်နေလက်ပတ်တဲ့ရောကုညီရမှာဩ။သူကဘုသူလဲ။အ
อ๋อกัมปุ้ยอกัมปุ้ยดีเลยเทวมาลาเมอมวยเลยเนี่ยอายจวนเนี่ยเทอมวยเนี่ยกัมปุ้ยล่ะอ๋อบ่ได้ซะบ่ได้ท่องไปนะจนเราตาซ้ายซ้ายไอ้ดาอกัมปุ้ยอ๋อดินดันดาตูเลยเอ้ยเช็คแกตัวแต่วันตาบาเลยเอ้ยอ๋อบาสิก็ดีแล้วล่ะดูบ่รู้เช็คแกต้องรู้ล่ะอมีอ่ะมาเต็มๆอายุจนอลุโลดาเมตัวล่ะไอ้ดาไม่พ้าอูว่ะเมียน่ะตะแค่ล่ะเว้ยว่ะกั้วมาว่ะเฮ้เฮ้นี่มองว่ะ เอ้ตู้กูอ่ะไม่ชวนแล้วสิงานนั้นได้ไข่มั้ยเหรอครับงานนั้นได้ชะมั้ยเหรอถ้าถ้าออกมาโหอู้ชะมั้ยดิชีลอกกูชะมั้ยดิอะลุลุบ่ท่องไปเป็ดก็ท่องอยู่ว่ะเอ้งาชะมั้ยเหรอโหโหตีตีเลยเปล่าไม่ตีไม่ตีอยู่เปล่าตีล่ะไม่ตีอยู่ตีล่ะไม่ตีอยู่ตีล่ะอู้ต้มเมล่ะเม็งบ่ลุเผยเลยอ่ะเอ้อ ตัวเลยตัวเลยเป็ดเลยล่ะเนี่ยมาโหลเปล่าๆบาแล้วปะเทวีตีติอาเบไหวขอเลยเลยอ๋อไม่ตีหรอกอาบ่เอ้อะล่ะดิกว่าอะไรกูอ่ะตัดติชุบตัวเลยตะบอกว่าตุยจ้อพุ่ยอ่ะเด้อ๋อไม่ชุบอันนี้อธิบายอยู่แล้วทําไมเอ๊ะซุเสียลืมแต่ดาดิมีบัวดาหมูเนี่ยอันนี้อธิบายอ๋อมีบัวโหลชุบพุ่ยตัวเราหมูบัวอันนี้ตุยจ้อพุ่ยมาแล้วว่ามีสิเลยดิบางงามมาตาเลยกว่างามมาทําไมอะเล็บป่าวอ่ะดิกว่าอันนี้จ้อง อ๋อเด้อทำไปอะไรล่ะเอ๊ะอะทวดที่มาแล้วไหนลาอยู่ที่ที่เลยเปล่าไม่จริงดีกว่าเปล่าเลยเปลี่ยนได้สุดละป้ามันดีอยู่เลยเนาะท่านจริงไหมล่ะกูนี่ล่ะล่ะตายลาเลยเปล่าล่ะอะล่ะตาปูเลยอืมน่าล่ะไม่ดีอยู่มีหัวเมียหมูเลยตู้หัวเมียล่ะเลย ผมนี่โอ้สักแกเปลี่ยนสักแกเปลี่ยนไอ้ยายาจักกี้ล่ะตาแลทูแลรอจักกี้หนาวเลยเอ้อล่ะหาอายุย้อมมาจิตะลุ้งต้วยจ้อดิเมเล่บ่ผู้พี่นี่เลยเอ้อตีกองมาตีแต่ปีนเนี่ยอายุย้อมโนแลนี้เนี่ยโนมายะแมโอ้มิโลเอ็งมากินมิโลเตเลเนี่ยสิกอกขี้ล่ะอ๋อสิบาดเถอะ ไอ้กูไปแต่ไปตู้โทรเทเลยงกขึ้นในตรงทางไทยเลยนะเฮ้ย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 เฮ
ตาตาดานี่ล่ะไม่ใช่หรอใช่ล่ะวะนี่เนี่ยแม่นาแล้วกูไปอ่ะมาบ่เออตาจั่วตาเตเลยโยกจั่วตาอารมณ์ลุล่ะจั่วตาเตตัวล่ะอ๋อไอ้หลุล่ะจั่วตาจินอ๋อลุเตนี่ใช่เลยโอเคตีโยนันจินโยยาปัญญาลุเวปัญญาโกพอทุบิวัดกูไปไล่ออกมั้ยอ๋อลุบ่ะโอเคอาเสร็จชิบูยิจิบาทําไว้กูไล่ออกมั้ยเนาะกูไปกูไปกูไปกะเลยเนาะกะเลยทําไว้เอ้หมออ้อ ครับมีเสียเช็ดชิ้นตัวตาได้ชิ้นตัวเลยมั้ยเนาะโอเคเอ้ามันลงมามันพี่ท่าพี่เอามาเอ้ครับเตนี่ได้ตัวตาโอ้ชิ้นตัวของกูมั้ยเฮ้ยครับครับมาจิกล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 ับมาจิ
ဟာလေမပြည့်တဲ့တော့ဘူးဟာလေမပြည့်လို့မရအောင်ထထထသုံးဖက်တော့ပြရမယ်အမေသုံးပါတော့ဟာပြင်ရဲ့အခုတော့မောလို့သေးတော့မယ်ဟိုလေးလေးလေးပဲအစီကြခြင်းနဲ့ဆိုလှခြင်းနဲ့ဆိုတော့တော့အပြင်မခံမှာပေါ့လေဒီတဲ့ပြင်မခံလဲအသက်တော့မရှိတယ်အခုတော့တော့မောနေတာဆရာကြီးဟာလို့
อาจารย์เลยเปียอาจารย์อาจารย์มาเลยเปียอาจารย์มาบ่อย่าอยู่ตาผ่าดิอะคุโลจ้ํามาไล่ซะล่ะจ้ํายังหาตะมี้อยู่มีเสียจริงเลยเปียบาตะกาตัวละเค้าไม่บาตะกาตัวละอาจารย์หนูอ่ะบาอาจารย์ก็ตาผ่าบ่ฮู้ตาผ่าบ่ฮู้มาเล่นๆอะเล่นๆอุเล่ตะมี้อยู่จ้ํามาอังซะเดินน่ะกูไปไล่บ่อุเล่อ๋อป่วยมาตะมี้ปุ๊กไล่ปุ๊กไล่ไม่รู้มาเลยไม่เห็นเลยมันไม่รู้หลูบ้องไม่เลยไปหลุลุมันดิ แกครับลิลิสับดีมั้ยล่ะไม่บ้างนี่เนี่ยดีเนี่ยลิลิกันนี่ตั้งใหญ่ขนาดหน้าบ้างลิลิเนาะไอ้หลูอเปี้ยนถุในบนทาลงชินเนาะลิไอ้ลิลิอ่ะมะหน้ามะปะขนาดกูอยู่ลิลิเอี้ยสนีอ่ะลิลิเป็ดตัวเลยนะฮะลิลิกันสนีตาบ่อ๋อลิลิกันมาลิสนีไม่เปล่าเนี่ยอะคู่เฉินนี้ยีซ่าเราเตี้ยงมาไม่ชื่อหลูโยยี้บ่กวยไม่ยอมหรอก อ๋อไม่ยอมรู้ชื่อลิลิกันโตสาบิได้กูตั้วเมยจีปลาลิลิกันลิอะเลไม่ทูยีไม่ทูเลหลูโยยี้ซึซึหลูโยยี้ซึซึตะเกยล่ะตะเกยปูล่ะอู้อืมลิลิกันดีตะดีย่วยยอกเลยนี่หลุดออกหนูเลยตออ๋อนูออกมาบ่นูออกมาบ่ลิลิกันลิอะแต่ย่วยถอกตั้วลุงเงินๆตั้วพี่แล้วอลุกกูลุกไล่ฉินเลยดาอืมฮะนี่หูลิงานๆๆสุลุลิงานๆๆกูไล่เต็มกูบ่มาพี่มาบ่รู้ทุกวันละอ๋อบังกูอภิวุ่นในกิสสะล่ะ อ๋อเบ้บังตัวมาเลยอ๋อเปี่ยวเลยบันแน่บันลิเกนตะเงินจีนี่อายชื่อเลยอายชื่อเลยอีเว้ลิเล่นกูเนี่ยไล่ไปทุบไปมาฮ่าๆๆอาสนะลิเกนอากูอ่ะมาเลยอากูซะมานี่นี่เยนี่นี่ตัวส่วนเลยอ๋อฮ้อเนี่ยช่องอยู่กูเปียมาล่ะเปียวเยกูได้ล่ะหมูลิสีแน่กูมาบ่ไอ้ห่าอย่างหิยานี่นี่กูเปียวสิกินลูกอ่ะโหลิเกนเนี่ยเนี่ยเปียวได้มะล่ะนี่นี่เปียล่ะบ่ลิอ๋อซ้อๆๆนี่เงินญาตงูปุ๋มมาซะตัวปุ๋มมาเลย โอ้เนนี่มีแม่ได้ปุ๋มมาล่ะอกูก็ปุ๋มมาล่ะอาม่าปุ๋มมาล่ะอมิวก็ปุ๋มมาอดอเดก็อุดิ้ยปุ๋มมาล่ะเฮียอาม่าไม่ห่าวเนนี่มาเพิ่มชื่อหรอกูเนเนี่ยอเมตะคู่ตะเมตะคู่เมียแน่มานี่ล่ะอ๋ออะตัวงวยปุ๋มแม่ซื้อเลยดูอ่ะอเมปุ๋มมาบ่อ๋ออเมอ่ะแน่มาบ่ซื้อเลยอ๋อเอ้ยหุบๆๆอ๋ออะสุบ่ดูปุ๋มมาเลยติชาหลูห่าวกูเลกันเนี่ยเนนี่เนี่ยฉิตู ใช่ป่ะเลยจนเราจ้วยมาป่ะจนเราจ้วยมาอ่ะเบ้าป่ะมันเนนี่ใช่มาป่ะฮะใช่มาป่ะเนนี่ใช่มาป่ะเมนชั่นเนี่ยเนนี่อ่ะผู้สามันโหพะนะเนี่ยกันตาดิฮะก็นอนพ่อป่ะโหมอเตอร์ซ่ามาว่ะป่ะหอดเลยไม่เนี่ยเลยไอ้อะว่าผู้สามันน่ะดิเฮ้ยกูก็ต้องอยากไปช่องเดียวมันเนี่ยเนนี่อ่ะ เนนี่ซูเร่แนมแต่แน่อันนี้เลยป่ะเนาะอืมบ่ป่ะอยากกูมันจะไม่ใช่ป่ะอ๋อดีป่ะเปียดีมาเป็นดีมาเลยฮะโอ้กูมันจะแล้วมันนี่ยังน่ะป่ะเฮ้อเนี่ยแหละไอ้ไอ้ไส้ไทม่าโอ้อ่ะไทม่าไทม่าไอ้ไส้โอ้ดีป่ะจะมาใช่ป่ะนี่เลยป่ะเราจะไล่ใช่มั้ย อ่ะจ้ะเนนี่ใช่มั้ยเนนี่ใช่มั้ยเนนี่ใช่มั้ยเนนี่ฮะเนนี่นี่หลูหลูไว้จิหนีจ้ะพี่วันนี้อะไรจิมาบ่แห่งาซุปเปอร์แดนเซอร์เว้ยฮะบ่ฮู้บ่ฮู้บ่ฮู้อ่ะฮะเข้าไปเลยจ้ะจิเด้จิเด้จิเด้เนนี่ไปนะตะเป้ซ่าล่ะเลยบ่ล่ะฮะมาจิมาซุบ่ให้ซุบ่ เฮ้ยพี่นี่ไม่ต้องมาดูไม่ต้องมาดู
ชาวจ้าเล็กผิดไปแล้วก็ไม่เล่นแล้วไม่ใช่เนี่ยแหละผู้ลิ้นเสียจริงแล้วสิโอ้ยอีกตรงเนี่ยไปจริงแล้วจุ้ยไล่บ่ฮะอันนี้นู่นเนี่ยน้ำเนี่ยนู่นไม่ช่วยเนี่ยเนาะชวนมาแล้วมาบ่ฮะมารู้ว่าชวนแล้วจำมาแล้วตื่นเต้นเสียเลยเอ้ยนี่อะไรเชื่อจริงวะตัวดีนี่เทรนเนอร์ลาลูกเชียร์อ่ะปูจูตัวอ่อนลูกบลูเลสเซนเป็นกางเลยโอ้ไม่ใช่ดีไล่เลยตัวดีนี่ก็บ้าไม่ใช่ดีวะ เสียใจจ้ะเสียไม่รู้ว่ากูกำมวยเอ๊ะเขามีอะไรกำมวยนี่นำมาดิลีนี่ไรนี่ตัวนี่ไรตัวลามนี่ไรล่ะสัตว์ตัวนี้ไรสัตว์ตัวนั้นมาเปล่าจนเราหูรู้ดอกผ้าทุ่มมาเลยกูคุณยังเสียตัวตู้จิตตัวเดิมจากกันเล็ดเท่าหมาเปล่าจนเราหูรู้อ่ะปูเว้ยไม่ใส่เลยจ้ะเสียชิดตัวชิดตัวเว้ยกำมาไปยกจ้ามาหมดเปล่าพี่ตัวตู้จิตตัวเดิมบางวันมีมาชิดอะไรหมดโอ้ยไงจ้าอวยมาโอ้ยเดี๋ยวนี้ตัวมาเปล่าเห็นไหมเชื่อส
အဲ့တော့ခမညာကောင်မလေးနဲ့မှအများနဲ့နီးနီးဆက်ဆက်ရှိနေဖို့ပဲလိုတယ်။အချိန်ကျရင်ခမညာကောင်မလေးအချစ်ကိုကျိတ်နေပါရမယ်ဗျာ။ကဲ။ဟုတ်တယ်ကြီးခမညာစိတ်ကြမကြနဲ့။ခမညာဆက်လို့ဆက်လို့ဆက်လို့။အိုးစူးစူးနေနေလို့ပါလား။ဘယ်သွားကြလို့လဲ။အင်ကရောက်လာတယ်အတော်ပဲ။နင်းမရလေရောင်းဖို့တိုက်ခန်းနေသွားကြည့်ကြတယ်ဆိုတော့ထွက်လာကြတာဟုတ်အင်ကလိုက်ပို့ပေးပါလားဟောပို့ဆိုရင်ပို့ပေးမှာပေါ့အင်ကလိုက်ပို့ပေးမှာဆိုလို့ရှိရင်နေခဲ့တော့မယ်နော်သူရဲ့မျက်နှာကြားလို့ရှိရင်ဒိတ်လုံထားတာလေးရှိသေးတယ်လေအလွတ်တော့မှာဆိုလို့နေရတယ်တစ္ဆာဖောက်သေးတစ္ဆာဖောက်ပါကအင်ကဟောလေနင်းနီသွားကြတဲ့နေရာကိုအင်ကပဲလိုက်ပို့ပေးလိုက်ပါနော်ဟိုစူစီရလေတင်းနှမ်းမှာဘယ်သူမှမရှိတော့နေခဲ့လိုက်တော့မယ်ဟုတ်ပြီစိတ်ကြမယ်နော်အင်ကဟောစိတ်ကြပါစိတ်ကြတတတော်တော်ကနေနေပဲသွားကျင်တယ်ပြောဟုတ်ပါဘူးလေတရင်းစားတယ်မှာအဲရောင်းမဲ့တိုက်ခန်းနေရရန်ကုန်မြို့အနောက်ပိုင်းမှာတဲ့အော်အနောက်ပိုင်းကဆိုရင်ပွဲစားတွေကန်တယ်တိုက်ခန်းအဟောင်းတွေနေမှာပေါ့အော်နင်းကြီးကလည်းကိုကအိုးသစ်အင်းသစ်နဲ့မြင်လိုက်ဦးမဲ့အချင်းဆိုတော့တိုက်ခန်းတိကလေးဝယ်နေအောင်ကြိုးစားပါလားနင်းကြီးအဲ့ဒါနားမလည်ဘူးလေဒါပြစ်တူလို့လေဒီလေးတငယ်ချင်းတိုက်ခန်းပွဲစားတွေရှိတယ်သူတို့လက်ထဲမှာတိုက်ခန်းအစ်စ်တွေရှိတယ်အဲ့တော့ကြည့်မယ်ဆိုရင်လိုက်ပြပေးမယ်ဘယ်လိုလဲဟုတ်ကောင်းပါပဲလေကြတော့မယ်ဟုတ်ကောင်းလေလေကပြစ်လို့ဝှက်ချုပ်ထိုးတာဟိုလမ်းထိပ်ထဲမှာတိုက်စင်းနေသွားမယ်လေဘလို့လဲနေနီကိုညာစိတ်မိမတွေ့ရတဲ့ခိုင်းသဘောကြရလားရှယ်ပဲလေလေရပြင်ပြီးစင်ပြီးအခန်းဖွဲ့ပြီးသားဒါမျိုးအစ်စ်နေရရင်ရဖို့မလွယ်ဘူးလေလေဟုတ်တယ်နေနီသဘောကြလိုက်ပြီမလားကြတော့ကြတယ်ဒါပေမဲ့အထက်ကတော့မြင့်လွန်းတယ်နော်မြင့်တယ်တော့မြင့်တယ်ပေါ့နေနီရဲ့အထက်မြင့်ပေမဲ့တက္ကန်းစီကတော်လုံးလုံးလေးလေးအံ့ဩတာအဲ့ဒီတက္ကန်းပိုင်ဆိုင်မျိုးသူမြေနေရလေသူ့အကြမ်းမကြီးတို့ရဲ့စီကန်းလာပြတဲ့အချိန်လေးပဲဒီတက္ကန်းကြီးမှနေတာအခုစီကန်းပြဖို့ငွေလိုလို့ဒီတက္ကန်းကြီးထုတ်ရောက်တာဟုတ်တယ်နော်ဈေးကတော့ခုခေတ်ကြီးမှာခောက်ချိုးပဲအဲ့ဒါကြောင့်ဒီနေ့ကိုဝဲဖို့တလေးရတိုက်တွန်းတာပေါ့ဈေးကတော့မဆိုးဘူးနော်ဈေးမဆိုးတာနေသိတယ်ကြိုက်လဲကြိုက်တယ်ဒါပေမဲ့အဲ့လိုငွေနေမှာမရှိဘူးသူပို့လိုက်တဲ့ငွေရဲ့နင်းနေမှရှိရဲ့လက်ဝက်လက်စားရဲ့ထုခွဲရောင်းချပြီးပောင်းရင်တော့မှပဲအဲ့တိုက်ခန်းဝယ်ဖို့ဆိုရင်3 30လောက်ကလိုဦးမှလေးရအဲ့ကြမ်းတာကနင်းရဘယ်တော့ရှာအာ
lo ko yong yong chi chi ne moi chi mai mu shi ne kang da ato wa la ba pe ya pe ya li ya ni a lo mu chi chan lai da li ma chan pe ba ng li ya ni ko ni ba no ba ha ya ha chou khle ri chang sei lu lu ngwe 3000 lo hle ba so lo ho a sin ma pye thi lu ma chi nai mu de hin a khu ja lo ခမ ्या ကောင်မလေးတိုက်ခန်းဝင်ငွေလိုရဲဆိုတော့ဗာလေခမ ्या တိမ်ပေါင်းများစွာချိမဲ့ပေါ့ဟုတ်လားလို့လားမချီးရသေးပါဘူးဟိုချီးတဲ့မချီးတဲ့ဆိုတာကျွန်တော်ကိုညာစင်းနဲ့တိုင်မင်တာပါဟိုကိုညာစင်တို့လည်းငိုလည်းကျွန်တော်ထုတ်ချီးပါမယ်ဗျာနော်အဲ့ဒါဆိုရင်တော့ခမ ्या တို့အကြံဉာဏ်ပြီးလို့ရအေးပြီးပါအင်းကောင်းပါလေးကို ใหญ่ตะเกยอยู่มาล่ะโอ้อยู่มาบ่เปียโหลจีนนูเนี่ยจนเอาละดูเสื้อตุ๊กขันพี่แล้วกูเนี่ยเสื้อจะอาจารย์เนี่ยต้องดีอ่ะดาบ่โหลจีนเนี่ยสรุปสิหูกองมาเลยโหลนี่ได้ปะสันโหเค้าเนี่ยถုတ်ฉิไลอะโตตะบยามาไม่แม่นเนาะหึอะโตมีวะกูโหกะเลยกูเนี่ยเสยโหตรุตรุไตขันตะวะสาบ่จนเราชี้มาเนาะพี่แล้วตัวตุ้งกะตีเนี่ยก้าวซ้อมมากิษาจนเรา กูกะมวยชี้สู่ชี้ได้ซ้ํามาเปียจุ๊กไอ้มาเลยเค้าเนี่ยจะเราเปลี่ยนมิเสร็จพี่ดิมาเค้าเนี่ยกองมาเลยเนี่ยญาบุด้วยดิเน็กขัดเนี่ยส่งเลยพี่เปียชี้ซ้ํามาโหอย่าดากูเนี่ยเสยเฮ้ยถูกเด้อเปียถูกดามาโหๆๆๆมีนี่ได้ดิมาหลูมันตัดไปแม้ละบัดเราทุบตัดไปเลยเปียโหตรุกองก็ไม่กิษาอยู่จนเราไม่ชี้จิมุไม่เยยย้อนไหนมุไม่มาสุดาเลยเอ้ตรุบอมาซ้นลุอนิจนาคันมีกุญญีดัดเลยเหมือนสู้อะยังตบอจ๋าเปียกูไล่
တော်စုလည်းသူချီရမှာပေါ့နော်ချီရမှာချီလေးရတော့မှာပေါ့ကဲကပြီးရောပြီးရောနော်ရောဒီမှာဟုတ်တပီးတို့ဝါးစားစားနေတာစားဝါးအောင်ကျွေးလိုက်နော်ဟုတ်တပီးတို့ကြံလို့ပုံမဒီကောက်ကိုကျွေးကြတာငါအယူပဲပြောရတော့လို့ဟာဒီတော့ကွာအကုန်တက်နေရကြတယ်ပြောပြီးရာဒီကောင်ကဝေတံဘုံကိုနားမလဲအဲ့ဒါကြောင့်ဒီကောင်ကဒီဘုံကမတက်တာဒီလိုနဲ့လေနင်းနီးကြောင့်စိတ်ပန်းလှပန်းဖြစ်နေရပြီနင်းနီးကုန်ကြတာကိုနင်းနီးပြန်ဆက်မှာပါဟုတ်ဘလူပြောရတယ်နေနေရဲ့နေနေပေါ်မှာထားတဲ့ဒီလေးရဲ့စီရင်တာကိုသိရတာပဲလေးလေးရတယ်နေနေခက်ခဲဖြစ်နေအောင်ကုညီပေးဦးမှာနော်ဖရိယချုံးလူနေနေလေးမျက်နှာမငယ်ရအောင်လုပ်ပါဗျာသိရတာကျေးဇူးတင်ပါတယ်လေးလေးရဲ့ဒီတိုင်ခိုင်းဝဲတော့လေလိုအပ်တဲ့ငွေကိုလေးလေးရထုတ်ချီတာအဲ့ငွေတွေတော့လေနေနေပြန်ဆက်မှာနော်လေးဘလူပြောရတယ်နေနေလေးလေးရတယ်နေနေဘူးတို့ချီးတယ်လို့မထားဘူးနေကြီးတကယ်လိုအပ်လို့ဖြည့်ဆည်းပေးအောင်လို့လေလေးကတသက်ဘက်ကိုဖြည့်ဆည်းပေးတာဒီလေအရင်ငွေပြန်ရပေါင်းစီလို့ညွှန်းချက်မထားပါဘူးကွယ်ဟုတ်လေလေကအဲ့လိုညွှန်းချက်မထားဘဲနဲ့ဖုန်းနေနေတော့နေနေကအားနာတာလေလေကဘာဖြစ်လို့ဟိုအဲ့လောက်စေတနာထားပြီးတော့လ
ကိုနီနီရလာမင်းလေးကိုချစ်လွန်းလို့ပါလို့အခုချိန်မှာမပြောသင့်တော့ပါဘူးလေနီနီအခုရုံမှာလုပ်ပြီးလိုက်ထားခဲ့တာအဲဒီရုံပြန်မှဖြစ်မယ်ဟုတ် တန်ရောင်းလာလေကျုံးတော့လည်းခဲ့ပါလို့ပြောလိုက်နော်လက်ဆက်တတော်လူလေးကရာငါ့ကိုတပတ်တက်ချင်နေအောင်ခုချိန်ကျမှတော့ဖြစ်နေတော့ပါဘူးလူလေးရဲ့ มามาดบ่าหลบสิเว้ยตะนั้นบ่มาหลามมึงดีบ่ามาตะนั้นสอปูไว้ห่าบ่ฮะบ่ผิดเลยตะนั้นมึงตู้มากระเด็นได้ก็พ้องซะไม่ดีหรอกมันน่ะก็ซะไปเว้ยมากระเด็นได้ก็มาหูล่ะเออเนาะอะแกไกบ่ผิดเลยเว้ยแห่สุสินี่หนีแกมาล่ะมาเปลี่ยนนิดดอกมึงเนี่ยแหละเผยว้ามาล่ะอ้าบ่เป็นไอ้ฉิ่งน่ะเด้ฮะทําไมไหนน่ะปลาซามาล่ะอยู่สิอยู่มา รู้ป่ะอ้าวแต่นั้นจะมาไปฉิ่งน่ะล่ะหึงงั้นอยู่กันนี่หลุดลงไม่ไปตรงนี้มาว่าไปอ๋อนี่เบลล่าหลอกนะไม่ใช่ไหนมาวะเนี่ยอะไรอันแกทําบ่มีอย่างนั้นดิอ๋อทําไปแล้วจะมาซะเพิ่นล่ะเอ๊ะสาละอืมเบลล่าสามาแล้ว นี่เบเป็นไงปุ๊กไล่ไปซะแล้วเป็นเฮ้ตุ๊บอืมไม่เอาซาโลจิงแล้วให้ตรงนั้นที่อ่ะแกไปมาแบบชิดีมาเนี่ยอาเยอะเลยมานี่ตะเปียวเฮ้ช้องนี่นี่แหละเฮ้นายงาปุ๊กไล่ได้ซาเนาะถ้าบ่ฮะนี่เปลี่ยนมาซุไม่เปลี่ยนนี่บ่าวหว่านี่เปไปอลั้นเตยตาได้ซะงานหน้าท้องแล้วมั้ยอ้าจะจริงเหรอวะนี่เนี่ยแม่งาผอกไปพี่ ว่ามาพ่อมาเนี่ยนี่ตั้งแต่จริงเลยเนี่ยน้อยยีใจเลยโป๊กไข่มาล่ะเอ้อว่าไงมันไม่ใช่หรอกบ่แห่อันนี้โนดิฟีลิ่งเนี่ยไอ้สิทับอย่างเนาะเอาไปตัวชิดแต่นี้เนี่ยเชี่ยๆเนี่ยนี้นี่สังหาริตายกูจะมาอยู่เปลี่ยนยกฉิ่มมาละแทบปีอตุเมจ้าพ่อ ไตคันตะคันเนาะเวไปหลอกไปบ่เด้เวไปบ่สิคุณรอนี่อึดจ่อยออกมาเวลูกอึดอกุสาปูไล่เตะเฉยมานีนี่สันนารินโหเทซี้มาเป้นั่นดอลูกอกูก็คว่ำหลบไปดีสาก็เลยนีนี่โหยีเดนอกซ้องสาลูกเวน้าเลยไล่ไปกูเยไม่แม้ กูอยากเอาตันสั่นพูดเลยจ้ะจับมานี่มโนกูสู้แล้วจับมานี่นี่ซุ่มนี่กูตัวนั้นตัดถัดไล่ไปติสสารไม่ใช่กระดิ้มไม่ดีแล้วกูม้องไหนมวยแล้วนาจีไล่ไปนี่ดีจะตัดคว้นลุเสียไม่ใช่แล้วกูเนี่ยมาพี่เปลี่ยนมาลาไหนดอกล่ะนึกสึกคว้นควาย นอกบ่มาส่งจักบ่ซุต้องมันตะคาก็มีนชิดตัวฮะฮะบ่นี่ Thank you.
ကဲဒီလိုစူစီလိုပဲရအောင်ကြပါလားကဲမင်းမီရောမင်းမီရှိပါရဲ့အခုလည်းအခန်းထဲမှာပါနင်းနိုင်တယ်မကောင်းကြဘူး။ဘာဖြစ်နေကြ?ဘာမှမဖြစ်ပါဘူး။ဟော။တကယ်ကြီးနေကြပြစ်ထားကြရတယ်တူတယ်။ဟုတ်ပါဘူးရှင်။ဒါတော့ဘာဖြစ်နေကြတာတော့။ဟော။အမီကဘယ်မိကြီးပါလဲ။အဲ့ဒါတော့တော့လိုက်ပါဦး။ဒီကောင်ပြန်မလာတော့ဘူးနင်ဒီဘာအားငယ်ကြလို့လဲဘာအေးဆိုင်စရာလို့လဲနင်ဒီဘင်းကမလေးကံပြောင်းလို့ရှိတယ်လေကဲမထူးပါဘူးအရင်တော့ကပြောမယ်ပြောမယ်ဆိုတဲ့စကားလေးအခုပြောချလိုက်တော့မယ်ဟုတ်လေလေးကံလေးနင်ဒီလူတတလုံးဆောက်ထုတ်သွားချင်တာနင်ဒီဘင်းကမအကြီးလေးတစ်ခုလို့အမြဲတမ်းရှိနေချင်အဲ့ဒါလေကံနေနေလို့ချစ်နေတာအခုရေးယူတာမဟုတ်ဘူးတော့ဟိုလေလေကံကိုလေနင်းနင်းလက်တခုပေးပါလားနော်နော်လို့တောင်းလို့ရောကော်ဖီနဲ့မဟုတ်ပဲလားနောက်ဘလုံးရမှာလဲကဲဆရာကြီးဟုတ်ကဲအားလုံးလေးကောင်းနော်သူတို့သားလုံးကြီးကိုနှုတ်ဆက်ပါလေဟုတ်ကဲ့နောက်တော့ဆရာကြီးရှိပါဟုတ်ကဲ့ခွင့်ပြုဟုတ်ကဲ့ပါဆရာတည်သူတင်ပါလေဆရာကိုပြောလာလေခွင့်ပြုနဲ့ခွင့်ပြုကောင်းပါပြီကောင်းပါပြီအပြတ်ပါတော့ပြတ်ခွင့်ပြုတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့လိုက်စားနေတာဘာပြောဆက်ကြရဲ့ဒီစိတ်ဆက်ကြောင်းလမ်းပွဲဟာအောင်မြင်သွားပြီလို့ပြောရတယ်ဒါပေမဲ့ဒါကိုအတိအမှတ်ပြုဖို့ကျွန်တော်တို့ဝယ်လို့လုပ်ရတယ်။အထိတ်မှတော့ဝယ်လို့ဟုတ်တယ်ဗျာ။နော်ဝယ်လို့မလုပ်ရမယ်။ဟုတ်ဝယ်လို့ပြီးစားတယ်။ဗျာဟုတ်တယ်။အားနိုင်ဆိုင်ဦးလေ။ကျုပ်တို့ကြီးကအတီးကျူးချက်ယူဖို့အတွက်ခင်ဗျာ restaurant တစ်ခုမှာ wine to wine စီစဉ်ပေးရမှာဒါလေး။ဟုတ်ကဲ့ဗျာ။ဟိုဝတ္တနာနိုင်ငံမှာကျွေးနေပြီ။ဒါတက်တက်အကျိုးအကျိုးရတယ်ရတယ်။အဲ့ဒါဆိုလို့ရှိရင်ဆရာညင်တို့ကျွန်တော်လိုက်ပို့ရင်လည်းခိုင်းကြည့်လိုက်။အားမကောင်း။ခဏခဏကျွန်တော်နဲ့ခဏတော့လိုက်ခဲ့ပြီးခဏဒီပြန်လာဟုတ်တယ်။ခဏအိမ်ပြန်လို့မရဘူး။ဘာလို့ပို့လဲ။ခဏဒီညချိန်မှာအေးရမယ်လေ။မင်းကတော့မစားဘူးဒီမလို့လာပြရမှာလို့ခင်ဗျအဲ့ဒါဒီမကူင်းနဲ့ဒီစိစက်ကြောင့်ပြီးတော့ကျွန်တော်နှစ်ဖက်သဘောတူလို့ပြီးသွားတာဟုတ်တယ်အဲ့ဒီမှာခင်ဗျအခုရုပ်ရောင်းရောင်းခင်ဗျဒီမှာလာဟုတ်အိပ်ရမယ်ကျုပ်တို့စီတဲ့တိုင်းကလို့ဟုတ်တယ်မလားဟုတ်ကဲ့ဒီနီးအဲ့ဒါဆရာညာတို့ကပြန်တော့မယ်လေအဲ့ဒါသူကူကူကတိုက်ကူလိုက်အောင်မယ်နော်ဒါတော့လေးတမန်သားပြန်မှာပါအာကူကူ
ကိုပိုင်ဝင်မပြန်ဘူးဒီကိုပြန်လာမှာဟိုလေးလေးတို့ကိုလမ်းတိတ်လိုက်ပို့ပြီးတော့ဒီပြန်လာမှာတမိဘာမှမကူနဲ့နော်ခလုံးမတိစူးမကြီးစရာကိုပြန်လှုပ်လိုက်လေလေးကလည်းပြန်လာမှာနော်ပြန်လာမှာပေါ့ပြန်မလာလို့ကတော့တို့သမီးချင်းလေးကိုရောင်းစားပေးတယ်ဟာအဲ့လိုမျိုးပေါ့လေညီတို့ကလည်းဟုတ်တယ်ဟုတ်တယ်အမီကအကြိုက်ထိန်မအောင်နော်ဒီမှာခဏတော့စောင်းပါတိရှူထားပါ။ဟုတ်ကဲ့လာတော့ကြည့်လာတော့ကြည့်တော့မယ်နော်။ပြန်လာမယ်ပြန်လာမယ်။တာ။ဟဲ့။ဒီရစာပြီးဟဲ့ဒီရစီရကိုကံပွင့်နဲ့ဟော့ရှော့မလေး။ညွန့်ဘူးလေး။အဲလမ်းဆန်လေး။လေးလေး။ဘာကြည့်ဗျာ။ဦးအောင်မင်းအောင်ပေါင်းပါပါစေတာ။ကြည်ပါလား။ဟာဟာ။အော်မမိုက်ဘူးဗျာ။ဒီကိုရောက်နေရွတ်တော်မသိဘူးဗျာ။ဒီနေပေါင်းဒီပေါင်းဘယ်ကနေဘယ်လိုရောက်လာတော့ဗျာ။ရောက်တော့ဗျာ။ကျွန်မလည်းသူစိတ်သက်ဝဲလေးအကွယ်ကိုအဲ့ဒီအိမ်ပြန်လို့ရှင်အဲ့ခံမွေးကပြန်လာပြီးပါဆယ်လို့လို့မပါလောက်ဆိုမိမပွန်လို့ဩော်ဆွဲကြတော့လားခရောင်းလေးတို့ကြုတ်ကန်ထူတော့ပဲဟာကန်ကောင်းတာဗျာကန်ကောင်းတာအဲ့လိုလာလိုက်လို့ဆရာရဲ့တပည့်ဘိုကန်ရဲ့နောက်ဆုံးခီကိုမိလိုက်တာဗျာဆူမျိုးနဲ့နောက်ဆုံးခီဆူမျိုးဆိုတော့ဗျာအများကြီးဘာကြောင့်ဘာကြောင့်ပြောပြတော့ကိုကန်မွေးရဲ့လူမျိုးဘဝနောက်ဆုံးရအဲ့ဒါလူမျိုးတွေဟုတ်တယ်လူဘဝနောက်ဆုံးရဆိုရင်ပြေးတယ်ပြေးတယ်ပြေးတယ်ခောက်ပါဆရာခောက်ဆရာခောက်လိုက်တော့ဘာမှမပါလို့ရတယ်ဆရာခိုင်းတယ်ဆရာပါဘာလို့ခက်ကွာဆရာဆရာစဉ်းစားပါအောင်မင်းသွားပြီဆရာရေဒါပေါ့ဟုတ်တယ်ဗျာဒီမှာဘုကံခင်ဗျအဲ့ကောင်မလေးကိုပိုင်သွားပြီဗျာအကျုပ်ပြောသားလေအချိန်တန်ရင်နဘိန်ကံပါလိမ့်မယ်အခုကံပြီလေကဲဘုကံခင်ဗျားဝဲရီကနဘိန်ရကံနေပြီကဲပါဆရာတို့ရေအမှန်ကံလို့သာပြောလိုက်ပါကျွန်တော်ပေါ်အခုလိုအောင်မြင်အထောက်အပံ့ပြတယ်ဆရာတို့အားလုံးပဲကျေးဇူးကြီးပါပါတယ်ဗျာအဓိကကျွန်တော်ကျေးဇူးတင်ရမှာဟောရီယာဆရာညောင်ဝဲဟုတ်တာပေါ့ဗျာအမှန်တာပေါ့ဗျာဒီမှာခင်ဗျားလိုလူပုံကြီးတယောက်ကိုတောက်ဆရာလူပုံမဟုတ်ဘူးလူမျိုးကလူမျိုးခင်ဗျားလိုလူမျိုးတယောက်ကိုအခုလိုမိမရောက်လောက်ရတဲ့ကိစ္စမှာဘယ်လိုဘလောက်အုံလုံးစားရမှာလဲဟုတ်ပါတယ်ဒါကြောင့်လေဆရာညင်တို့အားလုံးကျွန်တော်အခုလိုအဲ့ခံမွန်နဲ့အဲ့ခံတာပေါ့ကျွန်တော်လေးဒီဇေယုံနဲ့တွေ့မှာပဲအခုမှစိတ်လွတ်ကုန်ဖြစ်သွားတယ်ဒီတဲ့ပူလွတ်လာအောင်ဒီမှာတစ်ခွက်တော့ချလိုက်စမ်းပါဆရာကဲဟိုလွတ်လပ်တော့တစ်ခွက်တော့ချလိုက်ချပေါ့လေနောက်တစ်ခွက်အေးဆရာကဲအခုအရန်ဝင်တဲ့နေလေသူမူးသွားတော့မရဘူးသူကသရုံးသားညာဟုတ်တယ်လေခင်ဗျတိတ်တော့လုံးမပြူနော်ကောင်မလေးရင်ပြန်မှာခင်ဗျဟိုမှနေရပါလိမ့်ဖြစ်ပါ့မလားဗျာဟိုကျွန်တော်တို့မင်္ဂလာမမဆောင်ပါဘူးဗျာလာကုန်ပြီမင်္ဂလာဆောင်တော့ရပါဗျာခင်ဗျာစီးစက်တယ်ဆိုတာဆီယံရိုက်ပြီးရတဲ့ဘုရားအဲ့တော့ခင်ဗျာပိုင်သွားပြီဘွားလို့ရပြီကြာပါတယ်ဗျာခင်ဗျာပြဿနာထားခဲ့နော်ခင်ဗျာအတွက်ချိန်နဲ့ပြန်တန်ဖိုးရှိနေတယ်ဘောထားခဲ့ပါဘောထားခဲ့ပါဘောကဲအဲ့ဒါဆိုနောက်ဆက်ပေါ်လေးအောင်ပြပါစေအောင်ပြပါစေဗျာနင်းနီးနင်းနီးပြန်လာတော့လို့တော့ထင်နေ။အားငယ်နေပြီလား။ဟိုမှလေဆရာနေလို့နှိမ့်ဆက်နေလို့အဲ့လောက်ကြာသွားတာ။အမြန်ဆုံးပြန်လာခင်လား။ဟုတ်ခဲ့မှာခေါဆိုးကြီးဝယ်လာတယ်။ဆရာမပြင်ပေးရမလား။နင်းနီးမစားသေးပါဘူး။ဟင်?ဒါကမူးလာရတယ်။မမူးပါဘူး။မမူးမမူး။ဟိုဆရာတန်တို့အဲ့ခံရင်းနဲ့တို့တွေကဟိုတခွက်လောက်တော့ပါတဲ့မင်္ဂလာရဲ့ကလေးဟိုတဲ့အဲ့လိုပြောလို့လေ။ဟောတခွက်ဆိုမှတခွက်တည်းတော့ခဲ့လား။ဟင်မမူးမမူး။ဟိုเทพีโดกูกลิ้งมาเลยเดี๋ยวไม่ด้วยป่ะเปลี่ยนทัวร์ไปดิเล็กกันจ้างเนี่ยโอ้กะเล็กกันไปซีดิไปก่อนมั้ยนี่นี่เอ้ยซีแลซีจับพี่ๆไม่จากินแล้วมิงลาส่งมาอ่ะล่ะลิลิกันลิลิกันลิลิกันเนี่ยขอเลี้ยงมาล่ะขอโตนี่เนี่ยบลูขอมาล่ะกูกูกันลูกขอกูก็ทีใส่นำไปจ้ะโอ้อ่ะล่ะสุเลยโหกูกูป่วยลูกขอအမကြီးစိတ်ရုံနာမယ်လားအောင်မရလေလေးကရဲတခုမှတော့ခေါ်လို့မကောင်းပါဘူး။ဟောအဲ့ဒါသူမခေါ်နဲ့မခေါ်နဲ့အဲ့ဒါအရင်မကြည့်တဲ့တလို့ခေါ်တဲ့တလို့ခေါ်ရတယ်။ကဲဖိုက်စားနေပြီလား။သမင်းနေမိမယ်လေ။အော်မစားပါဘူးစားပါဘူး။အေးချင်းမင်းအေးချင်းမင်းဟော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 အေးချင်းမင်းအေးချင်းမင်းဟာလေလေးကလည်းဒီမှာအဲ့လိုပဲဖြစ်မှာလေ။ဟာမလို့လေนี่ๆเนี่ยแหละสิเลสิเสร็จไปละกวนเมงลาซ้อมลงมั้ยพ่อดีซ้ายมานินีลูกก็ขึ้นมาทายให้ป่าวอัจฉริยะขึ้นลงมาขึ้นมาทายให้กูไอ้ตรงนี้อ๋อนินีอ่ะล่ะอ้าวนินีอ่ะยัดตอกล่ะไม่จ่ายหรอกมูเนี่ยเนาะนินีน่ะนะไม่กันอ่ะกูลิลิกว่าดันตัวเนี่ยไปยัดตอกอะล่ะเก็บโหอ่ะตอกๆๆนินีทอดชุบป่ะนินีชุบมั้ยเอ้ยนินีชุบพี่มาเอ้ยอ่ะมาอื
ตรงนี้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 
ตาเตชะตุลีโหมาก้าวเหรอพะเนียวมันอ๋อบาเลยตะช่องนี่ตาเลยตะคู่ผิดตัวมาโซยนี่นี่ล่ะนี่แกไปเยอะนี่บ่ฮึหมอเนี่ยบาจิน่ะฮึอูซะลาลุพี่รออูจีฮะลูกก็เป็นน่ะฮะบ่รู้ว่าอะไรอ๋ออาชีก้องถิ่นน้องเพชรกว่า ดีใจกันตัวนั้นใส่เลยสุดแล้วโหวันนี้ด้วยเดี๋ยวเล่าให้เล่ามาอะไรสุกันยังไม่ตอนนี้โอ้โหลิลิเอ๋กระดิ่งอ่อนเนี่ยลิลิโกเนี่ยมันรู้สั่นมาเลยเออเป็นมาตอนนี้อย่างเลยเฮ้ยลิลิโอ้มาแล้วมาแล้วขนาดนี้เลยป่ะล่ะวันนั้นจ้ะจีบบ้างล่ะลีด้าเนี่ยจะดีป่ะกงลิเม่ขนาดนี้ป่ะลิลิเอ๋ยังไม่รู้ป่ะยังไม่ได้ล่ะเนาะอนาคตมันขนาดอนาคตแต่เนี่ยป้าเอาเบี้ยเบี้ยยาเบี้ยตีปลายเนาะจะทำไหมเนาะยัง
家变了呢，家里也不听呀，过去我谁敢来住了？没破掉那谁在来给说？好的，啊，那没。现在来讲你的呀，过去那个时候对呀，那个，没不住了，我不带呀，没不住了，我走了呀，我。 你要对了的，我没那么信任你呢，没给我照看进来做的，你让他给我破壁打不来，没没在那弄我，行，你把我打不来，行，打你我把我军队打不来，你让我打不过来，行，没让我打不住的心。 没什么，我打。不多，你跟我这爷爷的，你弄没搞的。
ှင်ဘူရမာယာညားမလို့ရှင်ကတတ်တာမရှိတဲ့လူရှင်အခုတည်းကကျမတိုက်ဆံကိုဆင်းသွားပြီမဆင်းလိုက်ဘူးကွာငါမင်းအချစ်မင်းဘယ်လိုမှပြန်လာတာအောင်မငတိရမြန်ပိုင်စိုးပိုင်ခင်နဲ့ငါကလည်းနေနေလေးနဲ့တရားဝင်စေ့စစ်ထားတဲ့ကောင်ပါကွာဒီလက်ကုံကြီးအကြီးကျယ်မင်္ဂလာတောင်းတော့မှာငါ့ကိုဘာကောင်လဲမှတ်လို့ဟင်းကရှင်ထွက်သွားပါတော့ရှင်ကတက်တာမရှိတဲ့လူတက်တာမရှိတဲ့ဘောင်ပုတ်မင်းတက်တာမရှိတဲ့မင်းတော့ပါတော့ပေးကိုချက်တော့လို့တိုင်မှာပါအတုံးတွေတော့ညီရင်းစုပြီးတော့ဘဝသိတူတော့ဘာဖြစ်လို့ပြန်လာတီယိုပြန်ရောက်တော့ကွာစားရတဲ့တည်းဟာစင်နာဘုကောင်ရှစ်ခုမှပတ်ကြည့်လို့လာပြီးချွဲလွက်နေလေဂျပန်မှာမူးမူးကိုနဲ့နဲ့ကပဲရှစ်ပါးလို့ပြန်လာသေးလေဘယ်မူးကိုလက်ထက်လို့မင်းဘူးလားပြောလေပြောရမှာလေဂျပန်မှာပေါ့ရှစ်ပုတ်လိုက်တော့ရှစ်လက်ပတ်ကြအခုမှမကြိုးပြစ်ပါပေါ့လားငငယ်ငယ်ပြန်လာတဲ့ကောင်းဆိုတာငါ့တူမင်းချစ်သူဖြစ်နေပါပေါ့လားဖေယားဖေယားဒီကောင်းတဲ့ငငယ်ချစ်သူတွေဖြစ်နေကြပါဘူးငါတို့ကိုယ်ပြီးကိုယ်ပြီးအမေအမေသားကြီးတို့ကရောက်ပြီပြအမေသားကိုကြည့်လဲပါဦးအဲ့ဒါပဲဆရာဆိုရေးဒီစာအုပ်ကောင်းမလေးငတိရှိရပို့တယ်လို့ပါလို့ねကောင်မလေးကိုပို့ဒါကောင်မလေးကဖတ်အဲ့မှာကောင်မလေးကအသေးသေးကိုယ်ရင်းနေတာစိတ်တွေဆိုးဒါလေအဲ့ဒီမှာကျုပ်တို့ရဲ့ကတင်ရှိကောင်ပို့ရင်ဝင်ကဲပြီးလဲပြီးတော့ကောင်မလေးသူ့ရင်ပေါ်နဲ့ရောက်တော့တာရှင်းပါရင်းနေရတယ်တတော်ရီဟုတ်ကောင်းတဲ့စာပဲဟာဒါကိုရဲ့စာမဟုတ်ဘူးဒီနေ့ပေါ်မှာကိုဒီတော်ဒီတစ္ဆာမဲပေါ်ပါကိုနိုင်ငံသားမတော်ခင်တော့ဟာနေနေနဲ့ကိုနဲ့ပြားမှာတစ္ဆာဆိုခဲ့ပြီးတော့နေနေတည်ပေါ်မှာပြောနေနေစီကိုအရင်တော့စာပို့လို့ရှင်ကိုလက်ရေးနဲ့ကိုကိုယ်တိုင်ရေးတဲ့စာနဲ့ပို့ပေါ်တာကိုဒီစာကမြန်မာဖောက်နဲ့ကွန်ပျူတာရိုက်ထားတဲ့စာတစ္ဆာစဉ်းစားကြည့်ဒီပါဂျပန်နေပြီးတော့မြန်မာဖောက်နဲ့ရေးထားတဲ့စာကိုဒီကိုပို့တယ်ဆိုတာHello. Hello. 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 Hello.他是你妈妈吧？他是你妈妈吧？我管你呢。那你给我钱去了，妈在那忙活吧，你拿来吧。ဒီနေ့ပေါ်မှာကိုတစ္ဆာမမေ့ဥစ္စာနေနေကြုံပါရဲ့ဟာတွားပြီငါတော့တွားပြီသူတို့ချစ်သူတွေပြန်ပေါင်းထုတ်နေကြပြီငါ့ကိုနေနေလေးရရှိတယ်လို့တော့ထင်တော့မှမဟုတ်ဘူးမေ့သွားပြီကျုံမဲ့ကျုံတတ်ပြီလေကွာအဲ့ဒါကိုဒင်းနားမလဲဘူးအဲ့တော့အဲ့ဒီငပေါ်ကြီးကျေးဇူးတရားမသိတော့ဘူးအခုလဲဒင်းအောင်ဝဲခံနိုင်မခံနိုင်ဆိုတော့ပြန်ပါဦးပြန်ပါချက်ကံဝဲလို့ရအောင်ဟာကျုပ်တို့ဘွာဒီဈာဆရာကြီးဝင်စီပြီးတော့ကြောင်းစာမွေးမအောင်ဆိုရင်ဒီကိုကံမွေးဆိုတော့ဒင်းကိုလေနေရင်ကပြေးဒီလေကိုကောင်းတော့ဘူးဗျာ
နေရင်မတင်းနဲ့နတ်တိုင်းုံတစ်ခါလဲတန်းဖို့လိုက်တော့မမဟုတ်ဘူးဆင်းလို့မရအထဲလဲဝင်လို့မရဒုက္ခဒုက္ခဟဲ့ပါကြီးခုမှဗျာဒီတိုက်ဝေရန်တာမှာလူတယောက်ခါလုံးနေတယ်ဘယ်မှာလဲဗျာရှစ်လွာရှစ်လွာဝေရန်တာမှာတွေ့လွာတဲ့ကြည့်တော့အော်ဟီဟိုမှာအဲဟိုမှာဟိုမှာအိမ်ကျူကြီးနေတာအိမ်ကျူကြီးနေအိမ်ကျူကြီးနေဆိုတော့မိမ့်မိုက်နေတူတယ်ရင်းမဟောင်းလုံးနေဗျာဟာဟာဟာခင်ဗျာလေဗျာမိမ့်မိုက်ရင်းမဟောင်းလုံးနေဗလားဒါဗော်လီလေးပါလေးပါမှာပေါ့နေချာကြည့်ပါလားခင်ဗျာမယောက်ျားကြီးပါဗျာခင်ဗျာဟုတ်တယ်မေးပါဦးအရင်တော့အဲ့ဒီတိုက်ခန်းမှာလူမရှိပါဘူးလောင်းလိုက်ပြီဟုတ်လားလောင်းလိုက်ပြီလို့ကြားတယ်ဟောအောင်ဒါဆိုလူသစ်တွေဖြစ်မလဲဗျာဟေးဟုတ်ပြောပြီဒီတိုက်ခန်းပိုင်ရှင်ကနေဟာကွာဩသူ့ယောက်ျားကစေရောကဖြစ်နေတယ်ဆေးကွေးဒီမှာနေတာဩဟုတ်လားဟာအဲ့ဒါဆိုတော့မယောင်းတော့သေးဘူးချုပ်ကြားတာလို့ရောင်းမှာကြားဟာခင်ဗျာလည်းမယောင်းသေးတော့သူ့ယောက်ျားရှိတာဗောရောင်းမှာတော့ဘယ်ရှိတော့မလဲအဲ့ဆိုအဲ့လူอีจูจีนเนี่ยอายุเท่าไหร่อายุครับถูกดิตู้นี่ตะคันมาดีอายุไอ้ออดาคุณรู้ว่าขนาดๆจ้าเนี่ยลูกตะคันมาไม่อยู่โอ้อายุแล้วมาไม่มีหมู่อะไรกูตะคันแล้วหม่ำไม่เอาจี้ล่ะเฮ้ออกมาดูนี่อายุกะล่ะงาอูจี้นี่จ้าล่ะไม่จีเนี่ยไม่จีเนี่ยตั้วจ้าตั้วๆๆกูล้างกูตั้วไม่จีเนี่ยตั้วตั้วเอาอูล่ะဘာကြည့်နေကြလဲ ဟိုမှာဟုတ်ကဲ့ဟိုမှာကြည့်တာအဲဟိုရတာမှာတွေ့လားလူတယောက်ခုံချတော့မတွေ့လားအဲအဲ့ဒါကိုကြည့်နေလားဟုတ်တယ်ဥက္ကဋ္ဌကြီးရဲ့အပေါ်နေပြီးတော့ခုံချလို့ရှိရင်နင်းထိုင်သိနှုံးမယ်ကဲနိုင်ကဲပါဦးဥက္ကဋ္ဌကြီးရဲ့ရအောင်ဆက်ဆိုင်မှာကြောင်းချမှာဖြစ်မှာဟုတ်တယ်ဥက္ကဋ္ဌကတော့ပါဦးဆက်နေလို့ပါဗျာအများများနောက်ဆက်ပါဗျာငါ့ဘဝတော့သွားပြီမနေ့ကစစ်တပ်ပေါ်ကြီးပြက်ပြီးငါတို့ကမကြီးမငယ်နဲ့အဆက်ကလေးတန်းစီပြီးကွဲကုန်ပြီငါပါဆက်လို့ပါမလဲငါပါဆက်လို့ပါမလဲဒုက္ခထလိုက်တွေ့ပြီငါပါဆက်လို့ပါမလဲဒီဇမောဒီကောင်ချက်ပဲမှမိမရနိုင်ဘူးဘသူကလက်ကမြင်းကြီးရေးလိုက်တာဟင်ဆက်ခွန်ပါဆက်ခွန်ခွန်ပါဘာကောင်းနေဆုံးပြီးကြလားဟုတ်ကဲ့နေရှိရဲ့ဟုတ်ကဲ့ဟေးဘယ်လိုကြာကျက်တဲ့ကလာလိမ့်မယ်ကျန်နေတော့ဘယ်လိုလဲညကွာငါချက်စီးကိုအပိုင်ချတယ်ကုန်လာပဲကွာဟာခင်ဗျာသူများနိုင်ငံမှာကန်တဲ့ဘွဲကိုခင်ဗျာသွားလောင်းတော့အဲ့ဒါအတွေ့မှမဟုတ်တာခင်ဗျားနဲ့ကြုံလိုက်ဘူးအတွေ့လောင်းမှာကဲဘာတွေ့လောင်းမှာဟာဒီမှာလीအဲအဲ့လူဝေရန်တာခုံချနေမှာချလောင်းမှာဟာဒီလိုအမြင်ကြီးဘယ်ခုံချနေမှာမလဲမြင်ဟာခင်ဗျာခုံချလိမ့်မယ်ကျုပ်ကခုံချတဲ့ဘက်ကကဲဟိုငါမချတဲ့ဘက်ကွာလောင်းမလားကဲလောင်းမယ်ဘယ်လောက်ပါလဲပါတယ်ကွာထုတ်ဆမ်းမောင်ဟိုထုတ်ပဲဟာမြင်ကျန်ကျုပ်ကြီးဟိုမှာဘာလို့သူနဲ့တော့ကောက်ရအောင်ဆမ်းတော့လောင်းစားလို့ဟာမမမမမပတ်ဆက်ချီးတာဟုတ်တယ်ကျွန်တော်ပတ်ဆက်ချီးတယ်ဟုတ်တယ်ကောင်းတယ်ဟုတ်တယ်ဟုတ်ပြီပါကွာဒီကောင်လေးကိုမြန်မာပြည်ပြန်မလာဘူးလို့စာရေးလိုက်တာဘာလို့လဲဘာလို့ရှင်းလိုက်တာလဲဘာဖြစ်လာ။အာဒီဘာမျိုးကြာနေတာ။ဟုတ်ပါလိမ့်မယ်။ဟာကောင်းဝေး။ဟာကောင်းဝေး။ဟာကိုကောင်းဝေး။အေးကြီးလည်းချလို့။ဟာโอเคโอเค။ကုန်ကြရဲကုန်ကြလိုက်။ကုန်ချခိုင်းချစ်ရပါဘူး။ကုန်ကြရဲတော့ချစ်ရပါဘူး။ကုန်ချခိုင်းတာ江哥妹，江哥妹，哈，今朝明早两匹布下，反正不是你来表明，对比下，对比下。哎，啥表的呀侬？明早两匹布下。啊，走走走的。嗯。来啦，走走走的呀侬。嗯。姑娘谁？你刚才那个伢子在哪弄的？看那路的车过。哎，老爷子。哎。公家的，公家的。公家的，接你来打你。怎么样，路的车过？
တော့ကျောင်းပေါ်ကြီးကြည့်ပါဦးဗျာ။ခမရောက်တယ်မယ်။ခမရမနိုင်ဘူး။ခမရ။ဘာလို့လဲ။ခမရ။ခမရ။ခမရတဲ့ဗျာ။တော်တော်လေးခမရတဲ့ဒီကောင်လေးပြန်လာတာ။ဒီကောင်လေးမလာတော့တော့ဘယ်လိုလုပ်ရမလဲ။ဟေး။လုံးစတော့လို့။ခမရတဲ့ဒီကောင်လေး他们要打了他们现在都是有机会了我们来。